in the order of the veto. No, me neither. You know, Anubis Vertigo was never going to be part of it. The permabans for both teams. Obviously, the Mirage pick for Mouse is interesting. That's probably something that Na'Vi would have picked himself had Mouse not done it, but the order seems as it is. I think Nuke could be a very interesting potential, you know, decider of a map should we go there. Yeah, should we go there? But we do have all five of our vessels, we'll call them, our maps to get into this best of 5 grand final. Gentlemen, thank you very much. We are just a few minutes away from getting this bad boy started. And that is the conclusion of the Intel Extreme Masters down here in Rio. Check this out. To whom does glory belong? Is it owed solely to the victors? The chosen few left standing at the end? Or is it shared by those who remain standing all along? The devoted who live for the arena, who understand that glory belongs to all who dare to become legends. The last 3 years of the Intel Extreme Masters in Rio has showed us the strength and power of a dream. Dream of playing in front of your home crowd and the kind of motivation it can ignite in the way that teams and players fight for that dream and their ability to be on the stage here. They said I would never understand or you'd never understand. And I came to Brazil, as they told me, and I think I'm starting to understand. Has traveled the world, and today is a day for Brazil. The Brazilian fans support their players wherever they are. They compete around the globe, but here in Rio now they're living, breathing, and seeing. Obrigado, Brazil, for all the crazy memories I've had here. The atmospheres that I've had in the arena here is the most remarkable that I've tried. It's something that I show to friends, show to family. Thank you for being a big part of the best memories I've had in Counter-Strike. Obrigado pela torcida, obrigado pelos momentos inesquecíveis. Sempre bom estar aqui no Rio de Janeiro. Nossa terceira ou quarta vez aqui, sempre foi incrível a experiência e eu nunca vou esquecer. Obrigado for the crowd from last year that came to see us play and cheered for us. Obrigado por sonhar em crescer o Counter-Strike no Brasil tantos anos comigo. Conseguimos juntos. We're feeling at 100%. I feel like group stage matches are nothing compared to arena matches. They're a different beast. Alexi has been riding off a lot of confidence right now. It's going to be a clash of two maybe different styles. You cannot underestimate Mouse in their aspect of will to win, because they haven't been winning a lot, and they really want to show that they are here to win, they're here to stay. I don't think Na'Vi have one singular superstar player. I think they are similar to us, where it's like on the day anyone can show up, and when one person doesn't, then it's going to be another person. We have more firepower. We have a lot of great actors, Bib, Ime, myself. We have wonderful. They have really good individuals, we have really good individuals. It just arrives to be a good game. I'm really confident in my guys that we are a lot better. I would like to disagree with him. Man to man, we're a better team. Only Jay out, playing a dangerous game. Couple of seconds to spare, but hang on!
Skulls is lost. No, it's looking at it. What? How is Poland going away with this? É chegada a hora! Não existe mais chance para erro. Hoje a gente não só celebra a grandeza, como viveremos o lendário. E o Rio de Janeiro não é apenas um cenário, é o coração onde esses momentos acontecem. E vocês, essa plateia linda, são o sangue que mantém essa paixão viva. Hoje escreveremos mais um capítulo na história do Counter-Strike. Quem será o campeão do I Am Rio 2024? Com vocês, Mouse e Navi! JL and Shuhei. Ima and Zershin. Wonderful and Yimfat. Bit and Brolan. Alexi B and Torzi. Façam muito barulho quem veio aqui para torcer para a equipe da Mouse! Quem veio aqui para torcer para a equipe da Navi? So you gonna win? There is no other option in my books. Perfect! So you gonna win? Bora, caralho! Bora, caralho! Please, gentlemen, shake your hands and take your places. E vocês estão preparados? It's showtime! A grand final packing a punch at the very minimum. Gentlemen, we are about to jump into the server, so let's just go ahead and start putting our money where our mouth is, Jacob. What's going to happen today? I mean, Navi are the favorites, and I think there's only one thing that can change that narrative, and that is if Mouse takes some inspiration from the goddamn mosquitoes we've been surrounded by. Okay. ဆိုတော့Rio fight နဲ့ကိတ်ချနေရမယ်မဟုတ်ဘူး fight နဲ့တော့ပိုကိတ်ရမယ်လေဟဲ့လို့ကိုကြောင့်လေအောင်ဆိုရတဲ့ Sue ရဲ့ brain game တွေကြည့်ရတော့မယ်ဒါကပဲနေရ Sue တူရီယာလိုမျိုးရေပန်းစားဆုံးအသင်းကို crowd အပြည့်နဲ့အသင်းကိုတော့73နဲ့နှစ်ပွဲလုံးရိုက်ခွဲခဲ့တာဗျဆိုတော့သူတို့ဒီနေ့မှာ Navi crowd ကပိုများတယ် Navi ကိုပိုအားပေးကြတယ် Brazil ပြည်သက်တွေများတယ်ဆိုပေမဲ့ဒီချိန်မှာဆိုတော့ဒီမှာ don't fucking care ပဲဗျ Mouse က average အသက်က21 22လောက်ပဲရှိတဲ့ Yangon squad အနေနဲ့ကတော့ဒီချိန်မှာလုံးဝဒီမှာ stage ပေါ်မှာမလုပ်ပြနိုင်ဘူးဆိုတဲ့ cost ကိုတော့ဖြတ်သွားနိုင်မလားကြည့်ရမယ် grand final best of 5ဗျစောက်ရမ်းမိုက်တယ်တော့ Mouse ရဲ့ဒါ true ရကျွန်တော်တို့ကြည့်ရမယ်ဆိုရင်တော့အဲ့လို arena ထဲမှာမလုပ်ပြနိုင်ဘူးဘယ် arena ထဲမှာ3 4ဆိုတဲ့အနေထားတွေနဲ့အမြင်နဲ့ပြုတ်ခဲ့ရတဲ့ Mouse ဆိုတော့ဒီချိန်မှာကျွန်တော် Rio လိုမျိုးလုံး crowd ကလုံးဝညှတာမှုမရှိပဲနဲ့စောင်းရမ်းမစိုးတဲ့ crowd ရှိမှာပါလုပ်ပြနိုင်တော့ Mouse ကတကယ်မိုက်ပါ Sui အနေက voice line တွေကြည့်ရတဲ့လောက်ဆိုရင်တော့တော်တော်လေးကောင်းတယ်တော်လေးကောင်းတယ်လို့ဂျင်မီကိုလည်းအမြင်နဲ့ထိန်းတတ်တယ်သူကအဲ့လိုမျိုးစုရတကယ်ကောင်းတယ်ပဲတကယ် mastermind ပဲ first goal မှာလည်း give away please ဟာဖကုံးမမဟုတ်တော့အဲ့ဒါဘာကိုင်းမလဲပိုင်ကိုလည်းအော်မယ်လေဟာ
ကွန်ဂျနာကိုင်နော်ကိုသိမောင်းဆိုကြိုက်တယ်ကိုသိလားဂျီရီအော်ရမယ်မသားတကလေးတွေနေနော်ဟုတ်တယ်နာဗီအော်ရကောင်းမြတ်တယ်လုံးနေရှိနာဗီအော်ရလိုက်ချက်ချီကိုချိုးဒီမှာအလုံးမဆောင်လို့နေကြတယ်တကူးသိမယ်ကျွန်တော်နာဗီဟမ်အရှိကြီးလုံးနေသေးတယ်ဘာသီးသားတွေကသူတို့ဖြုတ်သွားလို့ကြွက်တွေဘူးနေပြီဟုတ်တယ်အဲ့ဒါနာဗီကရောကြီးကလုံးဝတက်ဒီဇိုင်းလာဖြစ်နေတယ်အော်လေးရဲပင်မနေဒီဘက်ဒီဖိုင်နယ်ဆုံးနဲ့တနာပါနေတယ်မလားကိုမဲ့မလားကြက်ကကြည့်မကြည့်ကိုမကြည့်မကောင်းတာလားအေးကြွက်ညပြမလို့ပဲမီးကတနာကြီးပြတ်တာနောက်နေ့လေဆက်နေမှာလားအဆက်ညလုံးကမီးအမှောက်ပေးလိုက်ချင်းမကိုက်ခွေးနဲ့တွေနဲ့ဆိုရင်အဲ့လောက်ကက်မယ်မတင်တော့တက်လာကြွက်တွေကသတိထားရတယ်ပါတယ်အမေကြွက်တော့သူကြောက်တယ်ဟောသူကြောက်ပါတယ်ဟောကြောက်လားကြောက်လားဟေးတော့တဲလေး share လေးပေးပါဆိုတော့ grand final ဗျ best of 5 share ဆိုတော့တကြည့်ပြီးလို့လာကြည့်ရဗျဟာကိုမင်းစိန်မိုက်လိုက်လားဟာမီးတော့ဝဲနေတယ်မနိုင်ဘူးနဲ့တူတယ်ကဲနာဗီရဲ့ best of 5 cost ကိုတော့ကျွန်တော်ဒါ arena ထဲမှာပဲသူတို့လည်း cost တစ်ခုပဲဆိုမဲ့ arena ထဲမှာဆိုအမြဲတမ်းနာဗီရဲ့ best of 5တွေကတိုက်ပတ်လေးရှိရပါတော့ဆိုတော့ကျွန်တော်ကြည့်ရမယ်ရှေ့မှာလည်း G2 ကို 3-1 နဲ့ရှုံးထားသေးတာဖြစ်တဲ့အတွက်ကျွန်တော်နာဗီဒီချိန်မှာကျွန်တော် semi final မှာတော့အသေးအံပြန်တက်ခဲ့ရဆိုပေမဲ့ Moss ကတော့တတရာတက်လာခဲ့တာဗျာနော် Okay let's go man အကြိုက်တယ် Moss ကြိုက်တယ်ဟိုစိတ်ထဲမှာ Moss ကြိုက်နေတယ်ယုံBest of 5ရဲ့ဘာမက်တွေပစ်ထားလဲသိကြလားပြပေးရမလားဒီမောက်3စီးတယ်ဟာကက်ကက်လို့ပြောနေတယ်ကွာကက်ကက်ငါ3စီးရောက်ပြုတ်ပြောက်သွားပြီအဲ့တူဟမှာတော့ mouse ကအမြဲတမ်းတာလေးတော့ရှိတယ်ဆိုပေမဲ့ Inferno Dazu Marash Asia New က Vertigo နူးပဲမပါတာThat top banana has been taken. And Navi holds their nerve. ဟာပဲ He's got to hold B alone. မင်းကြီးနဲ့ရေးပဲပြောမကောင်းနဲ့အမေထိတ်တာပဲဒီတိုင်းလို့ကြိုက်တဲ့အသေးရှုံးခဲ့ရင်ပေါ့အမေကြော်စောရဲ့အဲ့လိုမျိုးကြီးတော့ရှင်ကအဲ့လိုမျိုးပုံစံနဲ့အတက်ကတော့မလုပ်နဲ့ဒီပါလားတဲ့မသိလေသခွန်မြောင်နဲ့မသိလေမွန်0တက်ပြီးနာဗီအပေးတယ်မသိလေပြောသွားနေ့ကကြွတွေကြောက်ရတယ်နော်နောက်ပြကြဖြူကြလုတ်ဖို့မရှိလုတ်တာဟုတ်တယ်73တော့နှစ်ပွဲလုံးနီးသေးမဲ့လားတဲ့နီးသေးမဲ့Wasn't good enough to stop Mouse. ကဲ Mr. Round မှာစာပြီးတော့ C4 တွေပါဖြတ်ပလက်နေပြီ bit နေတဲ့ Toss ကိုရတယ် Pop Flash Sound ကောင်းနေဇာရှင် Bit ကိုတော့ Piano Trade ထားနေဆိုပြီးဒီ Close Point မှာ G ဖတ်ပထက် fail ရတယ်ဇာရှင်ချင်းမသိသွားတော့မှာ2 with the 3ပါဖြစ်သွားတယ် Dark Bell ကိုပြေးသွားတယ် Sue ရဲ့အတန်းတော့ကြားရဆိုတဲ့အနေထားမှာ Dark ကတော့တေချာပေါက်စစ်ခံရတော့မယ်တဲ့ Headshot Point မှာတကောင်မှမရှိဘဲနဲ့ Sue Winner Foot ကထည့်ရတယ် Galon နဲ့ထပ်ပြီးနားတောက်ခံတော့ Bro လည်းထပ်ပြီး Lexi ရရဆိုမှအင်းမှာပဲကျန်တော့တယ် 1 vs 2ဆိုတဲ့အနေထားအင်းမှာနေနေ Bro လည်းတကယ်ပြီး Bro လည်းဒါ first beat မှာမရဘူးဆိုရင်တော့အင်းမှာတော့ လက် shot လိုက်တာကောင်းပါတယ် mouse နေနဲ့ပထမဆုံးကျွန်တော်သူတို့ပစ်ထားတဲ့ map ရဲ့ဒီ site မှာတွေပဲ first pistol round ကိုတော့စအဖွင့်လေးပါနိုင်တာ grand final ပထမဆုံးအဖွင့်နိုင် round လေးဗျဟာတော့ brain နဲ့ပါလေဟာဒါ brain နဲ့ coach brain နဲ့ in game leader brain နဲ့ပြရမှာထားတာဘယ်အောင်လေးကဘယ်သူလဲအမှန်ထုတ်နေဆိုတော့မလို့ဇဲနေပြီလေကိုမစေးရတော့ကိုရဖို့တော့ပွင့်လေးပြောတော့ပြလိုက်ပါကြားနေပြီလို့ဒီမှာ Rich B နိုင်လိုက်မယ်3-1ဟာဟုတ်လိုက်လားဟာကက်ကိုက်ပြောရလွဲခဲ့တော့ကိုက်အဲ့ပြောလွဲခဲ့Grand Final ကျွန်တော်ဒါ Best of 5ကြီးတော့ဒီနေ့တော့1D ချက်မှာဆိုရင်တော့ဖက်ကိုနဲ့ဝစ်သစီနဲ့ဖက်ဆုပ်7ကိုပြေတော့ဘာညာဆော့သွားတယ်ခုတော့သွားပြီးအပေးနေပါတယ်မြန်မာတင်းဆိုတော့ဒါမဲ့လေတဲ့ပွဲမှားတယ်ပြန်သွားပါတယ်ကောင်းလေးတွေတော့လူကြားတွေကြီးပဲတဲ့ဟဲ့ထောက်မတွေကြီးပဲပြောလိုက်ထောက်မတွေပဲမသိစိတ်မှုနဲ့အဲ့သိစိတ်မှုတော့တော့ဖိုင်လားဟုတ်တယ်ဘယ်တော့ဖိုင်ပါကစားတော့ဂေးလို့မပါဒီနေ့ဂေးပဲဒီဘန်ဂေးနေကြတော့ကဲဆိုတော့ကျွန်တော်ဒါလိုက်ပါ full ဖိုင်လာတဲ့ Navi တော့တွေ့ရတယ် Navi နေနဲ့ AO 2ယောက် BO 3ယောက်ရွေးချယ်ထားတယ်ဆိုပေမဲ့ AR 2ယောက်က BO သွားနေခြင်းနဲ့နေထားဗျဆိုတော့လက်ထဲမှာ Farmers SMG pistol 3လက်နဲ့ဖြစ်နေခဲ့တယ်ပြီးတော့တစ်ဖက်ကလည်း SMG နဲ့လည်း rifle 3လက်နဲ့ Ash ကိုထိန်းထားတယ်ဟဲ့ POV ဘယ်ကိုပြနေရလဲWinner Foot လက်ပခုံးလေးကိုတွေ့ရတယ်ချက်ချင်းပဲပြည့်တယ်ဆိုပေမဲ့ဆူဟေး
winner full အပြည့်ဆွဲတယ်ဆိုရင်တော့12 HP နဲ့အသက်ရှင်နေသေးတယ်ဗျ SMG တစ်လက်ထဲနဲ့ကျွန်တော် Osh ကိုလွယ်လွယ်ကူကူပဲဖောက်ဝိုင်းနေပဲ Navi ကိုတော့ကျွန်တော်ဒါဟုတ်တယ် second round force ပိုင်းမှာထပ်ပြီး shut down လုပ်လိုက်နိုင်ပြီဗျ mouse နေရတော့ဒါဟိုဂျူမီကိုမကြလိုက်ရှင်းတော့တမျိုးပေါ့ဒီတိုင်းထပ်ပြီးတော့သွားမယ်ဆိုတော့ ACC နိုင်လို့ရနေသေးတယ်ဟိုမှာ farmer seller တော့ safe နေနော်တင်ထူလာအများလို့ဖြစ်လို့လေဘာဖြစ်လို့လဲလူကြားလို့ဖြစ်တော့ဖြစ်ရသေးတယ်ပြင်အားဒီကိုနမေရင်းနဲ့တော့မရိုင်းတော့မသားဥပမာတစ်ချက်ရှုံးမှပြောတော့ပိုင်းလိုက်မယ်ဟုတ်ကိုကြီးနင်းကြီးလို့ဖလားလို့ရတာအေးပြင်းတပင်းတော်ရင်းတော်လေအသိုးကြီးပြန်အားပြန်ပြီအားတယ်ယူရီဘတ်ဖဲကိုလည်းမိုက်တယ်ဟုတ်လားယူရီကလည်းကောင်းနေရပါအဲ့တော့မကတင်းကြီးဆိုလို့ဖဲကိုမဲပါမဟုတ်လားနင်းညောင်းကမြန်မာတို့တော့ပဲရလို့ငိုနေရတယ်အာကြီးချင်တာတကူကဟိုဒီဘွဲနဲ့တော့မဆိုင်ဘူးเนาะဆိုတော့ဖဲကိုနဲ့ဘစ်တစ်စီနဲ့နိုင်သွားတော့ဟိုဘက်နဲ့ကတပြုတ်ပဲဆဲတာအိမ်ပြေးဆိုပြီးတော့တိတ်စတော့တကွယ်ပဲရမှာပဲပြောချင်တာတော့เนาะတိတ်ပြီးတော့လို့နှစ်ကလောက်ဆိုတော့နှစ်ကွက်လောက်ဆိုတော်သေးတယ်Things looking good in the early going for these grand finals. တော့ဖြူရီယာဖန်တွေတယ်ဟိုအာမနာတယ်ဖြူရီယာဖန်တွေကဟိုကပါလေဖြူရီယာဖန်တွေဘရာဇီးရီယိုဖန်တွေကလည်းနော်ဖြူရီယာကိုပြုတ်သွားပြီဆိုတာနဲ့တလားတက်ကြီးမော့ကိုတက်ဘူးလို့တာလားဒီကမေဂျာကိုလဖန်ပြုတ်မယ်ထင်တာယူမာလို့ပြောနေမသိလေနေရလဲကဲဆိုတော့ကျွန်တော်နည်းနည်းလေးရှော့ရတဲ့ကောင်လေးတွေ pistol လေးတွေပဲပေါ့နော်။ကျွန်တော် trigger မရှိဘူး winner foot နဲ့ pick ကတော့ winner foot page ကတော့အာမပါဘူး။ channel farmer select နဲ့ LCB ရဲ့ဒီကလေးကတော့အာမ half farmer စီတော့ပါမယ်ပေါ့နော်။ဆိုတော့ half farmer ဆိုတဲ့တိုင်တီးအတိုင်း SMG နဲ့ဆိုခေါင်းတော့ကွဲနိုင်တယ်ဗျ။ဆိုတော့ farmer နဲ့ close fire hold ထားနေသေးတယ် big call ပါတယ်ဗျ။ Belco apartment live room The wonderful thing about it for Navi It's just after they won the major. ဆက်မသွားဘူးဗျဟိုဘက်က BO ဘက်ထပ် try လိုက်တယ်တဲ့လားဟို stack တွေဆိုပြီးကျွန်တော် BO ဘက်ထပ် try လိုက်တယ်မောက်စင်တွေတော့3ယောက်လုံး banana ထဲမှာ B side ထဲမှာတော့ Navi တယောက်ပဲရှိရဆိုမဲ့ bit နေနဲ့ play bell ကိုနေ time နဲ့ထွက်ပြီးပေးလိုက်တယ်ဒီမှာလည်း corner smoke တစ်လုံးထပ်ချထားတာဖြစ်တဲ့အတွက်ဒီ smoke ကိုတိုးမယ်ဆို57နဲ့ let's be ကောင်းအော် DK နဲ့ let's be ကောင်းကျွေးလို့ရတယ် DK အော်တယောက်မှမရလိုက်ဘူးစူဝေး Lexi ကိုရောက်သွားပြီဒီ SMG တမတော့ fan လိုက်တဲ့ network တွေဆိုတာutility ကျဲကနေမကျဲဘူးရောက်ရေး smoke တွေထပ်ထွက်လာတော့ဂျီအိုစူဝီလက်ချက်နဲ့ထပ်သေးသွားပြီမိစူဝီ SMG တရားဆို၄កော်လို့ဖားမဲ့ပလိန်ဖြစ်ဖြစ်အေးမှာဒီပခေးရောက်ရကနေနေပြီ3 vs 2ကိုမှာထော်စီနဲ့စူဝီတော်တော်လေး sexy ဖြစ်တယ်တွေ့ရထော်စီဆို3 HP ပဲကျွန်တော်တာလုံးဝတွေ့ရအိုးယပလိန်ဖြစ်ဖြစ်လိုက်တယ် C4 ကတနိုင်လိုက်ပြီစက္ကန့်30နှစ်ယောက်ဆိုရနေတာ2 vs 2စူဝီမှာတက်ပြီးရှောင်းပါပြီအေးမှာ farmer ဆက်လက်နဲ့ what the hell Navi ဒီရောင်းရတကယ်နဲ့ပြောမယ်ဆိုတော့အမမပါတော့3ယောက်တောင်ပါတယ်ဘာမတ်စလီတလက်ရဲ့ဒီရဲလေးတလက်ရဲ့ဟိုပဲဟက်ဖာမာလေးနဲ့650နဲ့တောင်းခံတာနာဗီစောက်ရမ်းတန်သွားဒီတော့ဇူးဝီနေတဲ့ country ကောင်းခဲ့ပဲဆိုပေမဲ့ဇာရှင်ဒီဘာမှမလုပ်ရပဲတေသွားတာမျိုးတွေတော်စီ plan နေတေသွားတာမျိုးတွေကတော်တော်လေးစူးစူးရွားဖြစ်သွားတယ်ဂျင်းမီလက်ဒီတိုင်းပဲအေးမှာပဲရလိုက်တယ်ဗျ oh my god ဘူးပြပါလားဟာကိုယူရလဲอีပြမယ်လေ Navi not expected to win that round but they collect it on the board 2-0 police ဟာဘာလဲလေတန်တော်တော့ဘာလို့သိမကြည့်ပြတော့အကြီးမပါလို့တော့ဟိုတန်တော်ကလည်းစတန်နေနေနဲ့အဲ့လိုကြီးကြိုက်ပါဘလောက်တော့မဟုတ်ပါဘူးတိတ်ပြီးဝါလာချီကပွဲအဲ့တော့အမမကြိုက်တယ်နာပြီဘလောက်ပဲထင်နေများတယ်မင်းဟိုကကျင်းနေငါးကလုံးတန်းဟာဟာမဆိုင်တာဆိုလာပြီးတော့ငင်းမောင်းတယ် able to get opening kills able to pressure the bomb site so early in rounds ကြောက်ကုန်ရိုက်ခွဲလာတာဟုတ်တယ်ကြောက်ကိုကြိုက်တယ်ကြောက်ကလည်းဟောဆိုရှိတယ်ဗျ arena big crowd မှာဘယ်တော့မှလုံးပြနိုင်လေမရှိတဲ့ Yangon squad ဗျ average အသက်က21 22ဆိုတော့21 average over average အသက်ကအဲ့လောက်ဖြစ်နေတာဆိုတော့ဒီမှာရန်တော့ငယ်သေးတယ်ဒါပေမဲ့ Navi ကို line လိုက်တော့လှအောင်ပါပြီနှစ်ကြောင်တော့ဒီကိုရီ0 k ဖြစ်နေသေးပဲဆိုခုန mouse ရဲ့ပေးလိုက် round တော့ဒါနှမျိုးကိုကောင်းတယ်လို့ဆိုတော့ဒီမှာကျွန်တော် opening key တွေလည်းမမြင်ရသေးသလို bobby fight တွေလည်း smoke မဖြစ်သေးဘူးနော် smoke disable နဲ့ဝေလို့ရသေးတယ်နော် LXB မိုလီတလုံးတန်းကင်ထားတယ် corporate တလုံးမှာထပ်ပြီးရှိနေသေးရဖြစ်တဲ့ LXB မိုလီကျဲတာနဲ့ဒီက flash ကျဲပြီးတော့မီးနဲ့အရင် show တက်မှာဗျ
ဆိုတော့မိုလီတလုံး7 second ထက်ဆောင်ထားနေသေးတယ်ဒီမိုလီကိုထက်ဆောင်ပါလားပေါ်ဖလက်တွေတောက်လျှောက်ဝင်လာတက်တဲ့ကောင်လေးကတော့ဘာမှမမြင်မကြောက်ဆိုတဲ့နေတာမစေးဖြစ်ဂျီကတော့ပုံနာ first ball မှာတော့ deck ထဲမှာတော့ဟာရောတိကျမရှိဘူးဆူဝီ Alexi B ဂျိုဘိုခေးပါရဝ first ball တိကျစေးလေဘရူလည်းမသေးသွားတယ်စာရှင်ဂျီတက်ပြီးတောက်ခံနေတယ်ဒီဆိုင်တဲ့နှစ်ယောက်ထဲနေတော်တော်လေးတက်ပြတ်သွားပြီဗျ G with the threes ရနေတာနာဗီ Navi still alive ဝင်တော့ဘူး play ချင်းမီကို headshot ရသွားတယ်ဗျသွေးပြေကောင်ကြီးတေသွားတာဖြစ်တဲ့အတွက်ကျွန်တော် sexy နဲ့ border ပဲကျန်တော့တယ်တော်စီ stable ဖြစ်ဖြစ်ပဲ clash နိုင်ပါလား 1v3 နော်မနာနာမှာလည်းတကောင်ထက်လာနေသေးတယ် winner full ပဲပြေးဆွင်းလိုက်ရင်းတယ်ပဲ Navi တွေနဲ့တော့ camera တွေပြန်ရနေတယ် mouse သူတို့ပိတ်ထားတဲ့ match ကြီးမှာ2 round တော့တသားရခဲ့တယ်ဆိုပေမဲ့ဘဘကရသွား2 round တော့တော်တော်လေး mouse ဆိုတော့ရိုက်ချက်ပြင်းတယ်လို့ပြောမှာဗျလုံးဝ eco round တွေပြင်မှာနောက်ထပ်ကျွန်တော်ဒါ site ထဲမှာနှစ်ကောင်နဲ့ defense သွားတယ် GL Alexi B နာမည်ကျော်2ယောက်ရဲ့ B site ဗျရင်တော့တင်းစတာထောက်ချင်းတော့ GL Alexi B site ကတော်တော်လေး chemistry မမီဘဲနဲ့အရင်ပောက်ခွင့် site ဖြစ်တယ်ဆိုပေမဲ့ဒီမှာတော်တော်လေးကောင်းတယ်ဗျအကြီးကတော့အချိန်မကျန်တော့ mouse နေတယ်အချိန်မကျန်တော့တောင်ပြီးခံနိုင်တယ်လားဟမ်မဟုတ်တာပဲတောင်ပြီးခံနိုင်တင်းမျိုးကိုမဲတယ်မဟုတ်တာလားမဲကြောက်ကကိုရနေပြီကြက်ရအောင်တဲ့ဟုတ်ကဲ့ဗျာလားဂျီတူရောဆယ်ရီပူလီနာမှာအိုစရိုလေးတဲ့ဟာဒီကြီးရဲ့ကြိုက်တာလားအသိကွာရင်တော့ဟာမဆိုင်ဘူးလေဟဲ့လူတို့တော့နှစ်ဖိုင်နေတဲ့ပဲဂရုမကြောဘဲနဲ့ပွဲကြည့်မယ်နော်ပွဲကြည့်မယ်နော်ပွဲအကြောင်းမပြောမယ်တခြားအကြောင်းတွေကြောက်မပြောအောင်အဲ့ကြတော့သွေးဖဲဝါတတ်တယ်အဝိုင်းပြကိုရီတော့သူ့ဘော်လေးရကောင်းချင်းတောင်းသေးလေးတယ်ဘလို့လဲဝက်လက်ကြီးရပွဲဟုတ်ပါဘူးပြောပြအောင်ကဲဆိုဘွိုင်းအော်ဝေးတဖူဘရိုလောင်ရပါဟေးဇာရှင်ဒီဂိမ်းနဲ့လွဲမြန်အင်းမှာဇာရှင်စီတီ advantage ဘက်မှာတော့နာဗီကောင်းပြခွဲပြနေတယ်ပို့ဆိုကိုလူကိုတက်ပေးလိုက်တယ်ပြီးတာပဲ Okay nice try wonderful wonderful did take his teammate and bed down but he'll be happy to collect that and yeah I mean a lot of comparisons between Pat and Zipex funny enough in the same organization just seeing the amount of clutches in the playoffs of this tournament in general some of those comparisons I actually spoke with Zipex about that this morning I sent him a little message I was like mouse let's go mouse bro the best clutcher we got in counter ဒီချိန်မှာတော့ကျွန်တော်ဒါ out the rifle လေးလက်တွေဖြစ်သွားတယ်ပြေနဝော်လဲ show တော်ကောင်းကောင်းဝယ်ရတဲ့ထောက်ပိုင်ဆိုင်ထားတယ်စူဝေးဒါကြည့်ရဆိုကောက်လေး headshot လေးပြစ်ခွဲတယ် bit တော်သေးတယ်မသိဘူး42 HP တော့ generate တယ်ဆိုပေမဲ့ trade ကြီးတော့ရလိုက်တယ်ဗျ။ဒါပေမဲ့တော့ကျွန်တော်ကဘောတာwinner full ရတော့ UAP ကိုလိုရဲနေတာမင်းမလည်းပြီးလာရ soft လွှဲဖြစ်သွားတယ်။ဟာရောမီးကိုဖြတ်ပြီးတာပြီးလိုက်လို့ဆိုဟိုကောင်ဆက်စီတကောင်မဲကျန်တာဗျ။ Okay ထော်စီနေနဲ့ဘစ်ကိုပါထက်ရလိုက်တယ် B side A side ရဲ့လုံး open ဖြစ်သွားပြီ။ဘနာနာနေတောက်လျှောက်ကတ်လိုက်တာလေ GL ဘစ်ကိုရောက်มาလို့စားရှင်ခြေတန်းကြားလိုက်ပြီ။ smoke တိုးလာမှာလား။ဆိုတော့ကျွန်တော်ဒါ mid ကနေတကောင်လာမယ် information သိတယ်။အဲ့ဆို city မှာတကောင်ရှိတော့ Broland ပလိန်ပြေးပြီးတာရောက်ရေး information ရတယ် Broland သွေးစိုးနေပြီ။မောင်းစီနဲ့မာနာဗီကိုအဲ့လိုပြန်လိုက်ကစားတော့မှတော့နိုင်ပါပါနာဗီနေနဲ့နည်းနည်းလေးမှားတာနဲ့လုံပါဗျမောက်စ်ကတော့မောက်စ်ကလုံပါနော်တိလားမောက်စ်ကိုတိနာဒီကက်စင်ကတကယ်တော့ကြမယ်မွေးနေကို grand final ငါတို့နာဗီတဲ့ဒီကက်စပုံသဘောကြမိတယ်ဟာမိုင်းလိုက်လားပိုက်စတားလေးပေးခဲ့ပါအဲ့ဒါဆိုနော်နာဗီဖနေချီသေးလားမေးပါအောင်မေးမအနီတော့ညီပဲကြည့်ချင်မဟုတ်တာကိုအောင်ရေးလို့ပွဲကြည့်မယ်လို့နော်လုံးဝဆိုတဲ့နိုးမကြဖိုက်တယ်ဟာပိုလေကိုရဒါဟိုကလေးကိုရအိုင်ရင်ဒီကိုပဲကြည့်တယ်ကိုဟိုကပွဲအကြောင်းပြောကြတယ်ငါတို့ကျေနေတယ်မသားသေးဟုတ်တာဒီကျောင်းရန်ကောင်းသွားပြီဗျာဝင်းနာဘူးရဲ့အော်တော့ကျွန်တော်ထောပနာပြုတ်တင်တယ်ကျွန်တော်မစ်ကိုလက်ပြီးတယ်ကျွန်တော်မသေးတော့ဘာဖြစ်လဲဆိုတော့မစ်ကိုတိုးရတယ်ဘေကိုကောင်းကြီးကပေးပြောင်းသွားတယ်တော့ဘက်ကတော့တဲ့ trailer ရတဲ့ပြင်ဝန်နာဘူးကရုတ်တရက်ဘယ်ကိုတက်ပြီးလိုက်တာခါလဲအလိုပဲပြီးတော့သူပါရှော့ရတယ်သူရှော့ရတယ်ဆိုရင်တော့မှအိမ်မှာ2ယောက်တေသွားတာဖြစ်တဲ့တေချာပေါ့ကျွန်တော်ဘူးမဆိုအိမ်မှာ2ယောက်တေသွားဆိုတော့ကျွန်တော်ဝင်မှာဗျအေးပဲဘာလို့အိမ်မှာအမြဲ3ယောက်ပဲရှိတတ်တယ်ခုန trade ထားတယ်ဆိုရင်ဘက်ကလည်း sexy ဖြစ်နေဗျသူကဆိုတော့တေချာပေါ့အရင်လွယ်သွားပြီကွာဟုတ်မလားကျွန်တော် easy ပါကျွန်တော်ဒါတော့ Navi အတွက်အမှားလေးတော့ဖြစ်သွားတယ်But at least they've gotten over that hump. ဒီကနေကြောက်ထွက်တာမလားလဲ heading into round number 7. ဟိုဂျာဒီကကြောက်ကတော့ကြောက်ကထွက်တယ်ဗောဟုတ်တယ်ကြောက်ကထွက်တော့ကြွက်အရှိမ face ပါပဲ face ကြွက် face ဂျာဒီကလို့တော့ဘူးမြက်ကြီးရတာတခြား over တွေနဲ့ကွာတယ်ဟုတ်တယ်အဲ့ဒါပြောတာ maybe some of that rough travel schedule ဘယ်တော့ရှိနေသေးရတော့စင်ပြေပါတယ်နားလေbecause
I mean, I most of that in your combat. You were Geo there, I'm going to be about the water. Oh, yeah, yeah, almost there. When I would have got the 8 be ladder, that will be 9 outside. My lady, that's all. More about Jade. Society. When I was say, go for Jade, mouse Jade, yeah, no. Don't borrow Peter. Now we count it with most child. Most child. City Majum, Mosa, December, Lubia 9, is it? Geo. Oh, Sashi, Geogoria, like we travel like calling me to a pianina. They don't quite deal as a Sui. Have HP Laura, the countess with the long heavy chat. City rotation of Payoni, baby. So Sui, she's a 2 room house. I take the Miss Lisa can see the chain. Who am low? A little bit of Mari, the summer low when the PVG at the Piao. Banana, straw or AFB, Wembley. Cheater Richard, you know. Okay, so Emma Tonya, Chagin Sulu, Emma, Chagin Root, Wabi, Bimadia wet target, Emma Tonya of your wife. Second, mouse in arrow, banana better be you each at Tara to Yard. Let's see, let him up so Molly the long some of the long journey there. Nasana Konasaka change well yet. Have a Molly, you saw the long jail idea. So Konasaka change where they are on General. Some of the longs are jammed. Secondly, the don't touch our smoke disabled Madonna when a Pamalo smoke to like such a first out tell him away. So let's be the contrary. I'm truly fully blind warrior. Sue, Lexi will tear trade like you away. I don't know why necessary second Pamalo. No, I've been needed to save my arm. Let him know what a machine, not on low Lumia need a derived for Nalena or the Lagaro, Lokian, I gone by another round mouse, the wrong or same PY. So, and once again, coming is he Bobby? Smoke, recognizing the we are within now the ones and I don't remember what that. Oh, see, I stand like that. Come on, come on, what's got a bridge with that Macana Navi? Hold there, I don't can of your wife. Can of your wife. That may I didn't Paujaji. Let's be my Paujaji. That may let me and our Navi be a Lubiaga, Miracle 9 or so. I went by Mele, go by. I was on nearby Jaiwan. They know G. We are maybe not a mini Naji Hala, Chetai. What Jenny? I don't have boy John Bioli, Paul Jenny Lambi. Hello, Margaret Mozanaki. Why must we do they think this is best to buy a guest now here? Throughout the Ganja shape, busy, I'm a pit out of Vadigo, Nube, Jemmy, Jenna, go, my so best of 5. Don't mind you, they see them. Navi, you know, yeah, best of 5s haven't always been their. You did Neely also the lemon. Ha ha ha! Hello, you did Neely. But you're not doing Nigo yet. You know, doing on him, doing in a way. Everyone after that is in the top 6 of teams in the world. Their grand finals, they aren't getting any kind of easy trophies, right? It's against the best teams in the world. So there's a new challenge of beating a team within the top 5. Only Biagina, and one year low in it. I just get you a baby. Maybe just only in the room and financing. Not just the room leader, but you have to have a new goal, right? The Roma machine. What Benji in it? Out there. What any only way? Do, and you need them do. You don't want to do but the Navi dinner, you know, you partner. See what there's all of wonderful can do on the CT side. Torsio I have his on T side Inferno. I done the comment being purple to outside of being 20. Think yet. If we are with you, we are the influence handy. Also, never come and penny. The young woman before PM. Oh, you're wonderful. Amari go lower of Jamie burn the blank. Okay, Masashi Mataya, Bluma will be wonderful on the Golu Quag and yet. Also, does you a general. Tell me some second. Damn me, wonderful. Double K. Left and right, you be white. So, yeah, my wife. I promise. Like a Mataya, but Luma side they were saying, "Lumia, one." When I go, Aluba, she managed to gamble and need Harimale. He will go back and need Harima to go right market and my G as we may to go right now. Biamiro, Biabia, Bia need hard to go, Bia you win and need Hama. When I will say, no, Navi, I'm Yado Key for baby. 2 teachers here, Gia down the Gomeshi and Nitama. When I will say, I'm at you, Mali, a bit of she. When I will say, about Conagone Emma. Can I only leave on the water company? You were my little Zia, the cause of Opportunity on Elite Quadi, Sue, Igilita Gura, Conagone, Sue, the tournament of the final, considering the form that they were coming into this. No, what they go to the same as Blast Board. How about Haji won't give you who do the
Foxie တို့နီးလည်းကောင်းပါပဲ နေအောင်လည်းကြည့်နေလည်းမဟုတ်ဘူးနော် And we started to wonder, is this ဝိုင်းအောင်လေးကလည်း vitality မဟုတ်ဘူး I think that conversation ရ is still ဖိ open. တ်ကြတယ်မြန်လုံးရနေပြီနော် Yeah, their opening loss against Furia, but they started to pick up တကယ်ကောင်းတဲ့ဖဲကုန်ပါလား back ဟာ to those playbook changes. And I ဟုတ် think တ it's ယ် most impressive နော်တ now ကယ်ကောင်းတဲ့ဖဲ in ကုန် the ကမ်းပတ် playoffs သွား that they've ရှော been able to come back from behind. And that's super impressive in the quarterfinal against Vitality. Then they dominate Furia in the most hostile environment they would have played in, and they silenced the library yesterday. And now in the grand final against တိုက်တယ်နော်တော်ဝေနေနဲ့ရိုးနေနဲ့မတူဘူးဆိုတာလည်းမြင်အောင် They had to cop some of that when they were standing out on the stage earlier. You could hear the crowd booing, specifically Mouse. နောက်တစ်ခုလုံးကတော့သူတို့ငကြက်မတက်ခင်အချိန်တောက်လျှောက်ကြီးမျက်နှာမျက်ဝါးတင်တင်ဘူးလုံးခံနာတာဖြစ်တော့ air pressure တွေကိုကြော်ပြီးတော့ don't fucking get လုံနိုင်တာ Cassery တို့ရိုက်ခွဲခဲ့ကြတဲ့က mouse ကတကယ်ကိုလုံးပြနိုင်ခဲ့ပြီလို့ပြောမှာပဲ mouse pressure ဆိုတာအဓိကမဟုတ်ဗျာအဓိကအမှားမလို့ပဲလို့တော့ Jimmy Big Rosa ရသွားရ permanent tap pick ရဆိုတဲ့ big shot ရဆိုတဲ့နေထားမှာချက်ချင်းဆို rotation နဲ့ပြေးသွားပြီဒီမှာတယောက်ပဲထားခဲ့ပြီးတော့အေးကို3ယောက်တော့တောက်လျှောက်ကိုပြေးတာဗျအချိန်မီပြေးနိုင်မှုပဲလို့ဘာလို့ bit မရှိတော့ pick က bit သေးသွားတယ်ဗျဒါ strategy ရလို့ပြောမယ်ဆိုရင် A side မှာကျွန်တော် pick က bit defender မရှိတော့ defender ဆို appointment defender ကောင်းကောင်း straight မရှိတော့ boiler defense ရဲ့ကောင်နဲ့ ouch defense ရဲ့ကောင်ပဲရှိတော့တယ်အဲဆိုကောင်လည်း flash scan ပြီးတော့ကျွန်တော်တောက်လျှောက် A side ကိုပြေးဝင်ဥနေရပြီအဲဆိုလည်း control ပေးရဆိုတော့ winner ဖူးသားရှင်တော့တယောက်တော့ကတိုးခိုးနိုင်လိုက်သေးတယ် off flat တလုံးနဲ့ထပ်ပြီးပြီးဖို့စူးစမ်းဆိုမှ Jimmy နေနဲ့ winner ဖူးထည့်ရလိုက်တယ် side ထဲမှာ Alexi B ထက်ရှိနေတယ်အော်ရှီကလွတ်နေသေးစဲဆိုပေမဲ့လည်းတော့ Suwi side ထဲကိုမစစ်ပြမ Suwi ခုနလည်း first ball စစ်ဖို့လွဲနေရဗျ Osh ကိုဘာမှကြည့်တယ်ဆောက်ပြောင်းမှမရှိတာအဲ့ဒီမှာ border ကြီး Jimmy မှာပြူးနေရပဲအခုတော့ Alexi B တတ်လိုက်ပြီနောက်ဆုံး one versus two ပြီးတော့ G ကသမုတ်ထဲကိုဗမာလိုပဲYou might have bro mouse house ကိုတော့ဖြတ်ဖို့တော့အကောင်းဆုံးပဲစော့ပြနေရ With that smoke up on the balcony, Jimfad able to slide out the edge of it. ဘာရောပြလေးရဖလားလုံးနေတာတယ်မရှင်းနဲ့ငါတို့ကျေစုကတိလား As they cross past the ရလေအဲ့တော့ဒါပေမဲ့ဝင်နေရောက်တော့ကွာတော့ကျစလုံးဟာကျက်နေမှာကျက်လုံးကြီးဟာပြီးတာကူသက်ဆုံးနေတော့မလို့ကြည့်ကောင်းတယ်ဆက်ဆုံးနေဘယ်သက်ဆုံးလဲအော်ဟိုစီရင်နဲ့တောင်ပြောနဲ့နာလူဦးတိုတဲ့လူတွေအကုန်လုံးတစ်ခါလေးပြောမယ်တော့မေဂျာလေးလုံးကကဘာမှာသတင်းပဲရှိတယ်နော်โอเคပြင်ရှင်နိုင်မှတကားဆက်ပြောမယ်မရှင်နိုင်တကားမပြောပွဲကြောင်းမပြောကြအောင်အားရောက်ရေးဘရိုလန်ဂျီကိုရလိုက်ပြီပစ္စတိုကောင်းနေဒီခါမှာလုံးမဖြစ်တော့ဘူးလက်စီပီပါတေရောရှော့ဘရိုလန်တယောက်တည်းနဲ့ mouse ပြန်ပြီးတီဆိုင်မှာထပ်ပြီး round ပြီးရနေပြန်ပါပြီနောက်ပြီးတော့စိုးရင်စရာနေထားပါပဲဗျဟုတ်ကဲ့ကျေဝင်ကြည့်နေမှာဘယ်လိုကြည့်မှာလဲဒီမိဆိုတပည့်ကြီးပြောလာဟိုဒါကပ်တာမိုဘိုင်းမို့လားဟိုက်လည်းမဟိုက်ရဒူတာလိုစပယ်တတဲ့နေအုံနဲ့ဝဲလို့လည်းမရဟုတ်ပါ8.6ကေနော်ဝဲရဘလားမကြည့်ချင်းနေအားမရှိတယ်တော့ဖြစ်ရသေးတယ် Make the hunt a little bit easier if you want to go for it. And it doesn't look like Mouse is too motivated. Their money is flowing at this point. စစ်နေတာလားအော်အချိန်လေးလို့ဆိုဒီဘက်ချင်းဝင်နေတာကုမ voice ဆိုပြင်ထွက်လာဟာဘာလို့ဟိုကကြည့်ဘယ်ခန့်စကြည့်ဟောလေဒီပြောမို့ဒီမှာတာကူကဟိုဘက်မှာတာကူဝင်တယ်ဗျာအော်ဒီ overrated ဂျေဇောင်းမကြွနိုင်တော့ဇောင်းမကြွနိုင်တော့ဂျေဟမ်ပေါ်ဖောက်လိုက်တော့ဒီလေဖောက်လိုက်တော့ဟောကီးပြောင်းနေတယ်စောင်းရေးတဲ့မြောက်ကွေး revolution case ဟောမဆိုးဘူးအဲ့ဒါလည်းမဆိုးဘူးเนาะ SMG လည်းမဆိုးဘူးဗျာ Obviously the struggles of JL to start မဆိုးဘောနော်ဒါပြေးသိမ့်တာဟာပေါက်မှမိုက်တာလို့အဲ့ဒါကြောင့်အတင်းလက်လက်နေဟို point စစ်တဲ့ဦးတွေဝင်းပါလိမ့်တော့အေးဆို who started out very well taking over Banana, so Navi without a hard hitting JL is not going to be able to prevent that control from အဲ့လိုကလည်းကြည့်လို့ကောင်းတယ်ကွာဟိုသူကြဟာတာပြောဟမ်ကိုနိုင်နဲ့ကိုနိုင်လိုက်တော့ပြော That was beautiful. That was a great combo. အဲ့သူမတော့ကလည်းဝိုင်းဖြစ်တယ်ဝိုင်းဖြစ်တယ်ကလည်းအမ်ချောင်းနဲ့ပွဲကြည့်မယ်တော့ကျင်အော်လက်ပေါင်းလေးမြင်နေရပြီဝင်းနာဖူခေါင်းကွဲဝိုင်ဘရိုလန်အင်းမှာဘရိုလန်မထိတ်သူဝိုင်းနေတဲ့ဂျေကိုထက်ရလိုက်ပြီးတော့ဆူဝီအင်ဂိမ်းလီဒါခလကောင်လေးကတော့
တကယ်ကိုပြက်ခွဲနေရပါတယောက်တည်းနဲ့ 4 flat တစ်လုံးနဲ့ပဲ bid နေတဲ့ထပ်ပြီးကိုစူးစမ်းနေသေးတာမျိုးဆိုပေမဲ့ bid ဆောင်းဆိုးနေပြီအော်ဘာတစ်ချက်ဖြတ်လွဲဆိုနေတာမှာဘာမှဆက်လို့လို့မရတော့ Foxie 1 versus 2ဆိုနေတာ video ပြေးလို့ရတယ်10မိနစ်အချိန်တွင်းရှိနေသေးရပါချက်ချင်းပဲ boy လာနောက်ကိုပြန်ဆုပ်သွားပြီးတော့ပဲ video ပြေးသလို fade တော့လုပ်ပြတယ် Lexi B57 နဲ့ border ရဲ့ gun မှာထက်ကောက်လေး scope ဆွဲပြီး Foxie လမ်းလျှောက်လာတယ် A side ထဲမှာတယောက်မှမရှိဘူးဒါတော့သူတတိထားမိပါမလား second 48 second Lexi B ရှိမှတော့ info မပေးတာဖြစ်တဲ့အတွက်ကျွန်တော်ဟိုကောင်တွေကလည်း video ပြေးမှန်မှန်လို့ထင်မှာတော့မဟုတ်ဘူးဗျဘစ်ကိုတောက်ချောက်4 down လောက်သွားလိုက်တဲ့ဒီထားမှာ A side ကိုတယောက်စစ်မယ် Lexi B အနောက်ကနေတိတ်လေးလိုက်လာနေပြီ Foxie oh my god second 30 Lexi B အနောက်လဲကြည့်တဲ့အချိန်အရန်ဆော့သွားပြီအော် Lexi B အနေနဲ့ကတော့ရှားသွားပြီပဲ Foxie ငိုးတုတ်လေးချောင်းနေရAnd that is a huge round from Big. He had the MJ47, and Navi had no real weapons around it. The initial hole was solid, but at the end, it was all Big. Yeah, border ကငစားတွေပဲကိုမလေးborder ကငစားကိုမလေးအခွေရဟုတ်ပါ puts together a very nice round overall, saving the day for Navi, putting him up to 5. And on the verge of ပြီးလာခဲ့မယ်နော်ကိုကြီးကိုဖြောပါကိုကြီးမနိုင်မှာ3ကြီးပဲရအချိန်ကမေဂျာတွေသုံးမိုင်းလန်ဘာ3ကြီးပဲရဘယ်ပြောနေရဒီပြောနေရနောက်19နောက်19နောက်19ဆို3ကြီးရနေ3ကြီးမကတော့ဘူး6ပြောနေကိုနေမလုံးမနဲ့ကွာလေဟိုသုံးမယ်နေမှာဒင်းမရှိတယ်No peak. Sure is taking damage. ကိုနေရတိတာပါတော့ဒီကြလိုက်မီအောင်လေမြူနိုင်မဲ့နဲ့6ပြော JL to fall after 1. But that smoke comes down at the perfect time. Hey! Sashin is released into the မစစ်ဘူးရောင်ရှင်းပြီလို့ရန်ထင်နေပါဘာဒါပေမဲ့ first ball ကိုကွက်ပြောက်နော် first ball လုံးပြန်ပြီလက်စီဘီကတက်တက်လုံး first ball ပါပဲနေတာအဲ့ဒါကိုစူးဝီမမြင်လိုက်စားချင်းမမြင်စားချင်းမစစ်ချင်းလိုက်စိုက်တဲ့ကိုမထင်တာလက်စီဘီငါလည်းဟို Ifano B defense first ball မှာပဲနေဦးမှာ first ball position ကဟိုတေးရိုက်ခွဲနေလက်စီဘီကအဲ့နာပဲနေတာရှိရပဲသူက first ball second ball သူကဘာလို့သူ side ကို cross အောင် construction မဝင်အောင်ကြည့်ရတဲ့ position အပြင်မှာလွယ်ကူစစ်လို့မရတဲ့ point မှာနေထားရတယ်ဗျဒီကတော့ Broland ဖြည်းဖြည်းချင်းစစ်လိုက်အဲ့လိုဖြည်းဖြည်းချင်းစစ်ရနေပြီဘာမှအိုး Foxie အင်းမှာထည့်ရလိုက်တယ် 7-5 ဖြစ်ဖို့တော့အခြေအနေတော့များနေပြီဗျဒါပေမဲ့ winner ဖို့ကသွေးအပြည့် damage utility နှလုံးကျနဲ့အပြင်မှာ bit လဲကျန်နေသေးရ right for Smoke disable အော်ရောအဲ့နေကြဖြတ်လွဲသွား sexy ဖြစ်တဲ့ Broland ကိုလုံးဝမထိဝိုင်းတော့မှာ okay Foxie ပြီးကြတယ်ဗျာ big ကိုပါထည့်ရနောက်ဆုံး winner ဖို့ပဲကျန်တော့တယ်ဟို Broland အော်အဲ့လိုနေရာကြော Brogi ကသွားကောင်းတယ်သိလား winner ဖို့တယ်လေဘူးစကုတ်ပြင်ပါဗျာအဲ့မှာ Brogi ဆိုရင်ညဘကြီးကောင်းပါဦးပါနည်းနည်းတော့ဝန်ကပ်ပါချင်နေနေWalk Esport Walker ဆိုတာတက်တက်ကြီးလို့လုပ်တဲ့ဟာတွေဘာမှသိပ်ပြီး honor မရှိလက်ဘူးလေကြိုးစားနေသေးတော့ point သေးနေရောပေါက်ပဲပြောအဲ့တော်စီရဟုတ်ပါဟုတ်က final ရောက်ရင်တကောင်ကအမြဲတည်ချုပ်တာအခုလဲတော်ဖီချုပ်နေတော့မကြီးတော်ဖီလားလဲမလို့နေပလီယာနာကမောအကြီးလဲ coach လာဟုတ်ပါဘူး international roster ချိန်ဖို့ပါသူ့ရဲ့မျိုးကြိုင်ပြပဲ hero တွေတောင်ဟိုမှာမနော့မစီဒိုနီးယား Israel သားတွေပါထည့်နေပြီမတရားဘာတွေတော့နေမတရားကျွန်တော်တို့ဘာဒီကိုနဲ့အဒူဘက်ကလွဲလို့ကျွန်တော်တို့အစုံပါတယ်ဗျအဲ့မှာကျွန်တော်အရင်ဆုံးကြည့်ရ Ifano Death 2 Mirage Asian Nuke ဗျIfano အခုပွဲပြီး Death 2ကြည့်ရမယ် Death 2ပွဲပြီး Mirage တော့တခြားဘောကြည့်ရမယ် 3C မဟုတ်ရင်ပေါ့ Asian Nuke ပါထည့်ကြည့်ရမယ်ဗျဆိုတော့ကျွန်တော် Death 2 Mirage ဒါပြီးမော်နော်Grow online အောင်းနေကုန်ပြည့်မြမှာပြီးမှလည်းကက်ကင်ပြီးဘုံဖုံးကေဘုံကောင်းတယ်ဘရိုကီအားရဟောနေအားရအဲ့ကေဖွေးပေးတယ်ဟိုအင်ကြီးတွေတုံးနေတာပွဲခံရမောစတာကောင်းတယ်ပွဲခံအဲ့လေ pressure တနေကြီးမိုက်တယ်နော်နီးရကောင်တွေကပလေနီးပြီးတော့မရတာစိုးတယ်နီးရကောင်တွေစိုးတနက်ကျအဝေးယူသွားတာဘာမှနီးကန်လာဟုတ်ကဲ့ပါဗျဥပဒေတူးလောက်လာဖြစ်လောက်တယ်ဗျမနေ့စီဆိုတဲ့ဒင်းနဲ့တူတာဟဲ့ဆို
ဖေးကောင်းနေမို့တော့လိုက်ပြီးဖြစ်နေတာဆိုတော့အဲ့လိုက်တော့နေလို့အော်တီးပြီကိုမေโอเคပါဒီကျုံတော့ဝယ်ပြန်ပြရဲချင်းလို့ဖင်အားပဲနေရာကြီးရဆော့ဝဲပွဲတွေမှာလေဗာဒီကိုလုံးဝမပါလိုက်ဘူးနော် update ကြောင့်မို့လဲပါမယ်ဟုတ်တယ် update ကြောင့်မို့လို့ဗာဒီကိုမထိတာပဲအာကြီးကပွဲမှာမဟုတ်ကျွန်တော် tournament တွေတောက်လျှောက်ဟိုက update ဟိုလုတ်ပြီးတဲ့က map ပွဲတွေလို့ပဲမတွေ့ရအောင်ဆိုတော့ဒီဘက်မျိုးသားမစိုးလို့တည်းတူတော့လမ်းမြေတော့ဟုတ်ပါရုပ်ကပြိုင်ဖက်တာဟိုမှာတို့သုံးနေပြီ तू ကဂူရဒီချစ်တော့လို့ဖလက်တာじゃသိသိရပြီငါကောင်ကြီးရအမေငါကောင်ကြီးကိုခဏနေပြီငါဒေါက်တာတော့မြင်ရမယ်ပန့်ကီဆိုဟဲ့ပန့်ကီဟုတ်တယ်ထိုးလို့ရတယ်လေးကွာအဲ့လိုရတော့ range ကောင်မရအောင်အနီးကောင်နဲ့ play ဖြတ်မရအောင်press a ball ကျော်အောက်ကောင်တွေပွဲခဲ့ကြပွဲကောင်တွေတိုင်မင်နေရပဲကိုမလေးစီတော့ပစ်တယ်ဘေးပန်ပွဲလို့မသိဟုတ်တယ်နည်းကြည့်ကိုမဝိကွဲနေရလားဟာမသားဟိုတင်းတော့ player နည်းနည်းပဲတော့လာတာလေးရတယ်မသားဟိုပြပေးနေရအင်ကြီးတွေ bro မင်းတို့ဘုံတယ်နဲ့ငါအီးပေါက်ပြတယ်ဘသူဘူးကျေးလဲရေးစကြိုဖုံးကင်ဟာမိုက်လိုက်လားတူစကိုမတွေဘလို့လို့လဲလို့ update ပြမထဲမှာကိုမမကောင်းဘူးတော့လေဟာဘိုင်းလေလားဘိုင်းလေခဏချင်းကြောင်းမယ်လုံနေလိုက် These two teams warming up into this grand final. whatever ကျွန်တော်ဒါ mouse နေနဲ့နာဒီ Inferno ကိုပစ်ထားပြီးတော့ဒီဘက်မှာ round တွေရနေရဆိုတာဟာတော်တော်လေးအခြေအနေကောင်းနေတာကိုတွေ့ရတယ်ဗျာအခုဟာ CD advantage ရနေတဲ့ Inferno ရဲ့ CD site ကိုတော့ကိုယ်တိုင်ပစ်ထားတဲ့ mouse ကတော့စတယ်ဆော့ရမယ်ဆိုတော့ကျွန်တော်2 round သာနေတယ်ဒီချိန်မှာကျွန်တော် pistol round လေးလွဲချော်ဖြစ်သွားရင်တော့ကျွန်တော် channel round တွေကို stable ဖြစ်ဖြစ်ကျွန်တော်တည်တည်ငြိမ်ငြိမ်နဲ့ပြန်ပြီးတော့ဆော့လို့ရနေပါသေးတယ်โอ้กะลงလက်ကျွန်တော်မှာ flash နှလုံးကိုမှမိုလီစမုတ်တလုံးနဲ့ဗျဆိုတော့တစ်ဖက်ကတော်စီချင်းဖက် Roland Suez Sasha Double set up around the back of the sandbags and Brolin to take the initial contact. Flashbang coming from Alexi. Navi get ready to go through banana. 2 3 half off လက်လေးလာလိုက်တဲ့ half off လက်ဆိုမကွယ်တဲ့တကောင်ရှိနေသေးတယ်ဘစ်ဇာရှီကိုထက်ရသွားပြီးဒီ 4 flash နဲ့ဟောနောက်တကောင်ထက်ရှိနေသေးတာမသိဘူးစမ်းဖက်မစူးဟေးဟောအင်္ဂိလီတာရန်ဆိုးနေတာជីကုံသွားတယ်ဆိုတော့လက်စီပြီးပြေးပြီးဖြတ်ရှင်းလိုက်တယ် Roland ဆက်စီလေးနဲ့ headshot ပြီးကြည့်နေသေးတယ် Roland တကောင်မှမရဘဲနဲ့ winner full လက်ချက်နဲ့ပေါက်ပြီးတော့တေဆုံးသွားတယ် Jewel Barrett နဲ့ Torsi တို့ချက်ချင်းရောက်နေခဲ့တယ်မချင်းပြီးအခုမှဘော်ရာ2ယောက်တူတူရီတက်ကိုစူးစမ်းနေတော့လက်ထက်မှာကစ်ပါလားဆိုတော့မပါဘူး2 with the 4 ဆိုတဲ့အနေထားမှာတယောက်လောက်စမှုတဲ့ဖျက်ရလိုက်တော့နည်းနည်းလေးအတက်အောင်ပါဗျာလို့ဆိုတော့4ယောက်ကြီးအလက်ကြီးရှေ့ရမှာလွယ်တော့မလွယ်ဘူးဗျာဆိုတော့ကျွန်တော်တို့ကြားတဲ့အချိန်ဆွဲတွေကမှာ kick လည်းမပါဘူးဆိုတော့ safe flight တော့ပိုတော့ကောင်းပါတယ်ညနေတော့ပဲလို့ဖိုင်နေတက်လောက်တက်ဟိုနောက်ပြန်ဝင်ကြမှာအဲ့ဒါကြောင့်ပြန်ဝင်ကြည့်ပြီးဆိုတော့ကိုရီးယားဒီ line နဲ့တော့မတက်နိုင်ဘူးလေဘောကဘလူရေးတယ်ဟာဘာလို့လဲနေမပြေငါပြေးပါလေညလေလူမှုဒီစနာမဲတယ်ဟိုမပြောပြဒီစနာမဲ Telegram group ဖွဲ့ပြီးအဲ့ထဲမှာတစ်တွေရောင်းစားကြိုက်လားဒီစနာဖြစ်နေအောင်တော့တက်လက်စဝဲကြတယ်ဘယ်သိမှမပါဘူးလေ consistently goes quiet in the playoff games. He's just ဟုတ်တယ်ဒါစနေဆမ်းမှလည်းရမလို့ဒါပြီးသူတို့ကဟိုဆော့မှာဟို major qualifier တွေဆော့ပြီလေဘယ်နဲ့ကိုကြီးပြတာဟာဆော့သွားတယ်တော့မဟုတ်တော့ဘယ်လိုဝင်ကလည်းစင်နေရတော့ဒီနေ့ division ဝင်နေတာ voice ပြန်ထွက်လာလို့ဟာဟိုကြီးလေနားကြိုက်နေလို့ပါဆိုမှကဲဆိုတော့ကျွန်တော် SMG နှစ်လက်ကိုမှာ rifle 3လက်နေဗျာတစ်ဖက်ကတော့ farmers SMG ကိုယ်ကာရတော့နိုင်နေဗျာ mouse နေနေရလဲငယ်ပြောမယ်ဆို force ဘိုင်လာလိုက်တာဖက်ပါမာရီနဲ့ဟာဘော်ရာဘော်ဒီဘလော့ပေးလိုက်တယ်အောင်သိဘူးလေတော်စီစူဝီပလိန်ထွက်ပစ်တာဒီဘက်တိုးလို့မရဘူးဘော်ရာဘော်ဒီဘလော့နေတယ်မဟုတ်တကယ်တော့တူတူပြီးပေးတာပါ
to follow up with the opening. တော့နည်းနည်းပါးဝါလို့လိုက်နိုင်တယ်1 for 1 trade တော့ဖြစ်သွားတယ် CD ဆိုတော့အားနေသွားတယ်ဗျတယောက်ရော့သွားတယ်ဆိုတော့ site မှာ defense ထားတာဆိုတော့ AO ပဲကျွန်တော်အဓိကဖြည့်လိုက်ပြီးတော့ BO counter smoke ပါညာနဲ့တောက်ခံဖို့ကြိုးစားလိုက်တာဘက်က mouse Navi ကလည်း AO လည်းလာတာကြိုးစား play ထွက်ပြီး oh yo ဆိုးတယ်ပြီး Tozy propagate ဘာမှလို့တက်ရိုက်ပလိုက်တယ်သေဘော1 versus 2ဖြစ်သွားပြီဟာplay တက်ရိုက်တော့ what the fuck Tozy The thing you talked about at the start of this round, Tozy's lack of impact, lack of opportunities in that first half. And he comes in oh yeah what the fuck မိကကောင်ပြစ်တယ်ဘွာလလိုက်ရုံးကောင်ပြစ်တယ်ပြီးမိကကောင်ထပ်ပြစ်သွားတယ်မကြည့်ကြည့်နောက်တော့ကောင် Propagino. Easy. Yes, seven. Chinese swear ni ane. Ha, yo, to ra yo. To ra no. To ra no. Tu na waji ne champion na ibu no depan lo ada. Ibu aku jah champion na bi. Aku ping ya, yang mana ngada ping aku so nanti nak buat. Aku nak buat besok round show le wajah mian hau deh. Hani. Oh, elu bi welu jari sore. Na wo pian thay na na. Main pian yo lah. Main no pian yo. တဲ့ဘွဲပြတော့ပြအောင်တော့ရင်းရတယ်ဆိုတော်တော်တူးဆိုတော့တိတ်မကြည့်ပြီခုနောက်ပိုင်းပုံမှန်ကြည့်ပြီတော်ဘွဲတွေစီပို့ဟိုက်တယ်ဟုတ်တယ်အဲ့လိုပေါ့ပြောမယ်ဆိုဒိုတာကျတော့ဘက်တရီတပေါက်ကတော့လှတယ်ပေါ့နော်ဒါပေမဲ့လို့ fan နဲ့ချိန်နေတော့နည်းနည်းလေးနဲ့တိုက်ပဲတယ်သူကောင်သားကျတော့ round 9ကထုနေရဆိုမထုလို့လည်းမရဘူးလို့ James လို့ဆိုတဲ့ဘွဲကျတော့ပြေးမကောင်းတယ်တားစီလုံးတော့သူနေကိုယ်ဆွဲတဲ့ဘွဲဆိုတော့ကောင်တော်ကပို့ပြီးတော့ round 9ပို့ဟိုက်ပါတယ် Okay. မလေးဘလားကြည့်ဆိုနေနေများတယ်နေကောင်တော့ဒီကားဒီကလေးနဲ့ဝူဝဘူးတခွာလာလို့နဲ့စူဝေးစိုက်ထဲမှာဟုံးနေတဲ့ဘောကွန်နီဘောကောင်လေးတော့ပစ်ခွဲအဲမှာဒီကနဲ့တယောက်တော့ထည့်ရတယ်ပဲထော်စီစူဝေးဇာရှင်တယောက်ချင်းရတဲ့ကလိုင်းနဲ့ဘစ်ကတော့စူဝေးပြေးချင်းလိုက်တိတ်ချွေဝေးစဉ်းစားမနေဘူးမြန် trade ရဖို့ပဲကြိုးစားတယ်ပဲစိုက်တဲ့ဒီကောင်တက်ပြီးတော့ C4 plan ရတာတဲ့ပို့ပြီးတော့နာပြီး easy အဆင်ပြေနေသေးတယ် counter smoke တစ်လုံးကလည်းမိုတိုချာရတာဖြစ်တယ်ပြီဒီမိုတို smoke ကိုတော့မခက်မဲဝင်တိုးမယ်ဆိုတော့လွယ်ဘူးဗျဒါထဲမှာ kick ပါနေသေးတယ် smoke flash နှလုံးကျန်နေတဲ့ဖြစ်တယ်ဘာမှမဆိုဖြစ်နိုင်ပါသေးဘူး boiler လာတယ်မဟုတ်ဘူးနော်ဘက Osh ကလာဟာ play ဘရိုလိုင်းဖြတ်ပါသွားပြီအေးမှာ performance ကလည်းရှုံးနေသေးတယ်အိုးနှကောင်လုံး information တိသွားပြီယောက်ယူလို့ပါပြီယူလို့ပေးလိုက်ပြီဗျာကောင်းသွားနော်ဒီတော့စောင်းမိုက်တယ်ဟာယောက်ဟာဟုတ်နေကွာဘယ်မတက်တာဒါပဲလောက်ကြပြီလေကွာစီမကြပါဘူးဒီနေ့ထဲမှာပဲတက်ထားသေးတယ်အမမနိုင်ပါဘူးလေလိတဲ့ဒီကနူနေရပဲချစ်ဆုံးအမေချင်းပဲဟောဟဲ့ပွဲပဲကြည့်မသားလူပဲတော့တက်ဒီဘီရောက်နေပြီလေဖုန်းမပေးဘူးလားဟာတယ်ဘယ်ကိုရိုက်နေတယ်ယူရကအေးဆိုအမထွဲကပို့ဆိုတယ် almost all round gun ဟုတ်တယ်ဘယ်ကောင်တော့ဆိုရင်တူးဆိုလာတူးတော့မဆိုဒီဟမ်းမဆိုတူးဆိုအားနေလို့ပုံထုတ်တာပြောပါတယ်A7 ဖြစ်သွားပြီဗျာဆိုတော့ mouse ကတော့ drone ချိန်နေကောင်းနေသေးရဖြစ်တဲ့ဒါပေမဲ့ mouse က force bind လာသေးဗျာဒီ force bind တန်တရားတွေကတော့နော်အောက်တက်လက်ကိုမှကျွန်တော်57နှစ်လက်ကိုမှ MP9 တို့ကျွန်တော် farmers ဆိုဝယ်လာတယ်ဒီထဲမှာ SMG တစ်လက်နဲ့ပစ္စတို3လက်လောက်ပဲနည်းနည်းပြဿနာရှိရတယ်ဆိုတော့ဒီပစ္စတိုရလည်း strong တွေပြောမှာဗျာ Tozy scout ကဒီလိုမျိုး range နီးတယ်ဆိုတော့ Inferno မှာလုံးမျိုးဖြစ်ပါမလား Poplet တို့တော့Poplet လေးယောက်ရေးဟိုကော fully blind ဆိုပြီး57တယောက်ရပြီ play ဖြတ်ရှောသွားပြီအကြာကြီးတော့ပြီးလိုက်ရတယ်နည်းတော့တွက်ချေမကိုက်ပါဘူးဗျာ half ဒီကျွန်တော်ဒါ coffin flat လေးကတွက်ချေရမ်းမကိုက်ပါဘူးrotation တယောက်တော့ရောက်လာပြီ။ counter smoke တစ်လုံးရှိနေသေးလို့အကြာကြီးတောက်ခံထားသေးဆိုပေမဲ့ smoke တစ်လုံးမှထပ်ရောက်လာတာဖြစ်တဲ့ဘာမှဆက်လို့မရဘူး SMG နဲ့ကောင်ပြေးတော့လက်စပြီးဘာမှသိ view မဆိုင်ဘူးထွေးတူးစိုက်တဲ့ပြေးဝင်ပြီးစိုက်တဲ့ဖြတ်ပြီးစစ်ပြနေပြီ new ball molly ကျဲဖြစ်တဲ့ dark ကိုကောင်းကောင်းစစ်လိုက်ပြီးတော့ပဲစိုက်တဲ့ easy ရောက်သွားဘာလို့လို့မရတော့နောက်ကို save မှရရမယ် mouse save မှရရမယ်နောက်တော့ကဘာမှဝယ်လို့မရဘူးအခွန် round creative to start the round out in your favor. Creative for me ရေးခဲ့ပဲလားအေးအဲ့ဒါပြောချင်တာငါလည်းဘယ်သက်မေးနေအဲ့ဘာ frozen လို့ခေါ်တာပဲယူရေးခဲ့နဲ့တုတ်တာလေဟုတ်ကဲ့ desert တီစော့တက်လာကုန်မယ်တဲ့ဟုတ်ကဲ့ desert တီမစော့တက်You're expecting this best စော့တယ်ဆိုတော့မတွေ့ဘူးအဲ့လောက်တီးချာ especially seeing close maps early on here
Two teams that I ဘလို့ကြီးဖိနေပဲပြီးတော့ဘယ်တော့မှမနေတော့ what the fuck ဒီနေ့ဘုံမှာဘာညာ TV မတူရဟာအော်ဖလားတောင်ရသွားသေးနောက်24အစမှာအေးပြပြောနေတော့ကောင်းတာဘွဲမကြည့်သေးပဲငါလီပါပါဂလန်းဖိုင်နေမှာအတူလေးနဲ့ဒိုးနေရဟာလေ ဘာစီမာတယ်မနေ့ပါတယ်နည်းနည်း fully safe တွေပြေးတိုင်းတာတွေရှိသေးတယ်တခုမှမချောဆိုတော့ round ရမ်းกว่าလို့မရဘူးဟုတ်တယ်အဲ့တော့အဲ့လိုမျိုးကွက်တွေအရန်လုံပြေးသေးတာ rest ဖြစ်တာဝူဝလုတ်ပြတာအဲ့လိုမျိုးတွေမလုပ်ဘူးဒီမှာဆောင်းရေးကြီး drone အုပ်ကိုအိတ်တောင်ဖြစ်နေပြီဗျ back to the round ကိုတော့နာဗီပြန်ရောက်လာတဲ့အချိန်ဒီမှာတော့မောက်စာကျွန်တော်လုံးဝno one မရှိရဲ့ round ဖြစ်နေခဲ့တယ်ဗျ SMG pistol 3 လက်ကိုမှာ USB 2 လက်တွေပါဖြတ်ပါ Deathတိုင်းထွက်လာတဲ့နှစ်ကောင်တွေပါနေဖြစ်တယ်ဗျ scout တစ်လုံး scout တစ်လက်နဲ့ဘာညာလေးမရမလားစူးစမ်းကြည့်နေစူးဝေပါ SMG နဲ့ brown လို့လည်းမသိဘူးထော်စီမင်းမာအင်းမာလေးတော့ကောင်းခွဲထားသေးတယ်ဆိုပေမဲ့ V side ထဲမှာတကောင်မဲကြံတော့တယ်ဗျအာရ P5 ပဲလွတ်ပြနေဟောဟိုဘက်ကလည်း flip တွေပြန်ပြီးကြိတ်ပြတယ်နေတလုံး USB နဲ့ဘာညာနော်ဘာညာရှူရှောင်းလောက်ထားတာဘလို့လဲ first bomb မှာဘလို့ဟိုးထားမလဲပဲကြည့်ရမယ် Let's see သူပုံးနေကြနေရောသူစစ်တယ် Let's see သူတစ်လုံး V side မှာနေတော့ပုံးနေကြတယ် first bomb ပဲရှိတာအဲ့ဒါစစ်တယ်ဗျညလေစပီမှသွားရှုပ်တာအဲ့ဒါဆိုမတက်နိုင်အဲ့ဒါ B မှာနေတဲ့ကောင်ကြီးဘလို့ information view မှာဘလို့ point ရရလဲဆိုသိYeah, for better than that, Dinia, how the info be on. Now we are desperate to generate out there. Their first lead since round 6. They had a 1-round advantage. Can you get it? Huh? Oh no, separate me out, Mola. Ah, my Laila. It's nice though. They're giving him like a feel you do more than man. Yeah, Jeno, walk on the go. Yeah, he's had some. If you get to hold there. A borrowing Yamudo, what partner with one, somewhere easy to know. Huh? So the end of that. That guy has got a oh no, who managed you, Jenny? Yeah, too separate. I want him to keep them at that spot. I want us to pressure constantly with utility, pressuring, pushing, re-aggressing, all the time talking and having plans. They're going to be so afraid. What they was here about to win now. Getting the philosophy that he wants his team to play with. Big plan, bro. 15. Okay, so you're already my Toronto. Tabi labi, wanna nabi, mouse in there. Don't know what broke the round pin there. If we were as Garland and Tolare, you know, rich me, I've been Garland there. Google my balloon, I lose your play. I'm saying, who took a display on below when a pre-final of Piano Baby and the Sue, we double giveaway. The Sue is already sold and told the winner of Sue, the Pian 3 times. Told the Pian water pit there. Is him a 4 versus 2 with I put him a colleague on Fiji. Ah, Jimmy, Pegobano, Pego Petian, if you look behind the never not only away general Geo. Temporary settles like a down me and nature Oscar, Balo, Mimi, told I later on with you. I will smoke it up above and a Pamalu to Jenny. So, strategy, favors with the water cool. Okay, Gio. See what below Wabi. 4 versus 1 yo. Ah, bro, like baby was so that I'm a baby was the play our up the NATO can't die look your maybe. Mouse back to the wrong. Pian you how the area. Still not able to get the op out into the map yet though. And you know, it's other good idea. For Navi, so nothing free for Mouse. We are there. Men only or no lady so bad. Hala, a violet. Don't have a given I would have to get out of Omokai. When I went on like lady dog. She do that died the web died, bro. She do the voice of piano. Some way I chill when we saw there. You don't go right, I'm going to yarn. Go on, what? Down, Jima, show you. What? Blue really one. Clean a lot. Yeah, Umali yard. Umali, Umapid is it Umapid? Oh, easy wrong to let me be able to do me and pay me beyond. Looks we go China crowd. Hold the China crowd. Yeah, my dear, so you damn it then. Hello. I'll tell you what, pass out. Also, that's the corner. Don't be a show. Hold there. Go blame lawyer. You must do make me. So we are yard. Believe that they are by the Chingabona. Louis Bay Charlie, I don't go.
Okay ဆိုတော့ကျွန်တော်ဒီမှာ S raffle လေး dance ပြီးပြလာ FOS တွေနဲ့တော့ခုန mouse ကတော့အလုပ်ဖြစ်သွားတာတွေ့ရတယ်ဟာရောက်ဟေး G အနေနဲ့သွေးဆိုးနေရပြီဒါပေမဲ့သူသွေးဆိုးလို့မရနေထားပြီသူသွေးဆိုးနေရသွေးလည်းဆိုးနေပြီအဲ့တော့သွေးလာဆိုးနေဆိုတော့ तू က favor တွေပြောမယ်ဒီကောင်ပေးလိုက်ရတယ် 4v5 ဆိုတဲ့နေထားအောင်ပါကျွန်တော်ပစ်တဲ့ Jimmy တို့ကျွန်တော်ဘေးကပြန်တော့ပြနေတယ်မီနီပစ်ထဲမှာရောက်ဝိုင်းနေပြီဘေးထော်စီမဆုံးသက်လိုက်ပြီးတော့ A side တစ် side လုံးတယောက်ထဲနဲ့ယူပြထားတယ်ဗျအဓိက balcony ကောင် mission complete ဖြစ်သွားလို့ရှိရင်တော့အရန်လုပ်ဖြစ်တယ် A side ကိုလုံးဝ free ဖြစ်သွားပြီးတော့ C4 သမားတွေကဖြတ်ပြေးလာမိုးလီတလုံးဘေးဘာမှဆက်လို့မရဘူးဒီစမိုးကြီးကိုကျွန်တော်ဖြတ်လာမယ်ဘေးမှာတကောင်ထက်ရှိနေသေးတယ်စမိုးတဲ့ခုံထွက်လာကောင်လေးတကောင်တော့တိလိုက်တယ် bro လန်တိတ်လေးပဲရှေ့ထပ်တိုးလာပြီအော် bro လန်ဘေးကိုတော့ထက်ရတယ်ဆိုမှနောက်တကောင်ထပ်ပြီးလုံးဝမဖြစ်နိုင်ဘူးအဲ့မှာအရင်ဝူးဝါးဖြစ်နေ 1v3 ပဲကျွန်တော်စားရှင် blue clash မှာလဲဘေးထဲမှာတကောင်ရှိတယ်ဘာမှမတကောင် site ထဲမှာတကောင်ဖြစ်နေဗျသူ့လုံးဝ triangle ပုံစံဖြစ်နေနောက်ကပြင်မှာချအောင်ပြီးတာနည်းနည်းလေးမှားလို့မရတော့မှားတယ်နဲ့ site ပေးရတယ်မှားတယ်လောက်ခရတာပဲဒီနှစ်သိန်းကတော့တဲ့ကိုမနေချောပဲချင်းမနေဝဲတခြားလေးမသားဘယ်နဲ့လေဘယ်တော်လဲမြို့လာနေဆုံးခွာသားနေဟာတော်စံကြော်လဲစားပါအောင်လေဟာစားပါဗျကောင်းနိုင်တယ်ဟောမိုက်တယ်ကျိုးလေးနဲ့ As Yimfat just looking for a little bit of information, Torji bit off more than he could chew. And Na'Vi put together a huge round. Mouse don't have the money to invest. They have cash. အဲ့တော့မှကြီးရဲ့တောက်ခုတ်တယ်ဗျာမိုင်းကလေးလာဟုတ်ပါဆောင်းရတော့မိုက်တယ်ဆိုမဲ့ဒီချိန်မှာ mouse နေရတော့လုံးဝ broke ဝိုင်းဗျာ Navi ကိုဒီ round ပေးမှရမယ်သူတို့ force by လိုက်ပြီးတော့ကိုယ့်ကလိုက်ဆော့လို့မရဘူးဗျာမပေးရင် match point ကိုရောက်သွားလိမ့်မယ်ဗျာကိုယ့်ကဆော့နေတဲ့ gun တွေကလည်းမစုံမလင်းနဲ့ပို့ပြီးတော့လုံးလေချလိုက်လိုက်သွားမယ်ဆိုရဲအနေထားမှာကျွန်တော် mouse နေရဆုံးဖြတ်တာပြသားပဲတော်စီဆို P250 တော့ဖြောက်ဝယ်4200တော့ရှိရနော်မမ hero rifle ပဲဝယ်လို့ရနေသေးပဲဒါပေမဲ့မလုပ်ဘူးဒါ hero rifle တီဘက်မှာလုံးမလုပ်ဖြစ်တာပဲ CD ကတိတ်လုပ်ဖြစ်လေ percent နေတယ်အဲ့မှာ top 0ရလိုက်ပြီ tag ထားရမျိုးလည်းမရှိဘူးအစုံမဲ့နေရဆုံးစောက်ထားတယ် G ရော problem မထက်ရတယ် banana တောက်ခေါက်တယ် G ကတော့အလုံးဖြစ်နေဒီ site ထဲတော့စမုတ်နှလုံးတွေပါဟာရဘာလို့လောနေ CD ကိုစမုတ်နှလုံးဖြတ်ပြပေးလိုက်တယ်let's see B what the hell bro man oh my god revive လုပ်ပေးလိုက်တယ်အဲ့လိုတော့လုံးတယ်ပါအဲ့လိုစီကန်းရှိ live boy စစ်တာကြတော့ကောင်းလေအဲ့တတိဆိုဝေးပေးပဲတော့ okay ဗျာ Well, we haven't quite seen the start. That's what Torji can provide in the next round. It's all about this AWP. And then the question is too, you haven't used it yet in this half. Do you want to Let's see the currency means or the Chazora had a general model pretty I hope they just go with me there. There's options for Torji, but he's gonna have to make a decision. Oh, give me a baby. Yeah. Akume, huh? Near the Agura, she I'll be a day in the Gila. Let's be jet on it. When I was a Jenny, Paula, I look into the white mother. One number one to the Gia, yeah, she later. Here, look again to that, to many on a company in the zone. Oh, Dowie and Neon, Lou, Ryan, Rat. Look, you Nemo. These were so excited. Do you remember that? Oh, dear. A diga. Besides, let's be entry Melosin, let's be poison, post over, but on Nilumia, was it? သူကိုယ်တိုင်စောင့်ခဲ့တဲ့ site လေးတဲ့လားကျွန်တော်ခုနကဆိုကျွန်တော် mouse ကfast ဘောက်က Elizabeth ကိုဘလို့မှတိုင်ပတ်နေတယ်ကျွန်တော်တိုင်ပတ်နေချိန်မှာ Elizabeth fast ဘောက်တစ်ချက်ပဲစစ်ပြသွားတယ်တော့ရိုးရှင်းတယ်ဆိုတော့ကျွန်တော် BO တေချာစောင့်တဲ့ player ဒီ BO entry ပိုကောင်းတယ်ဗျlegit အမေlet's see BO ပြီးပြနေတာသူပြီးပြနေတာဟောဝါဂျီယို哦哟，တောက်ခေါက်တဲ့အနေနဲ့ကြီးရကတော့ let's be boost ပြီးတော့ကျွန်တော်ဒါကောင်းကောင်းလုံးပြနေသေးတယ်မိုလီတလုံးမှာထပ်ပြီးခင်းထားသေးတယ် close မှာလာစစ်လို့မရအောင် let's be awareness ဆက်ရှိထားနေရဗျ tricky ကိုမပေးဘူးဆိုတဲ့သဘောမျိုးပဲဒီချိန်မှာအေးမာတို့ကအေးဆိုင်ကတိုးလေးဒိုးနေရအော်တော်စီဘယ်နှစ်ကောင်တော့ဖျက်မြင်လိုက်တယ်အေးမာ already ရောက်နေခဲ့တာဗျ Jimmy ရတယ်လို့ပဲအေးမာအော် Jimmy ရတော့လောဝါဆို1 vs 2ပါဖြစ်သွားပြီစာရှင်းသွားပြီသူရဲ့16ဆန်နဲ့ what the fuck bro ကိုဆိုးတာလက်ထဲမှာ network တွေမရှိဘူး150 100နဲ့စိုးသွားပြီ
ဝင်နာဗီနေရဲ့နောက်ဆုံးရောင်းမှာပဲအဲ့လိုနောက်ဆုံးတော့3 round လောက်အပြတ်လောက်ဆိုနာဗီတေချာစီကန်းရှိစွာဆော့ပြီးတော့တပတ်အသင်းကိုလုံးဝ tactic ကောင်းကောင်းနဲ့အရင်ကြိုက်ချိုးတယ်ဗျာဆိုတော့မရှူနိုင်မကင်နိုင်ဖြစ်တာဒီလို round တွေဖြစ်သွားဗျာဘာဖြစ်လို့လဲဆိုတော့မရှူနိုင်မကင်နိုင်ဖြစ်သွားပေးကိုပေးရမယ်အနေထားဖြစ်ကုန်တယ် network တွေ broke ကုန်တယ်လုံးဝအဲ့ဒါမှပေးပြီးမှပြန်ဝယ်မယ်ဆိုတဲ့အနေထားမှာ round တွေပိုရကုန်တယ်နာဗီရင်းနဲ့အဲ့လိုပဲဗျာဂျီယိုဘူးဆွေရရိုလန်ဆူဝီပေးလာဆိုးဟာဒီနောက်ကျဝဲဘယ်နည်းပေါ့မှာပတ်ပြနေကျဲတာနော်ဟုတ်ကွေမလေးအကြီးအော်နှစ်ယောက်နဲ့အသိဘာဖြစ်သွားလဲဟုတ်ပါကွေဘာဖြစ်လဲလဲတော်တော်နားယူတာလေလက်ကိုဘရင်ဝင်နေကောင်းတာကုတိလည်းကောင်းတော့မယ်ကိုနဲ့ဆုံးမလို့အသိဟို TV လေးလက်တော့ပို့ပြီးတိတ်တာဟာအေးဒီမနေလိုက်ဖက်နေဒီပဲအသိတွေလွတ်ကုန်ပြီအေးဟုတ်တယ်အခုဒီဟင်းပြတော့မတူးလို့ပါပဲမတူးအန်တာလေဟာဟုတ်ကဲ့အဲ့ဒါဒုံဟာနေရလေအော်ချစ်စရာလေးတွေမလွတ်တော့ချစ်စရာလေးတွေမလွတ်တော့ဒီဆိုအဲ့လေစပီကဖိုင်နယ်ဆိုအဲ့လိုပဲလေခိုးတွေအရေကလူစားလဲတယ်အများကြီးဆိုင်တယ်ဟုတ်တယ်ရေမနာတော့မှတောက်ခေါက်ပြီးတက်နေပြီတောက်ခေါက်ပြီးတက်တယ်ရစားလိုက်တောက်ခေါက်နေအဘောလီနောက် round တော့တနက်ခိုးသွားပြီလက်စီကပါလဲဟာအဲ့3ပါလုံးနေဟုတ်တယ်လက်ကဘာတူလဲနာပြီမှာ bit bro အမေနိုင်ထတာလေ easy money ညာနေမိုင်းတယ်ဒီသားလေးကြည့်ရမယ်ဆိုတော့ mouse နေတော့ကိုယ့်ရကာယာဖို့လို့ဖာလာဖြစ်သွားပြီ SMG နဲ့လက်ကိုမှ rifle 3လက် farmers ကို M4US တလက် AK တလက်နဲ့ဗျာနော် V နေနေအောင်ကျွန်တော် AK 9လက်နဲ့1 digit ကစားသမားမပါဘူးဟိုမှာဇာရှင်ကတော့ကျွန်တော်1 digit ကစားသမားဖြစ်နေတယ်အဲ့ဒါတွေကလည်းရမ်းရေးကြည့်နေထားတယ်စိုးရွားနေကြည့်အောင်နားကိုပဲကျွန်တော်လုံးဝမျက်မှောင်ကျုပ်ပြီးတော့ရှေ့တိုးပြီးမနေရအော်ရပေါ်မှာတိုက်ပဲဖေးသွားတယ်မကြီးသွားပြီးတောက်ခေါက်တယ်နဲ့ရှော့ရပြီဇာရှင် 9k ပဲရှိရဇာရှင်လက်ထဲမှာLSCB တေးတယ်ဗျာ4 versus 3ပါဖြစ်သွားတယ်ဘင်းနေတဲ့4 HP ပဲရှိတာဗျာဒီဆိုင်တော့ပြန်ကြည့်ပါဆိုပင်းနေတဲ့ program balcony ကနေပြီးတော့လှုပ်ဖို့ကြိုးစားနေဒါပေမဲ့ဟိုမှာ C4 နဲ့ border တစ်ယောက်2ယောက်ကတော့ banana ပဲထက်သွားဖို့ကြိုးစားနေပဲတခုရှိတာ banana ကိုရှေ့တီထွက်ထိန်းတဲ့ကောင်လေး2ယောက်ကတော့ risky အရင်များလွန်းနေတယ်လို့ပြောမယ်ဗျအင်းမာနေတဲ့တကောင်ရသွားမယ်အင်းမာ left side ping နဲ့တကောင်ရသွားမယ်ဆိုPop flash ဟုတ်တယ်ပစ်လာကျဲပြီးမှာ Okay pre-fire လွတ်တယ်ဇာရှင်အေးမ wonderful ကျွန်တော်တယောက်ကိုတယောက် 10 trade လိုက်ပြီး2 versus 2ဆိုတဲ့အနေထားမျိုး side တော့ပြေးဝင်တယ် wonderful C4 ကဖြတ်ပလန်ပေးလိုက်ပြီဗျဘင်းနေတဲ့4 HP ပဲရှိဆိုရင် Jimmy Tosi position ကောင်းကောင်းကိုရတယ်ဗျမိုလီတစ်လုံးမှကျန်သေးတယ်မိုလီတစ်လုံး flash တစ်လုံးအော်လောက်တယ် defensive တော့အရန်လောက်တယ်7 second အဲ့ဒါရဖေးဝမိုလီရတယ်ဘာဖြစ်အစီအစဉ်ပြေးနေသေးတယ်ဘက်ကစမိုးရှိမှာကွတ်ပတ်လေးပြဖြတ်ဟိုးထားနေသေးတယ်ဗျဒေါက်ထဲမှာအတန်းတော့ကြားနေရဆိုမှ SMG နဲ့ CD မှာလည်း information ပေးနေထောစီဟောယောရေအားရပါရလွဲတာဘေးအော်အကြာကြီးလွဲသွားတာကန်းတာနောက်မှာဟိုကန်းယူပစ်လိုက်တယ်ဆိုမှ तू အကြာကြီးလွဲသွားတဲ့နောက်မှာအထက်ကဝင်တော့ဖို့ကတော့ပေးဆက်လိုက်ရတာဘစ်နေနဲ့nice try man ချောင်း Oh my god အမေ3နဲ့ over နာမငယ်ပဲ9သိန်းထုတ်နေမယ်ဟာover under ဟုတ်ကိုအဲ့မော်လေးအထည့်ချင်တာစုံလုံးလေးပြောပါတယ်ဟမ်ရန်လွင်နေကြည့်မကောင်းတော့ပဲဟာကောင်းလိုက်လားရန်နာကြတာကောင်းဘူးဗျာဟာမကောင်းဘူးလေမလုပ်ပါဘူးလို့မျိုးအဲ့မသေးကြနဲ့ဒီကလောင်းကစားမဟုတ်တော့ဘူးဗျာမွေထုတ်စိတ်ပြောပါဟာမိုက်လိုက်တာကိုနေမေဟာတောက်ကီရ Oh my god bro ဒီချင်းနေတွေ့လိုက်သေးတယ်ဒီနေ့မတွေ့ရတော့ဘူးတဲ့ဟုတ်သားနူးပြတာမဟုတ်ဘူးငါတို့ကသာအေဗာနိုပစ်ပြီးအောင်ကြီးတယ်ဟောပင်ကုန်းခိုင်းလိုက်တက်ပြီးတော်သေးတယ်လက်ထားရတဲ့စုပြခေါ်ပြီး boss အရင် over aggressive နေအဲ့လိုမထင်ဘူးလား City မှာဟုတ်တယ်ကဲနိုင်လို့ရပြီသေးလေးတော့အမေဘယ်လိုလဲမဟုတ်လားဘာလို့ဟာရှင်းတက်တက်ဖြစ်သွားရကြတော့ကဲဆိုတော့ကျွန်တော်ပြန်ကြည့်ရမယ်ဆိုရင်တော့ farmers တွေနဲ့ကောင်လေးတွေကတော့ထူးထောင်ပြန်ဖြစ်လာတဲ့ network တွေတွေ့ရတယ်ပေါ့နော်ဆိုတော့1 digit သမားကလည်း2 digit ဖြစ်သွားတယ်စာရှင်တော်တော်လေးထောဆက်နှကောင်တက်ထားပြနော်ကျေဘနာနာတောက်ခေါက်တန်တွေဟာနာဗီတွဲ round တွေပေးနေရတာမျိုးတွေ round တွေရတာမျိုးတွေဟာဂျီအပေါ်မူတည်နေတယ်ဘစ်ကိုလည်းမူတည်နေတယ်ဗျဘစ်ကလည်းအမြဲတမ်းဘော်ကွန်ကြီးကနေရိုက်ခွဲတက်လေးရှိရဖြစ်ပြီးတော့ကျွန်တော်
ဂျီယာကအသင်းနဲ့တူတူလှုပ်ရှားတဲ့အချိန်မှာဘစ်ကဆိုလိုလှုပ်ရှားတာဗျတော့ big up flash မလို့စမုတ်မလို့ trade game မလို့ booster တွေကျွန်တော်ဒါဘာ suppose မှမလို့ပဲတယောက်တည်း timing ဖမ်းနေရတဲ့ player ဗျthis is luck ကားပေါ့နော်တော့ J ကတော့အသေးနဲ့တူတူလှုပ်ဆောင်တယ်banana ကိုယူမယ် K ယူမယ် trade မယ်သူတေဝိုင်းသူ trade ခိုင်းမယ်ပေါ်တာတွေအဲ့လိုမျိုးနဲ့လုပ်နေရဆိုတော့လို့second 40 corner smoke တစ်လုံးကျလာပြီဆိုတာနဲ့ကျွန်တော်တစ်ဖက်မှာash ကို smoke တစ်လုံးအုပ်လိုက်ပြီးတော့ AO စဝင်မှုကြိုးစားရဗျViola flash တွေပါနှလုံးတွေပါကြားနေရတေချာတော့ကဝင်မှုတေချာနေလို့ခဲဟုတ်နေတလုံးတော်တော်လေးတော့အနှိမ့်ကြတဲ့နေကြီးဂျင်မီနေတော့ပစ်တဲ့ပုံစံကြီးအရင် strong တော့ခဲသားတယ်ဗျဘေးဘာမှလုပ်လို့မရဘူးမိုးလီတလုံးမှာထပ်ပြီးချခဲ့တယ်နေတလုံးထပ်ဝင်လာတယ်ဝီးတွေပါဖြတ်လောင်နေဂျင်မီတက်ရှင်နေသေးတာလုံးဝပြဿနာဆိုပေမဲ့ထော်စီဂျင်မီ cross fire ရတယ်မထော်စီ double K ရတယ်ဖိနေတယ်ပြန်တော့ trade ထားသေးတယ် 3 for the 4 ဆိုနေထားဒီကတော့ခက်ခဲနေတိုင်းဘက်ကို2ယောက်လို့ဘာမှမဆိုလို့လုံနိုင်သေးတယ်စူဝီအေးမကြီးပလေအက်စ်ကလည်းဝင်လာတယ်ပလေအေးမရိုက်ခွဲနေဘရိုလန်ထပ်ပြီးဖေးလာတယ်ဆိုမဲ့အိုးအေးမအရင် confident over confident ဖြစ်သွားလွန်းနေဗျဟောရကောင်းပါပြီဂျီယိုဒီရောက်ကိုတော့ရအောင်ဆွဲလိုက်နေတယ်ဆိုပေမဲ့တစ်ဖက်ကလည်း chance လုံးဝမပေးဘူးဘွိုင်လာကကျွန်တော်တို့ဒါ devil play ရဲ့ bounce ပေါ်တက်ပြီးပါပြစ်တာဗျလုံးဝအဲ့လို cross ပြီး chance ပဲသူလွဲသွားတယ်ဆိုရင်တော့ရအောင်လိုက်ပြစ်တာဒါပေမဲ့ကျွန်တော်ကောင်းတယ်ဗျတန်ဘိုးကတကယ်ပြောမယ်ဆိုတော့အနေအမြင့်ဖြစ်နေတယ်နိုင်ရမယ့်အနေထားတွေမှာကျွန်တော်လုံးဝအဲ့လိုမျိုးအင်းမကြီးပလေးဖြတ်ပြီးတော့ဝင်ပြီးပြက်သွားတာမျိုးอ่ะပြန်ပြီးတော့ရှုံးရမယ်တော့ထင်တာဒီ AK တဲ့တောက်နေတယ်ဒီအောင်နဲ့ကဘာမှမသိကြနေဆိုတာလားဟေးကြိုက်တယ်ဘုံမပြေ AK ပြတဲ့ငါးစီလာကွာဒီညကျွန်တော်မို့သုံးဝန်းဆွေးနိုင်နေတာဟုတ်တယ်ဖိတ်ဖန်ပြတာမလဲရပြီကဘေးရပြီးကနေမှဒလန်မလုံးနဲ့ဒီမှာတော့လည်းအဲ့လို aggressive ရည်နဲ့တီးကကြိုက်တာပေါ့ဟုတ်ပါဘယ်နိုင်မယ်ဆိုလို့မိုးပါရွာပြီဟုတ်လားစိုက်ကဆေးထိန်ပြီးပို့ရမှာကြည်တူးလို့တယ်တူတော့မေချက်ဖြစ်လာမှရုံတော့မှလားတုတ်ပြမဲ့တယ်ကြီးကတောက်ခေါက်လိုက်ရမှာအဖိတ်ပဲဘယ်လိုလုပ်မဖိတ်ပဲရသေးလားဖိတ်ပဲဝိုင်းလည်းမတွေ့ဘူးမဟုတ်လေဆရာကြီးတွေဖလားနဲ့အိမ်မနေနေဟိုကနည်းနည်းဆန်ဝိုင်းတယ်ကိုလေးလေးနဲ့ပြောင်းသွားအဲ့ဒါကြီးကြောင့်မကြိုက်ဘူးပါလုံးသားနည်းနည်းဆန်ဝေတုံးစိန်ပုံတော်လာလားဟုတ်တယ်ဗျာ Okay ဒီမှာ SMG rifle လေးလဲဆိုတော့ဒီတော့ farmers ရဲ့ 4S နဲ့လက်ကိုမှ AK တစ်လက်ကထပ်ပါနေတယ်ရောမကောင်းလေးအော်ရောက်ကြီးမသေးဝကဲဟောဗျာbanana တောက်ခွတဲ့နဲ့ကောင်းလေးကတော့သူကတော်တော်ဂိုင်းနေဗျာတော်တော်ဂိုင်းသူ28ပဲရှိတယ်ဒီချိန်မှာမုံလုံးကြီးတလို့တော့ဝင်လာလိုက်တယ်သူက hard ဘိုင်ပဲဗျာဟိုမုံလုံးကြီးရှိလားဆိုကြည့်လိုက်မရှိဘူးမုံလုံးကြီးမရှိကြ35ဆိုမုံလုံးလို့ရှိရ damage ယူတယ်ဒီမကြမ်းတော့11 12ဆိုတာတကယ်ကိုနောက်ဆုံး round ဖြစ်သွားပြီဗျာ first match ရဲ့တော့ဘာမဆိုဖြစ်နိုင်တယ် overnight ဆက်သွားမလို့ဖြစ်နိုင်တယ်လို့ကျွန်တော်နိုင်လဲနိုင်ဝါနိုင်တယ်ဗျာနားပြီးဒီထောင်ကြည့်ရမှာဒီထောင်ကြည့်ရမှာAnd they know still that top banana has not been taken by Navi. Oh yeah, let's see we told you winner bro လည်းမထက်ရလေစိုက်တဲ့ဘက်ကဝဲကြည့်တော့ MP9 နဲ့ကောင်လေးကိုဘူးလက်ပိတ်ပေးလိုက်တယ်နှစ်ယောက်ဝဲကျန်တော့ပြပြဘော်ဂိုနီကနေပစ်ပုတ်လေးရိုက်ခွဲစူဝီ Alexi နောက်က timing ကိုက်ပဲ Navi ညက်ပြီးပါဖောက်တာက yes ဆက်တယ်ထွက်ပြီးပြီဆိုတော့လည်းနရင်ကိုအုပ်မဲ့ကောင်နဲ့စောရိုက်မဲ့ကောင်နဲ့ဇက်တိုက်ကြီး Navi နောက်ဆုံး round ရတော့ကြောက်ခမန်းလေးအေးဆောက်စော့ပြသွားတာ4ယောက်လုံးစောင့်နေရဆိုတော့ A side ကြီးကတော့4ယောက်လုံးရိုက်ခွဲခံပြီးနောက်ဆုံးဇာရှင်ပဲကျန်တော့တယ်ဘီရလာတယ်လက် CB information မှာတီဝိုင်း library ထဲမှာဆိုတော့တီဝိုင်းနောက်မှာဇာရှင်ဘုံအဆုံးဝိုင်း12ပဲကျန်တယ်အသေးခံလိုက်တာပိုးတော့ကောင်းနေဗျမသိသေးဘူးဗျာဘာလို့ဖြစ်နိုင်သေးလဲဒါပေမဲ့လက်ထဲမှာကက်ကလည်းမပါအားရပလိန်တော့ဖြစ်လိုက်တယ်အေးမထွက်တော့မှပဲကြီးရဆုံးတက်လိုက်တယ်အော် okay nice man Navi ဂွေးရပြီဂွေးမနေ့အဆောင်စီးတယ်သူဝင်အကျက်ရေမချိုးတော့ဘူးလားမချိုးတော့နားတော့မှလာကလစ်စားမလို့ပြစ်လာခံတာနာဗီရော game 1ကိုတော့ mouse ပစ်ထားတဲ့မှာနိုင်ဝါးပြီပေါ့နော်ဆိုတော့ game best of 5ဖြစ်တဲ့အတွက် game 2 game 3 game 4 game 5ရှိနေပါသေးတယ်ဆိုတော့ကျွန်တော် game 2 dance 2ထည့်ကြည့်ရမှာဗျတင်းနေပြန်ခေါ်မိနေတယ်ကိုနုအဲ့လိုပြောလို့လားဟိုဖြူသင်းကိုခေါ်ချင်တာမဟုတ်လားငကားလေငကားလိမ့်လက်ထဲကလည်းဘုံနဲ့တော့ဘတ်တင်ကြီးလာမင်းတို့စောင်းဖို့မလုပ်နဲ့နေလဲရမလားဆိုရဲကွာတဲ့နဲ့ဆွေအော်လေးပေါ့အမေဝေးထုတ်စိတ်ကြီးပါဒီမှာငွေမို့လိုက်ကโอเคပါပြန်ပြတဲ့ဘတ်တော့ပြင်းလိုက်လဲပါသနာပါဒီလိုကြားတယ်ဟဲ့နာပြီးနဲ့ဥပမာလေးပြဿနာတော့နှုတ်လိုက်ဟာမိုင်းလိုက်လား
Navi နဲ့ over လေးတာထုတ်ကြရည်လားဟာနင်တို့အဲ့လိုမလုပ်နဲ့တော့လုံးဝ website တွေငိုသွားမယ်နော်Navi နဲ့ NI လေးဟမ်လုံးဝဒိုင်းကုန်းတည်းမရှိမဲ့ကွက်ကြီးနော် Navi bright light ဒုံနဲ့ဟာဒါပေါ်လေးလဲလေးရမ်းပြီးမရဘူးအခုဆိုလဲလေးမြောက်သနာတရား Navi favor ရရတော့ရင်ဆုံးလမ်းမဲ့3ခုလုံးဟုတ်တယ်အခုရှိတာအဲ့လိုမျိုး mouse ကအခုအားချိုးမှန်နဲ့စော့နေနေNavi ကအဲ့လိုရိုက်ခွဲလိုက်တာ mouse ဆွဲအရင်တန်ဖို့ကြာသွားမှမရှိနောက်လေးချော်နှုံးလေးကြည့်တယ်ဖင်မဲစက်တင်းပါဟုတ်ကိုကြီးဒီလိုရုံးကဟိုသာသားတင်မှမဟုတ်တာမဲအတန်ထွက်လာပြီအင်းမစူးကြီးကြောင်ကောင်းတည်တယ်တူလာစော့နေဆိုNavi တော့ easy ပါတယ်အေးမဟုတ်တယ်အဲ့ဒါတကူอ่ะเนาะ shut down ဖြစ်သွားဘာဖြစ်Navi fan နေတော့တိဖို့တဲ့တိပါတယ်အဲ့မကောင်းဘူး crowd နဲ့လောက်စားတာကွာအဲ့မကောင်း crowd နဲ့လောက်စားနော်လေးလျှော်ဒီဘောငါမပြောက်သွားနှုံးလေးဒီအဲ့ဒီနေကိုမလိုက်ကြည့်နေတာဟာဟုတ်လားဟာစိုးကိုကျော်ဒီနေကောင်းလားဗျာvideo game လားမင်းဘာကြီးလဲ game ဆိုလဲတော်မိုက်တဲ့ game ပဲတော်မိုက်တဲ့ game Hits, but we do have demons in the server as well, and I mean that because game 1တော့ပြီးသွားပြီ mouse အသာဆုံးဘက်ကိုတော့ Navi ကအကောင်းဆုံးပြန်ဆော့ပြသွားနိုင်တာဖြစ်တဲ့အတွက် Desu Mirage Asian Nuke ကျန်နေပါသေးတယ်3-0မှဥပါလားကိုကြီးကောင်အဲ့ဒါကြတော့အဲ့ဘာလဲတီးဘူးနော်ဘာပြောနေရလဲ3-0ဆိုတာအဲ့ဒါမိုက်တယ်အဲ့ဒါတီးချကလည်းအရန်ဘာဖြစ်တယ်စတားတွေနင်တို့ကလည်းတန်းတော့ပိတ်ထားပါဟာတဲ့ကိုကြောင့်မသိစီကလည်းလေးလာပါတယ်ပေါ်ရညရယ်ပေါ်ရညမသိစီအားပေးနေလားဘောစတော်လက်ဖန်ရှိသေးလားရှိနေလေဘာလဲမို့လေဘောစတော်လက်တော့ဖြစ်ရတယ်လားတွေထုတ်ပြလိုက်လို့မဟုတ်ကဖြစ်ကုန်မှာဒီမှာလာပြစီဒီမစော့တုံတော့တီဆိုအားကန့်ပတ်တာဟုတ်ပါဟိုနေကျထွက်သွားပြီလားနေကျမထွက်သေးပါဘူးကိုကောင်ဘာလို့လဲဝယ်ဖေးမို့လဲကိုကောင်ကျမထွက်တော့ဘုံမပြင်နိုင်သေးဘူးဒီဘုံပုတ်ဆုံးနဲ့နေကျမိုက်တယ်ဖက်နစီရွေးတာကြိုက်တာနော်အသင်း9ယောက်ထည့်ထားတယ်အဲ့ချိန်မှာ3ကောင်ပြုတ်သွားတယ်ဘာပြောလူသူလို ranking တော့ရှိသေးတယ်ဗျဟာတိတ်ရမယ် fantasy choice ပုံနော် tips and tricks ထဲမှာပါတာ fantasy ရွေးသတင်းနဲ့2ယောက်ကိုရွေးပါ2သင်းလောက်ပဲ2သင်း3သင်းလောက်ပဲရွေးရမှာအခုလိုမျိုး5သင်း5ယောက်ရွေးလိုက်တာ fantasy မှာဘယ်တော့မှမရတဲ့ကွက်ဖြစ်ပါတယ်ဒီနှစ်ကောင်ကကျွန်တော်ဒီည point 100လောက်ပေးမယ်ဆိုရင်တော့ကျွန်တော်တစ်မရတော့ဘူးဗျာဒီနံပါတ်1ကို show လိုက်မယ်စတန်တင်းနဲ့နံပါတ်1ကကောင်ဘာတူလဲ Oh my god ဖင်လန်သားဒီကောင်ရလာ လားအမြဲ Oh my god ဒီ Navi က2ကောင်နဲ့mouse က2ကောင်နဲ့ kitchen နဲ့noob တယ်ဟိုဖြတ်ရွေးပေးလိုက် Oh my god နံပါတ်1တယ် Navi က2ကောင်ဒီကောင်ပတ်စံလောက်သေးရအင်းမာနဲ့ကြည့်ရညီမလည်းဘာလဲ show လိုက်အောင် fantasy မှာနော်မပါအောင်မ20လောက်လည်းမပါအောင်ဟုတ်ဗီဇာတို့မကြီးများလို့ဘာမြန်မာဒီကတော့နည်းနည်းထုတ်ကန်လိုက်ရပြီ100ကျော်နေပြီဒီမကောင်းဘာမကောင်းချင်းမကောင်းမထွက်သေးဆက်ရအောင်တော့ကိုကြီးကတက်တယ်ထားတယ်လို့ပြောတာကိုလေ Twitch ကပြက်တယ်အေးလို့ဖြတ်တယ်အရန်ထအရန်အရန်ထအရန်ဘာလဲအေးဟုတ်တယ်ထားတယ်လို့ပြော Twitch ကဖြတ်တယ်ဘေးမှာအနာဘက်မကြောက်တာလားမိုးလင်းပြီးတော့ရောင်းထွက်မှာဒီမှသာပြီးတော့မယ်ဗျာတဲ့အေးဆိုမရက်ပစ်ရဲ့တက်တီယူစစ်နေဆိုရတဲ့ game နဲ့ဟုတ်လား
ဆော့ပလက်ဆောင်းကျေးသေးတယ်မှာဒါပြီးမှကတိုးလေးခိုးသွားဆော့အေးတယ်ပရိုမန်ကိုတဲ့မမတ်မိတာအရင်စိတ်ဆိုးတယ်နော်ဟာမှတ်မိစရာလားပါရင်းညာရဲ့မက်ဆန်ရဲ့ပေါ်ရင်းညာ9កောင်3កောင်ဒီកောင်မစိုက်ခဲ့ဘောဆိုတဲ့တမိုင်းဖန်တယ်ဟာဘောတော့ကတမိုင်းရှိလို့လှန်တာလေရွှေလှန်လေရှင်တော့ကလည်းဒက်စတူမောက်ဆော့တာမြင်ဘူးလားဒက်စတူမောက်ဆော့တာဒက်စတူမောက်ဆော့တာမြင်ဘူးတိချာကိုယ်လေပြောရဲတိချာမကြည့်ဘူးမဒက်စတူမောက်ကိုဗီဒီယိုမှာ face ကိုဆော့တယ်တိချာမကြည့်လိုက်ရဘူးကိုရီးယားရှုံးတယ်မကောင်းမောက်ကကြည့်တယ်မကောင်းကြည့်တယ်မကောင်းဝဲတော့စိတ်နေလို့ဟုတ်တယ်စိတ်နေဆိုအချိန်မကောင်းအဲ့ဒီဂိမ်းတွေကအိုင်ပြောတဲ့တယောက်က IG အကောင့်တော့ရှိတယ်ဟုတ်လားအိုးရတယ်ဆုံးမပြောတာဆုံးမနဲ့တိုးလိုက်တာညနေပိုင်းတော့ဒုတ်ထိုးထွက်မစားနိုင်နှစ်ပတ်ရှိတယ်ဟာကိုကြီးကောင်းရရပါတယ်ကိုကြီးစီရပြကိုကြီးဆိုလက်ငါးပိတ်ပြမှာမင်းနာဗီဘာလို့ကောင်းကောင်းမလဲနေကြလဲဘလို့ကြောင့်တည်းသူ့ဖုန်းလို့ယူရှင်းတယ်သူပဲရှိအထင်တာပဲလေအမေသူ့သေးသူငါပြအဓိက individual တွေကပို့ပြီးတော့ဟိုအသေးဟို on the situation မှာငါရောလုံးလုံးပုံကောင်းတယ် on the situation မှာလုံးတဲ့ပုံစံသူတို့ကတခြားအသင်းသက်ဆိုင်ပို့ကောင်းလုံးနိုင်အဓိကအဲ့ဒါတခြားသေးတွေပြသွားပြပြီးဘာမှမလုံးနိုင်တော့ on the situation မှာလုံးနိုင်တာအဲ့လို game board နဲ့လုံးနိုင်ဆိုဘာညာ G2 တို့ဘာညာပဲရှိဗီဇာတို့မညီများလို့ဖိုင်နယ်ဒိုရစ်တန်ကြဲလေးနဲ့ကက်စားမိုက်တယ်ဗျအဲ့လိုမကြအောင်ကြာပြီလားဟာအခုခညာချင်းထွက်ပါတဲ့တဲ့ဘာဖြစ်လို့လဲလက်ကားသူယူမှာပေါ့လားသာရောက်တယ်မတော်လို့စိတ်သေးရတာကြည့်ချင်နေတာကိုကြီးကတတ်တယ်ရနောက်ပြီးဟောတော့သိပ်ပြပြေးတယ်ပါ boss ကိုလေလေ G2 ဘာညာပြောတယ် G2 ကနောက်ပြီးဘယ်နှကနိုင်မပြောရင်နားကြောင်းဖိုင်နယ်မှာနိုင်ပါလေနေရလေနေရလားဟယ်လိုဘုံလာခေါ်နေကြိုင်ပေးလိုက်တယ်ပြုတ်လို့တိုက်လားတချင်းလေးဖွင့်မယ်ဗျာနော်ကျွန်တော်ဖွင့်မယ်တချင်းလေးကတော့ရေစလာမြေကမ်းဘေးကကျင်နာချဲလွမ်းသေးတွေသွေးဆူညီကဆိုးတော့ဟလာမသိပြည့်ရနေထွက်နောက်ယူလိုက်ရကိုချက်ကြီးကပေါ်လာတာနဲ့အေးပေါ်လေကိုချက်ကြီးတို့ခစ်ပဲဟိုချက်ကြီးတို့ခစ်ပဲလောက်ပါဗျာနော်ချက်ကြီးတို့ခစ်Can't see enough. Cannot check to buy how means on it way. Cannot check to buy how means on it sweet. Yeah. Say this all can be again. Now my dream to cool like get a change. I do pet thing on me. A so come your name, my dear Miade. It's all on it, I saw again. The much to loom a target and make a cushion. They are baby chang a key to a day. Peter Dodo aim a drill G market. But think that Tina get a say her so get that. Connect the kid,
ပဲချီကားတစ်ချက်မှတင်ကြံစေ Bizarro မညီများလို့ခွဲထုတ်ပြစ်လိုက်တော့မယ်ဒီညဖို့ Bizarro မညီများလို့ပိတ်လာမထားခဲ့တော့ရဲ့ကြောင့်ရုံးထွက်ဖို့တို့စားမင်းမျက်နှာအားကအလင်းစားအားမကြစေချင်ခဲ့ငါဘာမှမလုံးလာနှခုမှပါလိမ့်မယ်လို့မတုံးကမှမတွေ့မိခဲ့တဲ့တန်ငါတော့မပြီးတော့လို့ငါတော့မပြီးတော့ဘာ မင်းနဲ့ရင်ဆိုင်ရမယ့်တရားကိုမနီးမလန်းကနေသိမဲ့ရှိမဲ့ကတိမဲ့ထွက်သွားခြင်းအနီးကရှိလေးရဲ့နဲ့မင်းဟာငါအတွက်ငါဟာမင်းအတွက်မလုံလောက်တော့တဲ့ဒီမြဝန်းတဲ့ကကြီးနဲ့ပြောတော့စကားတမ်းများထပ်ကြခြင်းတိတ်ဆိတ်မှုကိုသဘောကျတဲ့မင်းနှွေးထွေးခြင်းကိုသဘောတတဲ့ကိုမှမင်းနဲ့သက်ဆိုင်တဲ့ရဲ့နဲ့ဟာတစ်ပတ်ကခတ်တဲ့စိတ်တွေနဲ့ဖြစ်ဒီနေထိုင်ခဲ့တဲ့စိတ်ဝိညာဉ်ထဲမှာရေးချင်မဲ့ကပြက်တဘောသာမြင်ရခဲ့ရင်နဲ့ချိတ်ကရေလိုရတာခါတတ်တက်လာဒိဗယ်ဒီမဲ့အကြောင်းနေလိုက်ဒိဗယ်ရှိခဲ့လိမ့်မယ်တက်ကနာစားတစ်ပိုင်းမှာနောက်ထပ်မတွေ့ရအောင်မင်းမဟုတ်တဲ့မင်းကိုလိုက်ရှာခဲ့ချိန်နေ wish တော့ဖြစ်ဖို့ကိုမပိုင်ခံတတ်တဲ့ချက်အငင်းဆိုလိုက် Bizarro ni nyalo Di maro di nyapo Ko kayu ye Bizarro ni nyalo Di maro di nyapo Mayo do ne ngaro re Bueno, desde uma game ya la ဒါဆိုမ game ဝင်တော့ဖို့သိမယုံနဲ့ဗါထဲမို့လားကျင်းမရောက်လာလေအများလေးလူလေကျွန်တော်နှုံသားလေးဟာလာနေဟုတ်တာလို့ပြီ right ဒီ remix ဖွင့်ပေးပါအောင်ဟုတ်တယ်အမို့ပြီးဖွင့်ကြိုက်ရတာလေကြိုက်တယ်ဘာကောင်းတော့မလဲအဖိုင်းနေပါမသားဝစီပရာကြီးမက်တာကြီးဘတ်တယ်ကန်ရရှိကန်ကြီးအင်းကြီးဝင်နေညုတ်ကြီးတို့ဟုတ်ပါမဲ့ဒေဒီเจ้าမသွားဖို့မှာတော်လိုက်တော့ Daddy ku ပြောပါ Mommy ku ပြောပါ previous I am ထော်ခုဝင်တယ် ဒီတော့ကျွန်တော်အုံတော့တိတ်မကောင်းကိုကြီးဂျီဒူနိုင်လားကို Visa တို့ right ဒီ remix ဖို့မယ်ဗျာ Oh shit အဲ့ရစောက်ကျန်းပြုံမှာနေဦးတော့ဒီတပုတ်ထဲပဲအရင်များအောင်ပါဆိုငါတော့မပြီးသားလို့ငါကညွတ်မြတ်ဝင်လုပ်ပေးလိုက်တယ်ဟာမိုက်တယ်လားအော်ငါကောင်းလို့တာကန်ဘလို့ပေါ်တာကန်ဟုတ်တယ်ဟောပိုင်နိုင်ပြီလေဟာရအဲ့ဒီဘာပါလဲ Foxie ရညာပုံမြေဟာဖွက်ပိုင်နိုင်ပြီလေမှုရှိုးလိုက်ငါတိရဒါကြီးကလေ TikTok မှာသိခဲ့စားကြီး bro really တော့လည်းငါကောင်ငါတို့မေးပါဦးတင်ပေးနေတာဒုက္ခပဲအမေဒီမှာစောင်းနေဖိုးဝေးတယ်မလုပ်ပါနဲ့အဲ့ဒါကြီးစောင်းပြေးဖို့ကောင်းပါတယ်ဖွင့်ကျင်ပါဦးဟဲ့ထဲမှာမြူးတာဝိုးတာတွေလုပ်ပါအောင်ကြည့်ရမှာ game fight တောင်
ဘောဟိုခဏနေပုံထဲမှာကြည့်လိုက်တော်စီပါလုံနေရလဲတော်စီပါလုံနေကိုလိုက်ရှိလဲနေဒီကောင်ဘယ်ကိုကြည့်နေရပုံထဲမှာတော်စီကသွားပြီးမြတော့ဗလားအဲ့လိုမလျှောက်လုံနေဩတရာကွက်ဩပလွေမှုတ်ချင်တာဘာညာအဆက်ပုံလည်းကြည့်ရောကြိုက်လားပြောကြိုက်လားကြိုက်တယ်ကိုသူတော့ကြိုက်တယ်ဗျဝင်းတော့နားမထောင်မရသေးရန်နိုင်ချုံဝင်နေကြိုးစားတဲ့ချင်းကိုတော့ observe ဖန်နေတယ်ဘောတာယူကျင်တဲ့ Teddy Bear လုပ်လိုက်တော့ဒါမှမဟုတ်တယ် fuck my way out တယ် fuck my way out ဟုတ်တယ် Navi take Inferno now. This grand final goes to map 2. It's Dust 2 coming up next, and we've seen Mouse have mixed results on this map in this tournament. Some awful results against Fury in the opening game. They sort of shook that one off, and then the win versus FaZe, that was mega impressive. They had a really solid performance and a big Oren win. Oh, yeah, my dog. Not gonna solve it. It never got started. I mean, on the CT side, he only had it once, and it got taken away from him. So just a map where Navi got to play without the fear of having to go up against the ult, which is such a luxury to have. You're probably not going to get that. Georgie's going to have a chance to shine. Now, the last time these two teams played this map against each other was all the way back in July at the Esports World Cup. It was a 13-1 victory for Mouse. They decimated Navi. On the CT side, Mouse was able to handle everything Navi threw at him, taking care of the catwalk and long splits, taking care of the B attacks. Navi could get nothing done. So it's going to have to be a completely different game today for Navi, which you expect it would be. This is a strong map for them. And we'll see what Mal's come out with. We'll see what Navi can do here on Dust 2 to see if they can go 2-0 up in this grand final. Best of fives have plagued in. They've been difficult for them, but this is a real shot at going 2-0 up and forcing Mal's to have to go into the reverse sweep. Dust 2's up. Second map of this best of five. It's just legend. I mean, in series or the Gino Pana Biamiana. Navi are Navi leave it. He can be a player that shines bright for this Mal's defense. And importantly, if you want to win the trophy, get your He's had some good rounds with the rifles on Inferno, but never able to get the feel and the flow with an AWP. Going to be a huge priority for the Mouse side. ဟုတ်ကလည်းရင်းကောင်းတယ်တော့မပါဘူးဗျ။ကြည့်ရမှာအခြေအနေက Best of 5 Grand Final Game 2ကိုတော့ရောက်လာပြီ Mouse Navi တော့ Game 1မှာတော့ Mouse ရင်သူတို့ပစ်ထားတဲ့ match ကို Navi ကိုကျွန်တော်တရောင်းအလိုလေးနဲ့ပေးလိုက်ရတယ်ဗောနော်။တော့ဆိုမှာတော့ Claw လေးလက်ကိုမှကျွန်တော် utility အစုံတော့ဝင်တယ် LCP လက်ထဲမှာ utility ကတော့ smoke molly 4 flash နှလုံး tossy ဝင်တော့ဖို့ရသွားပြီရောက်ကြီးအဲ့ဖွင့်လေလှပြန်ပြီ Mouse ကတော့ mid pistol round တွေမှာတော့အာတာနေပြောမရှိတယ်မကြီးနှစ်ကောင်လုံးပြက်ရလိုက်တယ်တော်စီကျွန်တော် short နေပြီ damage နောက်ကို forward ပြီစူးဝေ mid မှာတော့ထောက်ထားနေသေးတယ်ဆိုမဲ့ Esport ပေါ်တော့ဘယ်သူမှမလာသေး smoke ကလည်းကွဲထားနေသေးတာဖြစ်တဲ့အတွက်လည်းပါတယ်ပေါ့နော်လို့ဆိုလက်ထဲမှာ kit ပါတယ်ဆိုတော်ကြီးတော့ whatever ကျွန်တော်ဒါဘုံတစ်ပြည့်ဆိုပါညာလုပ်လို့ရတယ်ဒီချိန်မှာ view ရွေးလိုက်မယ်ဆိုရင်တော့အမှားဖြစ်သွားတယ်ဆိုမဲ့အေးရွေးနေတာဒါအမှန်တော့လုပ်ရပဲဗျတော်ကြီးအာမာလည်းမရှိဘူးလက်ထဲမှာ smoke တလုံး kit နေဆိုတော့သူကတော့ဘယ်လိုတော့တောင်းခံနိုင်55 second. Oh, Dozy, who will cheat on my what 12? There's a close by, but Dozy BY. Dozy BY. Dozy BY, Mjiro, Miano. I want to remember some of the Luna Magala to Boa so on. Although already young here gone there. Oh, yeah, some of the low Pia Yawa, Pia, Piabu Yawa. Impended a Pia, big Yara. If he doesn't get an instant headshot, this is a one bullet kill. Flashbang coming in, JL. Oh, go on, we both play. Oh, me, oh, Gio, Pierre, Neely, McCashly, Jim, you so worry. We are no one says he. Oh, yo, he's a senior Gio, not gone. Lavi G, down. And I hang a lumen. The opening half of Inferno that he had very quiet, getting started in the pistol round here.
And the smart play to jump up on the မတူ mouse တီးနိုင်ပါမ boards လား to မ give တီးနိုင် yourself တော့ that ဘူး shot angle over the တတိထား Xbox. တတိထားပါမယ် That is nasty. Just got the most minimal vision back and sinks the shot. 1-0 for Navi. Forced by the classic mouse force after ရောက်ရေး losing the Geo အနေနဲ့ကတော့ကျွန်တော် double game မှာလုံးပြသွားတယ်ဆိုတော့ဒီမှာကျွန်တော် Troll Scout လက်နဲ့ SFGMP9 နဲ့မဲ့တဲ့ရှင်ပြစ်တာမှာ Baker ဆူဟေးကိုရလိုက်တယ်ဒီချိန်ကြီး Blue Box ကကောင်လေးကမသေးသေးဘူးဗျ close မှာရှိမရှိဟိုကလည်း information လည်းမရဘူးပို့ဆိုတော့ဟိုဒီကနေ့ပစ်တဲ့အကောင်ပိတ်ပေးလိုက်ပြီဗျာ57နဲ့ Bro လည်း LSB တော့ရတယ်ဆိုပေမဲ့အင်းမာလေးနဲ့ Bro လည်းမတန်းဆုံးသက်သွား smoke တွေထွက်ပြီးတော့ border ကူညီပေးတာတမြေပုံလုံးမှာ၄ကောင်လုံးဖြတ်ခနဲ့ပြောက်သွားတယ်ဖြစ်တယ်နောက်ဆုံး BR ကောင်ပဲ January Jimmy team ဖန်နေတော့ half of မှာနဲ့ဒီကနေ့ဘာလို့မရတော့ It is first professional event, but pulling off a reverse sweep in a best of 5 final doesn't seem like anybody can do it. So if you're against the number 1 team in the world, your chances of winning this trophy and graduating on the stage here in Rio de Janeiro, they shrink. They shrink drastically. It's a very difficult task, and they have a couple other things that shrink as well. If you want to talk about the Intel Grand Slam, Mouse. They've got 2 chances remaining, so if they want to win it, it's got to be a victory focus here. လုပ်ပါဦးအော် CS:GO အော် okay ပါ focus ဟာချစ်ဆုံးလုပ်မယ်ဗျာလို့ focus ကိုကျွန်တော်အကြီးတစ်ခုနဲ့လုပ်ဖို့ရှိသိလား focus ကိုလေကျွန်တော်က viewer တွေကိုလေကျွန်တော်တို့ကြည့်နေတဲ့လူတွေရောကျွန်တော် CS ကိုရောကျွန်တော်ချားလူတွေကို educated လုပ်ပေးဖို့အစီအစဉ်ရှိတယ်ကျွန်တော် educated လုပ်ပေးမှကြည့်တဲ့လူတွေလည်းပို့ပြီးတော့ကြည့်ရနားလည်လာမယ်ပြင်မှာပို့ပြီးတော့ဟိုအဆင်ပြေလာမှာဆိုတော့ကျွန်တော် focus လုပ်ဖို့ရှိဘူးဆိုတော့ကျွန်တော်ဒီက Discord လေးတွေကနေစကားပြောတာမျိုးမဟုတ်ပဲねနည်းနည်းကြီးကြီးလေးလုပ်ဖို့ရှိတယ်ဒါမှတော့ချစ်ဆုံးလောက်ပါမယ်ဗျာဒီမှာကျတော့တဲ့မလားကျွန်တော်တို့ community အင်အားနည်းတော့လေဖြည်းဖြည်းချင်းသွားတာပေါ့ဗျာဟာတဲ့ပြောင်းနေနှုတ်ကြသွားတယ်နှုတ်ကြသွားတာလားရတယ် fake fan လို့ခေါ်မှာတော့ fake fan ကဲဆိုတော့ကျွန်တော် game 1ကနိုင်သွားတာဆိုတော့ game 2မှာလည်းနောက်ပြီးတော့ lead လုပ်နေပြန်ပြီဗျာဆိုတော့ round တွေထောက်ရှေ့ကနေဦးဆောင်နေပြန်ပြီပို့ဆိုတာ mouse force by round ဖြတ်ရှုံးသွားပြီလို့နောက်တစ် round လေးထပ်ပြီးပေးအောင်ပဲဗျာ USB တွေနဲ့ပြည်သူ1000ဒီကနေ့လည်းတော့ပါတယ် smoke တွေနဲ့လောက်ဆိုး rage way တဲ့ဘက်ကြီးမှာဖြစ်နိုင်မှာပေါ့ done around better than their previous time facing up against Mouse on Dust 2. That's got to be nice. It's a step in Yeah, the my right bro, direction, yeah, like I guess. Hang on to anything positive. There's lots of positives now. It's gonna be a tough CT side though for Mouse. I know we've kind of talked about that last matchup. It was 11-1 half for Mouse on their CT side, but Navi's not a team you really do that to twice, and I think even that scoreline. Only G2 can beat Navi in this era. Who have been able to be there? People think I live by me. I GG the opinion of looking at anything but what I know. Do it with different timings. Put the emphasis on cat. We did a Vladia yellow balloon. Navi finally choke out that day. Separate the car, yeah, there. Separate the car 3-1 နဲ့ရိုက်တယ် G2 တခါ3-1နဲ့ရိုက်တယ်အဲ့လိုပဲတစ်ခါတလေတော့ရိုက်တော့ရိုက်ခံရတဲ့ final လေးရပါ Esport ကတို့မိကြတော့ Definitely had his moments in the second half in particular. Really essential stuff being done in Banana on the T side, but JL being player နဲ့စီကောင်းမစစ်ခဲ့တော့ကအကြောင်းတွေထည့်ပေးပါ focus မှာ okay ဗျာ One play I see Navi do on this map that I think is always fun to watch. အဲ့လည်းကောင်းတယ်အဲ့လည်းရှေ့နောက်ထည့်ရမှာဟုတ်တယ် And setting up wonderful with an AWP outside the double doors to peer into CT spawn, peer up the A ramp, and just see if you catch a defender snoozing, right? Shifting back from the A ramp to get a position to watch a mid to be split, you wander into an off crosshair. Take a little jiggle peek for information up at the ball. ဒီမှာတော့ရှုံးသွားမှမသိဘူးလေဒီတို့ final ပါလားဒီတို့အရင်စိတ်အပြင်းထန်နေပြီဗျာမရတော့ပြောပါတယ်အဲ့လို on the saturation တွေမှာလုံနိုင်တာ G2 လည်းပါနေသေးရဖြစ်တော့လို့အမှားနဲဝါတာနဲ့ပို့ဆိုးအောင်ပြတဲ့စုမှာအေးဝင်လာများတော့မသိဘူးလားကြွရတယ်ပြဘာမှမလုပ်နိုင်သူပြဘာမှမလုပ်နိုင်ပြမွတ်နေတယ်ဒီချိန်မှာပြစတူနဲ့မွတ်နေဒီမှာတင်လာမလားဟုတ်ပါဗျာချစ်ဆုံးရတင်လာမှာဒီဘောကလေးနဲ့နိုင်သွားတာ G2 ကိုမလာ Nexa နဲ့လေးတယ်ဟုတ်တယ် G2 တက်လို့ရိုက်ခံတယ်တက်လို့ရိုက်ခံနေတာမပေါ့ပွဲပဲကြည့်မတာပွဲပဲကြည့်ဘယ်လိုမှကြောက်ကူတယ်1-2တွေယူနေရတာဆိုတော့နောကျင်နေပါအပြည့်ဘာမှမဟုတ်နာပြည့်ချောင်းနေတာ
So he retreats out of the longhouse and Navi focus more on this mid control. ဘယ်ကိုရောက်မစမှုမအုပ်ပဲလေဘယ်ဘက်စမှုပြတ်အုပ်ပြီးဒိုးဝကြိုးစားနေဘယ်ဘက်ကောင်အေးရှေ့ကောင်ထွက်တာတာကြီး Some damage done to Brolin, but no kill yet. Why like that, no? Ah, Leo, the chat. So, Marco Gero Yolari, if we were as Lila Gumajo of Telet Tosi of Neutral, what Tosi opera. A moment sounded, a remember a long show cheap for the museum. Out high or not. Digaro show 3 times, Mikopania, who want to be short tell them a Jawa any high. Shuei's been pulled in towards middle by all this attention. So, Moliva, some of the Pianero, a maybe a GG, let's be Emma Nakalor, Miko Piaji, Dinama Tro Yana Jam, Navi Dinero, Biuma Joda, and my who Julo Arama, so Mega Gomba built up on like me. We said him a don't compete, show my small alone to Alexi, PA information you are Kona Banya Lugini, there, but I may do be better art that day and Navi are a moment that Miko she don't as if my member basically 25 seconds. A chain young Kennedy, small little buffalo and tell we sue hey near the corner lima, but they are like the Emma. She may short about chain long of such as a shoe, but Sabito and Tama, see what drop Sue, Joe, Tabiro Shini, there's a way. Alexi Vitosi, Tayabi, a Jim Pack or a Geo was so that like you. Now, Lexi be some dead from it, they so wine away. Oh my god, Navi near Mima, yes, Jana Miawa Vito. Chase said it, Luane, do worry. Joe Wimlolo, Mil Wimlolo, B Wimlolo, Biagia, Jimmy Legend. Te ware teရောက်တနေရရှောကုန်ပြီးတော့အဓိကမစ်တို့ဘီမှာတေကုန်တာဗျမစ်တို့ဘီမှာအကုန်ရှောကုန်တာပြဿနာဖြစ်သွားတာတရားစောကျင်တယ်ပစ္စည်းမနိုင်တော့ဘူးတဲ့အော် CS2 ရောက်သွားချိန်မှာဟုတ်တယ်မနိုင်တော့အကုန်ရှုပ်ခင်းနိုင်စောတယ်ချစ်ဆုံးအဲ့ဒီတူတယ်တူတယ်မတူနိုင်တော့တင်းတိုင်းတော့နိုင်အောင်ပွဲကြည့်ရအောင်သိလို့ဟုတ်ကဲ့ကိုဥပန်တာကိုတတ်မှတ်ထားကိုအနည်းပြောတာဖြူရချော်ပေးလိုက်ပြန်နေပြီးချိန်ချောင်းလိုက်တာ easy တဲ့ဟုတ်တယ်နင်ဖြူရကြီးကဒီကြီးမိတာမိမိပတ်စံရှာဝမပြည့်ဘူးလေဟုတ်တယ်73နေနည်းမကြောက်ကြမရှိဘူးဖြူရကြီးခဏကြီးအုပ်လိုက်ရောရှက်တာဟိုဟုံးကြောက်ကြီးရှိမှာ3 round ပဲရှုံး middle and Wonderful outmatches Torzy. It's a 2-0 oh my god off the back of Wonderful and with that they feel confident to move their pack up through short. There's no one here from Mouse spotting. ဒီဘက်ကလည်းဂျင်းသားလာဒီကလေးဟုတ်နော်မပစ်တာမားကလေးအောင်သိန်းတို့အိမ်ပြန်လို့ရတယ်ဒီကြမ်းလည်းစီမင်းပါလေဂျီတူရဲ့နာမည်ကိုလူစားနာမည်ကိုသာနိုင်ခဲ့ဂျီတူမေးကြဟုတ်တယ်ဒီဂျီတူဒီဂျီတူရဲ့ဟိုအောင်မြင်ခံဒီဗဇက်တွေကမဲသားတော့လေအကုန်လုံးပုတ်ကြတယ်နာပြီဖြစ်တယ်အဲ့နောက်ဆုံးသူတပွဲတော့သူရအောင်ဆုံးမင်းဆိုပြီးတော့ဝဲတော့နိုင်အောင်ဆုံးသွားပါသေးတယ် They were unable to really string rounds together up until the end where they were fighting for overtime. ဒီတော့တနာဖို့ကောင်းတယ်ဂျီတူကဒီတစ်လုံးမှာဂျီတူကတနာဖို့အကောင်းဆုံးဘီဂျာလဲစီမီဖိုင်နယ်မှာနာဗီကိုရှုံးတာနဲ့ငရဖိုင်နယ်မှာ Esport World Cup ကိုဖျက်ရှုံးတာနဲ့သူ့မှာရုပ်ရကန်ဒီဟာလေးတွေသူ့မှာလေဟိုကဦးစားလိုက်ပဲချင်းပြန်ဝနာဘူးမနစီဇိုင်း who is better current မဇိုင်းကောင်းတယ်ဇိုင်းachievement တွေကြည့်မယ်ဆိုတော့ဇိုင်းကတော်တော်လေးအခြေအနေကောင်းတယ်ပြောဟို fidelity ရဲ့အောင်မြင်မှုကိုကြည့်ရမယ်ဆိုရင်ပေါ့နော်ဆိုတော့ကျွန်တော် scale ဘိုင်းကိုမှကျွန်တော် play style တော့မတူဘူးဗျာလူအရင်ကြိုက်တဲ့ play style monacy play style လူပိုကြိုက်ကြတယ်ဗျလူကြိုက်များတယ်ပေါ့နော်ဟို fan favorite အရင်ဖြစ်တယ်သူ open style ကဟိုကျွန်တော် Candias လိုမျိုးလို cyber လိုမျိုးလိုဖြစ်နေရော click တာတွေပါတွေကဒါပေမဲ့ဇိုင်ဘူးကတကယ်တော့ achievement ပို့ပြီးတော့လူရာပို့ပြီးအဆင်ပြေတယ်ပေါ့နော်များနေတယ်ပေါ့နော် fidelity ကအခုရုံးသွားရလေ2 ဆ 3 ဆတော့ကွာတယ် monacy ထက်ဆိုင်အရင်ကျအော်ကိုလူတွေကကိုပြစ်နေအဲ့လိုကြာနေတော့တေပြီးဘရိုလန်ဘစ်ကိုရရတယ်ဆိုမှလည်းကျွန်တော် P250 နဲ့တက်ရိုက်နေရရောက်ပြီးတော်စီအော်မိုးလုံးကြီးနဲ့ရှောဒီဘောမပါဘူးဆက်ရပြီလိတယ်ဒီကအင်ဖာနိုကစီဖိုးကြီးထားမသိဘူးအာစော်လေးကပြာတိုင်းအာမွားပေးတယ်ရက်ဆက်တယ်ဟေးအဲ့ဟိုမျက်လုံးကမကြာပြစ်တယ်မျက်လုံးလေးလိုဖြစ်အဲ့လိုမျိုးလေးပြပါဩစားပါမင်းကလည်းဒီဝေးပြီးတော့ပေးပါပင်နေတာလေယူကရိန်းလန်လေအေးပုံးပေါက်ပြီးရောက်ရေးရေးချယ်တယ်ဖက်ဆဲရောက်ရေးဟေးရောက်ရေးမောက်ဖြတ်ပေါက်ပေးလိုက်တယ်ရောက်ရေးဒီကောင်ဘောမာပြီးတော့မောက်ကြဝါရောက်ဘောမာပြီးမောက်ကြဝါရောက်ဘောမာပြီးမောက်ကြဝါပြီးရောက်ရေးအဲ့ဒါကြီးကလုံးဝဟုတ်လို့ transport လုပ်တဲ့ဟိုတော့ကျွန်တော်ပြောမယ် delivery လုပ်တဲ့ company တစ်ခုဟာ
DHL sure. Yeah, they will. ဟုတ်တယ်ပွဲတွေကိုနေရာတော့ကြည်တယ်ဟုတ်တယ်တကျူးသန်းဝန်းလို့ပြောတာပဲတဲ့ကျော်စန်းတို့ဖြစ်ရှုံးတာတော့စဉ်းစားလို့တော့မရဘူးတဲ့မဟုတ်တကျူးသန်းဝန်းတော့ကြမ်းတယ်ဒါပေမဲ့ကြမ်းတဲ့ခေါ်တွေကဆွဲချကျူးသန်းဝန်းဒီလေးမြင်တယ်မင်းများလည်းကြည့်နေရပြန်လားဆိုတော့တုံဝင်ကြီးမှားတယ်ပြပြဆိုင်ဘူးတဲ့လူမျိုးလူဖလားလဲတာမရရလူတွေများလူစားပြပြီYeah, it's true. Yeah, wonderful superhero ရလိုက်ပြီအဲ့တော့ mouse ကတော်တော်ထုခံနေရတယ်နာမီဒီဆိုင်ကအဲ့တော့လောက်ခံရကြတော့ mouse နေရောကျွန်တော် dash ပေးမိရဆိုရင်နောက်မှာတော့လောက်ခံရတော့ဆင်းတော့မဆဲချောင်း disadvantage မှဖြစ်နေရပြီးတော့နာဗီကဖို့လောက်ကွက်ထွက်နေသေးရဗျကဲ3 for the 5ဆိုရနေတာဘီကိုလုံးဝလွတ်လိုက်ပြီးတော့အိမ်မှာပဲထိန်းထားတယ်ပို့ဆိုတာ oh my god လောင်းတော့တဲ့စီဖို့သမားလမ်းမှာပြန်လျှောက်တယ်နောက်ကိုရတော့အိမ်မှာသုံးပါ mouse ဘီကပေးရat the moment. I don't know they don't know who need mouse. Joe Sano Jenny urge to go find information for the time being because you know Navi's just waiting for your peak. But you're also do you and I do what I'm there. Opa. Hey, the pass and do the jet Yamuto. I overgrass. If that goes to B, you call it a lost round. Yeah, though you sound as I go we move at Joe like that. Let's be Nefani ဆန်တဲ့ကောအောက်တွေမှာတော့ပြဿနာရှိလာပြီ။ဟဲ့ဒီကောင်ကြီးရောင်းတာအဲ့ဒါသွားပြီ။ဘယ်လိုညာလို့ရောင်းอ่ะပြီးရောအမတခါလေးနှစ်အော်ရောင်းလိုက်တယ်ရောက်ရောင်းသေးတယ်ကြီးရောက်အော်ရောင်းသေးပြုတ်ကုန်ပြီ။ဒါရပါတော့လား။ရောင်းသေးပြုတ်ဟုတ်အပါဟိုရလားမမြင်ပါဘူး affiliate တွေနာဗီ CD ရောက် overlay ထည့်ကောင်းမလားဟုတ်တယ်ဗျနာဗီကိုတီမှာမပလေးနိုင် CD မှာဆိုတဲ့ဆူတောင်းလိုက်ဖို့ဟုတ်တယ်တော်ကြီးတယ်ပေါ့ဘာတော့ဘာပြောနေတာဘာပြောနေတာ just wants to see how many players have committed out and wonderful hits a very beautiful shot calm and collected business as usual for Navi you can start to see how comfortable they are in grand final 6ကြိမ်ဒီဇက်တိုက်တက်ခဲ့တဲ့နာဗီကတော့ထပ်ပြီးဒီ grand final မှာလည်းလုံးကွက်တွေပြနေပြန်ပါပြီsemi final မှာတော့ပြုတ်မလို့ဖြစ်သွားတယ်ဆိုပေမဲ့ game 2 game 3 camp ပတ်သွားတယ်ပိုကောင်းတာ game 3 မှာ overtime ရောက်ပြီးနိုင်သွားတာဖြစ်တဲ့ဒီချိန်မှာကျွန်တော် stay alive ဖြစ်နေသေးတယ်နာဗီရဲ့ grand final dream ပြုံမှာဒီ trophy ကလည်းထပ်ပြီးတော့ရဖို့များနေပြီပေါ့နော်ဆိုတော့ Death 2ရဲ့တော်တော်လေးဆိုးသွားပြီဗျ Death 2 Mirage ကပိုအောင်ဆိုးနေသေးတယ်တော့ mouse နေတော့သူတို့ရဲ့ cost ကိုတော့ဒီမှာတော့မပယ်ဖြတ်နိုင်တော့ဘူးတော့များနေဘိုလီတလုံး Roland တက်ပြီးတော့တက်ပြစ်တယ်ဆိုတော့နောက်မှာကျွန်တော်အပေါ်စီကနေ rifle နဲ့ကောင်းဝိုင်းလုပ်ပြနေအောင် SMG နဲ့ DCB တက်ရှင်နေတယ်54လက်စပီအသေးမခံဘူးဗျအသက်ရှင်အောင်နေလိုက်တယ်ပို့ဆိုးကောင်မီးပါလောင်ရှော့ကလက်စပီနဲ့ကောင်ပလိမ့်ဖြတ်ရသွား4v2 oh yeah 57နဲ့ဟာ wonderful off နဲ့ပဲစားရှင်ကိုဖြတ်ရှင်းနဲ့ 1v3 ဖြစ်သွားဗျဒီတိုင်းနဲ့ဟိုနောက်ကပြေးလာတယ် TV မှာတော့ကောင်းမှမရှိဘူးဒီဖိုးသမားနောက်ကလက်ကြည့်ရသေးတယ်အိုးရခေါင်းရွက်ဖြစ်နေချက်ပြတ်တယ်လားအဲ့ဒါတော့များတယ်အဆိုးရဘာလို့လဲနိုင်ငံနောက်ကနေဂျင်းအဲ့လိုမဂျင်းကိုပြီးမဟုတ်လားဘလူးကြီးလေရှေ့ထွက်သွားဒီငါတို့တော့ဝင်လာပြီးတော့လွယ်လုံးတယ်ဗျာချွေးမထွက်တယ်ဟိုမဲ့အစိုးရဂျင်းပတ်လာဆုံးမယ်ဆိုဘလို့လဲတဲ့မလေးအဲ့ကြတော့ကိုကြီးတော့ဒိမ့်မှတာပဲဟိုပဲဟာကဲမနာဘူးဟိုလာငါကောင်ကောင်းကြတယ်သူပြတယ်အိုးမပြပြဒီနေ့လုံးပြနေရတူအောင်ဒီလောက်ဆိုမနေ့အဲ့ဂျင်းဆိုကောင်ခွဲတာခွဲဒီနေ့ကြတယ်သူမဟုတ်ဘူးခုနကတော့ခွဲပါတယ်ဒါပေမဲ့နာဗီနေ့ကျတော့ခွဲလို့မရတော့ဘူးပါ They needed it too. They needed a little bit of life to start this round out, give them an advantage. Now Mao's going to ဒီကနေ့ကယူမတော့တနေ့လေးကိုသုံးတီးပဲတယ်အဲ့ပုံမှန်နေကျုံတာလေဦးနဲ့သေးတယ်ကိုရိုက်တာဟုတ်တယ်အရှင်ကြီးကတော့ပုတ်ပွားတယ်ဒီကောင်နဲ့သူပြောပါတယ်လက်စီဘီကတော့ဟိုကကျွန်တော်တို့ Fury ကပညာကောင်းကောင်းပေးခဲ့ပါတယ်straight ရောမနိုင်ရှာဘူးပေါ့ဒါပေမဲ့ mouse က4 match win streak ပြမီးတောင်းနေသေးတယ် oh my god GL bro လဲရောက်တက်ရိုက်ရဆိုပေမဲ့ဟိုမှာနေရင်ကပြန်ရိုက်ခံရသေးဆိုပြဿနာဖြစ်သွားတယ် 4v4 ရနေတာ J ကတော့စစ်စီလေးပဲဟို1 trade ဆိုနေထားမှာထပ်ပြီးတော့အကျော်တင်းနေသေးတယ် Jimmy ကတော့မတက်ရက်ပြီးတော့အပေါက်ကမတဲပြီးနေသေးတယ်ဗျ Now got eyes on the tunnels but he has to drop back and they're coming forward
Oh, let's see B position တော့ကောင်းကောင်းယူပြီးတော့ Jimmy ကိုဆုံးသက်လိုက်သေးတယ်နောက်ကနေလိုက်ပြတဲ့ကောင်လေးကမရပါမရတော့ပူတော်ပြဿနာတက်သွားပြီ pop flat တစ်လုံးနဲ့ပဲခေါင်းချောက်ခံတယ် JL ကိုနောက်မှာ T6 D base မှာထားခဲ့လိုက်တယ်ဟိုဆိုတာ left ကိုလည်းစစ်အောင်မယ် right ကိုပဲစစ်တာလား Oh, you're suing ကောင်းလိုက်တော့ကျောက်စားရှေ Alexi B ကို plane ဖြတ်ရောက်သွားတယ်ဒီကို plan ထားတယ်ဆိုပေမဲ့2 for the 3 ဆိုရနေတာဒါပေမဲ့ Pick ကပါနေသေးတယ် Pick ကဒီစမုတ်ကိုတက်တော့မကြိုးစားတယ် winner ဘူးစူဟေကိုတော်တာဝန်ကျေခဲ့တယ်ဆိုပေမဲ့ဒီစမုတ်ထဲမှာပဲ तू တေးသွားပြီဗျာခြေတိုးတယ်တော့နောက်ဆိုစိုးလိုက်တာမဟုတ်ပြောင်းဒီစမုတ်လည်းပြေဝါးကနေပေါ်လာတာ mobile this GG ဒါမောင်ကမစားခင်နဲ့ဂျုံးနေကိုမကြီးကမောင်ပဲအားပေးနေတော့ဟာနင်ကလည်းဘုံနေရတယ်တူနေတယ်လို့စိတ်ကောက်နေရတာဟိုမှာချီစီချပြီးတော့ web mouse တယ်ဟုတ်ပါကိုမတော့ဂျင်းကောင်းတွေဂျင်းဘက်လာဆိုတော့ဂျင်းပရိုမတ်တယ်နေမေးလို့လားမသားဒီနိုင်ချင်းဆိုဖြစ်ကုန်ပြီမပြီးပြသေးကြရင်မဝင်နိုင်ပါတခုခုလို့လုပ်ရပါအောင်ဟာဟုတ်ပါခုလုပ်ပြပြီဒါကြီးကစိုးရီတော်တော်ကောင်းပါတယ်ဟိုဒီတောင်းနေမှာစိုးရီလုံးဝ performance ကို share ဖတ် led to the final round victory on Inferno for Navi to close out the map 13-11 prevent overtime. And here he's saying the same thing. We have a 7-2 lead. Let's not let them off the hook. Let's bury them even further. Yeah, speaking directly to Alexi B, who did look like he was peering down the line of his squad. I think that's got to be a frustrating round to drop for Navi, even though they've had a strong start here. They were in a position to win that, and they let it slip. And Blade just wants to nip that in the bud immediately with a timeout here. Well, they don't know about the double up just yet. One in the hands of Torji, the other in the hands of Brolin. 7-2 ဆိုရတာ7-5ဖြစ်ဖို့ mouse ကတော့တကယ်ကြိုးစားအောင်မယ်လက်ထဲမှာ network ကလည်း not around ဝယ်စားဝယ်လို့မရဘူး double set up camera ဖတ်3လက်နဲ့ bit စားရှင်တော့ရလိုက်ချက်ချင်းပဲနောက်ကို forward tricky တော့မပေးရသေးဘူးအော်ရောငယ်တိတ်လေးလွဲသွားတယ်ဗျာ winner ဖူငယ်တိတ်လေးချက်ချင်းရှက်ကနေပြစ်ခံရတာငုတ်တုတ်ပဲချတော့မထားတော့အမှပဲဥတီလိုက်တော့တော့ထပ်ပြီးမှဆို smooth disable okay ဟာမြင်မတကောင်းမှတော့မတွေ့ရအောင်smooth disable ပြရခဲ့မှာ Brolan ဟုတ်တဲ့နေရာသွားပြီးတယ်တေသွားပြန်ပြီးစားရှင် Brolan ပေးရတဲ့နောက်မှာ 3v5 ဖြစ်သွားပြီ3ယောက်တည်းနဲ့ defense ဆိုတာအရန်ခက်တယ်ဗျာ minute ပြီးတော့တယောက်ကခွာကြည့်နေရတာဖြစ်ပြီးတော့ Chewing impact coming back to cover off middle. And once again, Torji has the unenviable task. ဒီမှာလည်းတကောင်စမုတ်နဲ့ကောင်းကောင်းစိတ်ကင်စာပေးနေပြီကိုဆိုတာလောင်းပါပြန်ပြီးတော့ passive ထောက်ထားတကောင်ရှိနေသေးရဲ့ဗျ man power များနေတော့နေရာဆုံးမလူတွေထားနိုင်တဲ့အနေထားဖြစ်နေရ short တက်သွားပြီးဖြည်းဖြည်းချင်းပဲ တို့တူပြီးစမုတ်ပြီး short ဖြတ်တက်သွားပြီဗျ တော့မဆူးဝေးစောင့်နေ This is the best chance for Mouse to win this round. And 45 seconds ဘယ် remaining. တော့ဖူးပလင်းဆောင်လဲကောင်းလိုက်တဲ့ပေါ်ဖလက်ဟာမကဲဝင်တော့ဖူးတေဟုတ်တယ်ဝင်တော့ဖူးကြော်သွားတာဒီကချင်းလေးကိုကြော်သွားတာတေရောဘော 2v5 ပါဖြစ်ဟာလက်စပီးဆွေးဆိုးသွားပြီမီးတွေပါဖြတ်ပြေးနေပြီဘစ်မင်းလည်းကောင်းတဲ့တိုင်မင်းနဲ့ကောင်းလေးအော်ဖလစ်ကြီးလွဲသွားတယ်ရောက်ပြီနောက်ဆုံးတရားဝဲကျန်တော့တယ်ဘလို့မှမတက်နိုင်ဘူးကြည်ရတဲ့လောက်ကတော့ Navi ဒီ round ကိုပြောမယ်ဆိုရင်တော့ point လာမှားပြီးတဲ့ Brolan နဲ့ကျွန်တော်စားရှင်တို့ကောင်းကောင်းရှင်းလိုက်တာဖြစ်ပြီးတော့3ယောက်ထဲကြံဝိုင်းတော့မှဘာမှလုပ်လို့မရတဲ့ကောင်လေးတွေကိုကောင်းကောင်းကြီးကျွန်တော်လူအင်အားတစ်ဖိပြစ်ပေးလိုက်တယ်ဗျ It's crazy how many times they've been able to do it and you're right it just comes off of those long picks into converting into a mix ကလေးကဆိုတော့လူချိုးနေတာပါတဲ့ဒီမှာတော့မခေါ်နေမျိုးသားဘာသာတဲ့ဝဲဘာသာတာသနာတဲ့မလေး what the စေဘောကိုရအဲ့လိုပဲအစီဆရာကြီးဖြစ်နေပြီဒီ3 Academy player shining on a base station. To make their presence known in that part of the map is just pause and wait. And Wonderful's got his off, just holding an angle. It makes for an easy opening. Easy နိုင်ပါဆိုတော့မနေ့ကပြန်တော့ easy ပါပဲအမေအခါကျတဲ့ပြရတဲ့ game ပါလေ game မမရှိနိုင်တော့ဆိုရွက်ပြည်နေတာလည်းလုံးမဟုတ်ပြန်ဘူးဟုတ်ပါကိုကြီး Money is busted up. ဟုတ်ပြန်ကမ်းချင်နေအဖြေကအခုပဲရှိတယ်အဲ့ဒါကိုဥမနာပြီးအားပေးတယ်ဟာ Not so much. But then you look at the scoreboard and you kind of want to buy. He should drop the here, come on. As much as we talked about Alexi B in search of his IEM. I feel like you get a man, corner there, winner for a go and get Ginny Tower. Decent runs in playoffs on the stage. Yes, right. Great games, but
They've never been able အဘီတဲတူဖြစ်ဖို့တော့များတယ်ကောင်းလေးဘာဖြစ်နေဆိုတော့ပစ္စတိုလေးနဲ့ SME တလည်းဖြစ်နေဒီစင်းရမကောင်းတဲ့နာမောက်စီကမြင်တစ်ချိန်လုံးဟိုဟာနဲ့ဒီတဲ့ယောက်ျားပစိုးကြတယ်အဖတရားနဲ့လူလည်းပဲ CD ရဲ့ disadvantage ကြောင့်လည်းအဲ့လိုမျိုးကျွန်တော်နေရိုက်ခဲ့လိုက် equal ကလည်းနေequal ကလည်းကျွန်တော်အဲ့လိုလုံးနေကြလဲပေးနေရတာဗျကြည့်9 round ဆိုလဲ play ပေးရတယ်လို့3 round ဆိုလဲ play ပေးရတယ်လို့ဖြစ်နေအဲ့လိုမျိုး They do fall over. That could be happening right now. Na'Vi, there's not the most amount of resistance going up against him. They've got long. And at range with the Deagle, and exertion will not be favored. Okay, they get the down on. Actually, some of them are some of these were walking there for a sheer. Then they call the behind the head. They yeah, we are the Macron. If you are let don't show that mobile. Ima bubu gaung la de okay no Romania dalia so now need them Romania မှာကျင်းပမယ်ပွဲရှိတယ်တော့ home ground နဲ့ပွဲအခမ်းအောင်မယ်ရတိကကြတယ်လီသူတို့ပူဆိုးတယ်မဲသူကသစ္စာရှိပါပြီဘာသာတူရလူသာပြစ်ဖို့ခေါ်ပါပြီဘာသာတူရချင်းတာကျုံးကြိုက်ပါဒီစာသားတော့တကယ်ကြိုက်ပါ Think of the knowledge of having to attack into the B bomb site. It's JL that defend that particular part of the map, which is not an easy defense to crack. No, it's not a pretty picture. It's about at I this love moment women. now, Yeah, okay, we think about the T side yet. We got to think about getting this third round, this final round of the half. It has to be Mouse's. They need that breathing room. They need that room to make mistakes and struggle in the second half. But Na'Vi right now just inflicting pain. Taco still signing his autograph, the same as he has for the past 10 years. That's brand power right there. You know, none of this new minimalism. I like it from Taco. Tradition. ငါလည်းပြီးတော့နောက်ဘုရားလောက်တယ်နှစ်ပွဲလုံးပြစ်နေရ Tech 9 နောက်ဘုက K frag ကတော့ share ရ Oh my god အေးမှာ bro လည်းရှင်ပြပြီးထက်ရောက်သွားပြန်ပြီညတော့ပါတရားတို့ကပြစ်ပိုးပြီးဖိုင်တက်ပြနေပြန်ပြီရောက်ရေး mouse is Oh my god yes just do မစောတော့စိုးခဲ့တယ်ဆိုရဲ record ရတယ်ရှိတယ်ပြောမှာ CD မှာတော်တော်ရုပ်ပြတ်သွားပြီဗျာ Na'Vi လေးနဲ့ B ပဲဖိဖို့မကြိုးစား Jimmy တယောက်ပဲ site ထဲမှာရှိတယ်စမုတ်တို့က Jimmy ခံထားတယ်မှာ pop flat တလို့ကျဲလိုက်ပြီ Jimmy ဒီ pop flat နဲ့ထွက်ပြီးကိုကြိုးစားနေသေးရဗျာဒီမှာစမုတ်ထဲမှာထွက်လာတယ် J ဟောရောက်ရေး Oh my god POV ကဖြတ်ပြောင်းသွား J အဖြစ်နေမှာနေတလုံး J ကိုထက်ရသွားတယ်တော့ 4 versus 2ဆိုနေတာ Oh Chelsea bit အေးမှာနေတော့0ရလိုက်ပြီးတော့ Sue we 1v3 ဒီပြောကြမလို့အောင်ပဲခြေသိမ်းနဲ့ပေးပြီးဆင်းလာတယ်ဆိုတော့နောက်မှာ let's be ပဲဆုံးသက်လိုက်တယ်10-2ပါပြောသွားပြီဗျာဘာလဲပြစ်နိုင်ပါမလားအေးဟုတ်ပါဒီဟာလည်းကြည့်ဦးတကုန်းလဲရှုံမောင်လဲရှုံဦးလေးတဲ့အေးဆိုလိုက်ရရင်စိတ်ညစ်တယ်တဲ့သူ့ဘာဟာတယ်ပြက်ခါဂိုးလို့တော့နဲ့တခါတလေကျင်နေဖေးမောက်ကြီးပဲနောက်ဆိုတဲ့ဒီဘွားပြက်တော့ဆိုင်နာအနီရလာသေးတယ်ဒီမှာပိုကောင်းလာပါလင်းကြီးဆိုင်ကတော့ကိုသူကိုဝဲကိုကြောင်းပြီးကောင်းချင်းမောင်းရောက်နေဘူးအဖာတရောင်ပြုတ်ကိုအဖာတရောင်နဲ့နေပါရဲဆိုပါပြီ10-2ဆိုတော့တော်တော်လေးအရန်ကိုကွာသွားပြီဗျာဟိုကမောက်တဲ့ Desus ကိုဆိုရောဆိုကျွန်တော် Mirage လေးကိုတော့ကြည့်ရအောင်ဗျာအဲ့ဒါဆို Mirage ကြီးကိုတော့ကြည့်ရအောင်87% ကိုမှာ 54% နဲ့ Oh my god 71% ရှိတဲ့နေရာမှာမနိုင်ဘူးဆိုပြရပဲနိုင်တယ်ရှိပါ Vitality ကိုလက်တော့နည်းနည်းတော့လှုပ်တယ်ဟာနည်းနည်းတော့လှုပ်ကျုံးတဲ့ပွဲတော့နည်းနည်းတော့စော့သေးရလို့ပြောရမှာလားနည်းနည်းတော့တောက်ခံတယ်ဗျာ over လောက်တော့ဖြစ်အောင်over and down ဟာဒီကြဆိုတော့ဘာလဲဖလားလွဲတယ်ဟာ mouse တက်လာစိုးဝါနေသူဒီချက်ပို့လာဟာဘယ်သူမို့အဲ့လိုအထင်မသေးလိုက်နဲ့လေဟာသုံးပြီးတော့ဆိုတော့တော့အကောင်မမြင်ဘူးလို့သဘောထားလိုက်မယ်နော်ကိုကြီးနော်
အဲ့ဒါဟုတ်ပါအဲ့ဒီနောက်ပြီးပဲတဲ့ပြန်ဘက်သာပြောင်းသွားတာတဲ့ကိုကဲကိုကလက်ခံခြင်းနေကိုကဲကလက်ခံခြင်းကိုကဲဘယ်ဒါစတူးမှာကြီးတို့အောင်ဆိုအကောမလည်းမမြင်ထားလိုက်ဘူးဒါစီအိုဂျီမြောက်ခင်နေအိုက်ဂျင်နေမှာကြိုက်တာနောက်ပြီးရောက်တော့ bright time ပုံစံဖြစ်သွားပဲသူကြည့်အမြဲတမ်းမဘက်နေတင်ရသလိုကြိုးစားမှုလည်းရှိဟုတ်လားအိုဂျီရောက်နေတယ်အဲ့မိုင်းလိုက်အဲ့ဒါဆိုတော်တော်ကြာပြီးကြိုက်တာပဲအဲ့ဟိုင်းနေမင်္ဂလာပါဘိုက်တယ်ကိုဟိုက73:00 minute လားအဲ့ဒါကိုတနားရီထိုးပြီဗောကိုရိုးစီမှာပြောစီမှာတနားရီ7 minute တော့ဖြစ်ပြီဗျာနည်းနည်းတော့တိတ်တော့မကွာဘူး7 minute ဟိုကတော့ဖြစ်တယ်7 minute တော့ကွာနေတူတယ် validity မပေါင်းတော့ကိုကြီးပါဘာချောက်တီးနေလို့ကြိုက်နားကြီးတယ်ကျွတ်တို့တဲ့ဆိုပတ်စံမရှိတယ်ဖောင်ကန်သားမယ်ဆိုကျွေးလို့ဟုတ်တယ်ရှိတယ်ကိုမမြေလို့ရေးတယ်တော့ကြည့်ရမှာရပါတယ်ကိုကြီးမြင်ပါတယ်ကိုကြီးစတာ3ခုဆိုဟိုမီတီဗီဖြစ်နေတော့ကိုကြီးဘုံကလည်းဟိုနေ့ဒီနေ့ဖြစ်နေတော့အမနစ်လေးတော့လို့ကတိုးလေးခိုးနာလိုက်ရသေးရဗျာနော်ဒါကျွန်တော် CS က PGM major လွယ်လို့ပေါ့နော်ကျွန်တော်ကျန်တော့ AD break ဆိုပြီးလုပ်လို့ရှိပါတယ် Navi showing their class in these grand finals. Esport opening half, it was domination from start to finish. Of their first Intel Extreme Masters trophy here in Rio. And boy, do they have a good leg up on it. Mouse, I don't even know what kind of a comeback you would need to make this work. Something. Logic G-Bro have G. Some year might have mouse ever. Ha. It's a good thing that it is the best of fight. Mirage to at least fall back on to make man, you know, Navi the day no what I kind of. In middle. And simple. Oh my god, so we might have one. Behind so this is mouse, oh my god, a mouse is so hard now. And it doesn't slow down at all. Let's remember 35%. 2 million look. Let's be tossy, Eva, Tashi, when I was Sui, this is the way I be quick. Lubia, why? Most of us don't you be a Miaro. Hamo, Lulu Miaro, there's a young, I will be there. Need half your dog. Pretty much done with Dust 2. Yeah, Dust 2's over. Get it done with. Let's go. Well, South Sea or when I go to my visa, I'm not talking about who are it. Monga going to tow. Is who can I mean, this is actually who am performance that Mouse were able to dish out against Fury. Homa be like the be or do that for one is a ZD put up candy. The ZD has all. How you going to do it? I just didn't let it down. I'm not even going to criticize it. They've gone for a full save. They're kind of conceding. Oh my god, now we need more. What the hell? Give it your best go. I need more to go. Bye. Without AK-47. 11-2. They had a galop baby on never 20. I don't know what run game are they? Yeah, rap yet who are running a quarter county in Sonia to be about the Desire the AK around Kaya, who are they? Ikiro Kaila, one on there. Is there a game of Kaila? Better than Davio. Always pretty much has been in the arenas. A Bolonga, relax, bro. One. Relax, I show. Yeah, very few. And now Bolonga, you swear I be cheap, don't shop a shield, swear, do pay your car with Jolan. Oh, MP9, how much you behind your colonia, Suya, down are they? It's cool because Navi's like, let's not give them this time to chat. Let's actually get up in their face. Oh, again, Josa has actually Jimmy a Bolonga and Lara Pisha here. No sympathy. Yeah, we're just gonna destroy you. Dane to my do you ma? They do out of the soil. He just takes that kill. I think he heard the crowd start. Oh, Naviga, they solo there. Runkalana, isn't it? Misuyan. That point for Navi. About to go 2-0 up in this best of 5. Mutaro Nia don't need it. Touch you and me. More of an intense feeling. We thought Miles would be able to compete with Navi, especially with some of the changes that we've seen from them coming into this event. Doesn't be that bad. I know there's all my Navi, but you do them mama. One of their demons that finally phase in the group stages. A team that just they couldn't get past. Yeah, no, what? Yeah, that They just destroy Furia on their home ground. But in this oh my god, I'm going to show mine or better than even joke at that. Oh, wow.
သူ့ပေးတယ်မကြီးဒူတာမာဟီရိုရဲ့ဖဲကွန်ကိုလည်းဝေးတော့မယ်3-1နဲ့ဒူတာတွေစောက်ခတ်ပြောင်းနေတယ်လို့ The comeback across the series. ဒီကတုံးသေးပေါ်တိုင်းနေတယ်မော့ဖက်ကလားဟုတ်ပါနေမှာဘရာဇီးဘက်မလာပြည့်ကြကန်ကောင်းနေလို့လက်စပီအေးမှာနှစ်ယောက်လုံးထက်ရောက်သွားပြီအေဂီတော့ကြိုင်လိုက်ရအောင်တော့ကျိုးသားတယ်ကောင်းလေးနှစ်ယောက်တော့ကျင်တယ်2 versus 3ဆိုတဲ့နေတာဟိုနေချားနေလက်စပီကိုမော်ဆုံးမလိုက်တယ်မုံလုံးကြီးတစ်လုံးထက်လာနေသေးတယ်စိုက်ထဲကောင်လေးတော့သူကလုံးဝ11 HP ဖြစ်သွားပြီပြထဲမှာလက်စပီညှော်တော့မယ်တူတယ်ဂျင်မီဂျီယာကတော့ဂျင်မီကိုရသွားတယ်ဆိုပေမဲ့နောက်တစ်ကောင်ပဲကျန်တော့ဂျီယာ full HP နဲ့အရောင်းမရပြီးတော့ဆုံးသက်သွားတယ်နာဗီဒက်စ2မှာတော့လုံးဝဖို့ညံ့ညက်ကြအောင်ဖိပြီးစော့ပေးလိုက်ပြီဗျာနော်ဆိုတော့ကျွန်တော်နောက်တဲ့ Mirage ကျန်ပါသေးတယ် Best of 5 Grand Final ပြတဲ့အတွက် Game 1 Game 2နိုင်တာနဲ့ AC ချေးနေလို့တော့မရဘူးဗျာဒါမျိုးက3ပွဲပြန်နိုင်ပြီးတော့ဘာမှမစိုးပြန်ဖြစ်နိုင်ပါသေးတယ်အနီးတော့ပြက်နေဟိုနေ26စီတော့နေ26စီစေးပါနော်စေးပါဒါအားလုံးအဆင်ပြေပါ73နှစ်ပဲအဆင်မပြေတယ်ရန်ဖိုင်နေကြီးကအဲ့လောက်ကြီးပြက်တာကြတော့လည်းမဟုတ်ဘူးလေအဲ့လောက်ကြီးပြက်တာကြတော့လည်းအရင်ရီယိုကြီးဆိုတော့ကျွန်တော်နောက် event တစ်ခုသွားမယ်ဒီနေ့ပြီးရင်တော့အလီဆာ Master Esport အဲ့ဒါမှာတော့ကျွန်တော်ဒီလိုနဲ့မကိုကြည့်ကြည့်ပုံကြီးစားပြီးရမှာ regional champion 2024ဘာသင်းပါလဲ fanatic တို့တိုက်အဲ့ဒါလည်းမပြောင်း October 73အလီဆာ19 Okay ဆိုတော့ကျွန်တော်25ရက်နေ့ကြာမှာပဲပြန်တွေ့ရအောင်ပါဆိုတော့ကျွန်တော် challenger ကတ်တော့ visa ကြာမှာပဲပြန်တွေ့ကြမယ်အဲ့ကြမှာပဲကျွန်တော်တို့ဘာလဲဆိုတော့ဖက်ကွန်တို့ဘာညာနေနဲ့ဘာရှူချောင်းပြပေးမယ်ပြီးမှ Bless Wall ဆိုပြီးအောက်တိုဘာ30ရက်နေ့မှာပြန်တွေ့မှာဗျသာတို့မညီများလုံးတော့လည်းတစုကပြစ်တယ်နာဗီဘတ်ကိုပြစ်တယ်လို့ဘန်းတာ ever ပဲလေမချက်ဘူးဘလာရရုပ်ပါနော်လီးတယ်ချေးအဲ့ဒါတကောင်နဲ့ဖင်ငယ်ပဲဟာသူစီးရီကအပနာကိုဇွန်ဒီကိုကွက်လက်စားရှိသူဘီကိုတော့တယ်တပွဲချုံနဲ့ငကူရှုံးနေတယ်သိနေကိုပဲရှုံးသွားရေဝမ်းနိုင်တော့အမျက်ပါပြီဟာကြီးရေနေရတယ်ဝဲရှုံးတာဟုတ်ပါရှုံးတာလဲဟိုကောင်လေးစောက်သုံးမကြတယ်မောက်စားလဲအဲ့ဒါမှနာဗီအကောင်းဆုံးမှတ်တယ်ဒီတင်းကသုံးနေတင်းကသုံးတော်ပုတ်တယ်ဖဲဟိုတင်းကဘာလဲဘယ်တင်းလဲကိုဟိုတင်းကအဲ့ဒါမသိလို့နာဗီနဲ့ Grand Final ခြေနေရတော့ဆိုးရွားနေတာဆိုးရွားနေကျင်းသားထောင်ပဲဆိုးရွားရယ်နော် right ဒီရဲ့ဒီတိုးကြည့်ပါဒီအနာလေးနဲ့ရရင်မြတ်ထွက်သေးတယ်သူတောင်းပေး okay ပါတောင်းပေးပါတယ် game 3နဲ့ပြတ်သွားမယ်ထင်လား or game 5ထိသွားမယ်ထင်လား game 3နဲ့ပြတ်သွားတော့မှထင်တယ်အခုကြည့်ပါမှာဖက်ကွန်တို့ဘာလို့ဘာညာရွှေချောင်းနဲ့လေ့တယ်အမေဒီချိန်မှာစစ်ဖက်နဲ့နာဗီနဲ့တွေ့ဘယ်တင်းအားပေးဖက်ကွန်နဲ့နာဗီကတွေ့ခဲ့ပြီးရှိဘယ်တင်းအားပေးမလဲဟိုမှာနှစ်ဖက်မနေနဲ့နော်ဒီနဲ့နှစ်ဖက်မနေဖင်ကကားမယ်ဗျမေးလို့ရပြီလားအဖွင့်ပေးဗျမေးလို့ရပြီလားဖွင့်ပြင်းနေစီနေဖွင့်ဦးတော့နဲ့မြူးမြူးလေးမေးလို့ရပြီလားနေမေးလို့ရပြီလားဟမ်နေမဲပါမေးလို့ရပြီလားပြတ်ဖားတယ်နေမေးဘုံနိုင်ဆိုတော့နော်ဒီကောမစီတော့စကုန်းတိဘနော်ဒီ graphic လေးနားဗျာ
See. That's what I find about it. Dingy, Jana Bono Male. Oh, dingy. Really dingy belly. Dingy bear. Java, or Java. Ala, I wine the Japan. Sudden nigga out there, Jabu. I think my own, yeah, 18 1 minute, I generally. Champion. Any one can be a copy of Blabby to me out of Well, who might have like you are chowning. I'm a top than I've been married. The Jarring and listening down there. Yeah, what do you do? I think down here. They do joke on me. Oh, do you, Mali? Ma'am, do dinner, do you, my Euro are a mamma, the only Vegeta. Will you, man? A fan at Wavido. You're a mamma. I'm sure can I nappy and over 11 ma. Relax, only business. Eda ego there. No mercy do. Bobo. Yeah, mar. Give up. Close qualified the Della. How about American IMR? Buff ranking and that thing on. Elimination stage. American IMR, but some of the cooler, Taku, Naku, Tongu, Liu, Naku, Chaku, Naku Yara. Isha, Tongu Yara. Or the American Chow, Disney, Dong Ling, Chaku, or Disney. Dong Ling, Chakon, American IMR, Kona Quadon be so low. From holy, what? Euro IMR, Kona Quad be Amali. I look low. ဒီမှာက32သင်းတောင်ရှိတာ16သင်းကောင်းတယ်ခုနှစ်ကွက်ပေးတယ်16သင်းကောင်း1 4 5 6 9 16သင်းစလော့9ခုပေးတယ်ဒီ32သင်းကောင်းတွေကို6စလော့ပဲပေးတယ်မင်းတို့ကမဟုတ်ဘူးပြုတ်ပြီးပေါ့အကုန်လုံးကဘယ်ကောင်ကြံမလုံးလို့ဩဒီမှာနေ1 2 3 4 5 6ကုန်ပြီဘယ်ကောင်တွေတက်တော့မလဲလို့မလုပ်သင့်ဘူးလေတော့ယူရမှာအော်ဒီမှာယူရမှာရှိသေး6ခုမဟုတ်ပါဘူး team attendant လာတာ1 2 3 4 5 6ခု7ခု opening stage ဒါခုန9နဲ့ stage က1 2 3 4 6ခုတော့ကိုထင်တာ32သိန်းကနေအပေါ်တော့အောက်တော့ခွဲမှာအပေါ်ကကောင်တွေကဒီဘောကကောင်တွေဒီ slot 8ခွက်ကကောင်တွေက play off နဲ့ဒီ Shanghai Major ကြီးရဲ့ဟို arena တွေကိုရောက်သွားမယ်ပေါ့ဒါပေမဲ့ရောက်ဝင်မယ်မစော့တဲ့ stage ပေါ်တော့မဟုတ်သေးဘူးစိတ်ကဒီ 1 2 3 4 5 6 8 8သိန်းကြမှာပဲ stage ကစဆော့အောင်မှာဘောပေါက်ပြီးကိုကြီးတို့ဘောပေါက်ပြီးအမေပွဲတွေဘယ်တော့ပြန်စားမှာအောက်တိုဘာ25ရက်နေ့မှာပဲကျန်တာကြားထဲမှာ tier 2ပွဲတွေပဲရှိတယ်ဗျ Los Angeles အဲ့ဒါဟိုမဟုတ်လေဟိုအင်ကြီးချင်းဖွင့်မြောက်ကိုရငါတို့ကမပြည့်နာတော့တဲ့ချင်းဟာဟုတ်တယ်ငယ်တော့ဟုတ်တယ်အောက်တော့တဲ့ချင်းတွေဟုတ်တယ်ငါတို့ငယ်တော့ခြိုက်ဟုတို့လေညွတ်မြောက်သွားတာတော့မဟုတ်ပဲ hero အောက်ကြီးရပြီဒီဘက်နာမည်အန်တာလိုက်ကနှစ်တည်းရမှာဒါ20ကျော်လေးလောက်ပါဟာနာမည်အန်တာလိုက်ဟလားရေကဟိုကောင်လေးပြန် mouse လေးပြစ်တယ်နော်
Navi game 2ပဲအန်တာသွားတာမင်းကလည်း1-3-5-6ရေးနေတာ Australia ကိုလည်းထည့်မတက်ဘူးလားကျွန်တော်မိတ်ဖက်နေပါတယ်မဟုတ်ဘူးရေပြတာရီပြတာငါတို့ကဖလားရမဲ့ဂုံတွေဖြစ်သွားပြီဟိုဘက်6 သိန်းကအောက်ရောက်မဲ့6 သိန်းကိုကွက်ကြည့်တာဟိုဘက်ကိုရီးယား8 သိန်းနဲ့မပါသွားဟိုဘက်ထဲမှာအားလေCanada by Zone ဟာလေနော်ဒီမှာအတန်လေးပိတ်ထားအောင်ဆို copyright ဘယ်မရဘူးကျွန်တော်ပေါ့မယ်ရှူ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  When it rains, it pours, right? Alexi B also having a good series here in the grand final and now one map away from his second best of 5 win and the first one at an Intel Extreme Masters. Yeah, would be important for Alexi B to get that win, especially considering his history with best of 5 finals as well. That's going to feel good being up 2-0. Yeah, again, make sure you're using those Twitch channel points to go ahead and get that vote right locked in properly so that we can talk about them, or rather to them, at the conclusion of this grand final. Gentlemen, we look at Mirage, and I do bode the question, does it end here? Do we stop this whole thing here? Does the show end? Really? No, Trace, I want to believe, right? I want to believe Mouse is better than what we've seen on map 1. They're obviously better than what we've seen on map 2, right? But you need to wake up. Black's map, you lose, you're out of the tournament. Nothing more like start playing with a little bit of freedom, right? Show us what you're made of. I'll give you a key ingredient. I need to see Exertion do something on the server. He's such a vital part of Mouse whenever they're playing well, being the entry fragger, being the guy that creates chaos towards the opponents, creates space for his teammates. He's had a horrible series so far. He is arguably the player that you can sometimes point towards and say in group states, in less pressure scenarios, he performs significantly better. I think Exertion is a fantastic player, but without him playing well, there's no way Mouse comes back into this game. Yeah, perhaps you're at home, you're wondering how you can get involved. Well, let me tell you all about how. That's using the hashtag IEM on your favorite social media platforms. Let us know who you think is going to win, or if you think it ends right here with 3, because earlier on in the tournament, it brings me great joy to tell you that our 1xBet clutch of the event is Monacy. You got Monacy. Got a headshot, finds Callie. It's isolate, flash to isolate the duel. 1-6 dead 2. This is going B, and then Manta mantles up. Monacy. Hi, it's Bob with Faceit. Did you know you can customize your live stream experience on Faceit Watch? Yup, that's right. With the POV selector, you can choose up to 4 different perspectives, from the broadcast feed to your favorite player's view. So if you miss a kill, it's on you, no more T-Tours and chat. But wait, there's more. We've got a You Watch, You Win situation in here. Watch I Am Rio while having the chance to get skins and Faceit points. Woo, look at this one. Change the channel and control how you watch. Hey Future Pros! AXX on Mirage are a staple of the map. Let's look at an all-hands-on-deck execute you can do with your team. For this execute, you will need 5 Future Pros, 3 smokes, 3 mollies, and about 7 flashes. Future Pro number 1, you'll be throwing the CT smoke along with some flashes for your players coming out of the ramp. To throw your smoke, stand in the middle point of this wall section. Aim to the middle of this wood sticking out of the tower. Then jump throw. For your flashes, there is no specific lineup in this example. Just bang them over the right side of the wall above the lamp. Future Pro number 2, you will throw the balcony or shadow molly along with a flash. To throw your molly, stand against this pillar and position yourself so the edge of this light is just visible. Aim above this light fixture and running throw the molly after a few steps.
This version will only molly the top of balcony. To cover off shadow instead, use the same lineup and run forward longer before releasing the molly. Then bounce a flash off this wall and pick your timing when to peek out from Palace to support your teammates. Future Pro number 3. You will throw the jungle smoke, along with a flash to help you entry and clear out anyone who could be close. To throw your smoke, run to this beam and find this spot on the floor. Aim at the top of the wall in line with the left edge of this big brick. Then throw your smoke. For your flash, move to the left and throw it against this part of the ramp and drop down with it. Make sure to turn as it pops and entry into the site, or die to the orb. Future Pro number 4. You will throw the stairs smoke along with a flash over the ramp, and a molly for bench. To throw your smoke, stand so that these beams are lined up together. Aim just to the edge of this wall about halfway up from these 2 points. You can use these 2 antennas to help guide you with this. Then simply throw the smoke. For your flash, just toss it over the ramp. Finally, when you have a bit of space on the ramp, pull out your molly and throw it to the left of your jungle smoke. This will dissuade a CT from pushing out. Future Pro number 5. You will throw the sandwich molly along with 2 flashes. To throw your molly, stand in line with the top of the wall and simply throw the molly. It's important to throw this molly before the smoke for stairs comes in. If that smoke is thrown a bit short, it can but not always extinguish the flames. For your flashes, the first one should be a jumping throw over this building, and the second as you get to the ramp. You can throw it into the jungle smoke and potentially stop a CT from pushing, or spamming through the smokes. This is a great A execute, but requires some good synergy with your teammates. If you have a 5-stack you queue with often, I'm sure you can all get on the same page and get that bomb down on the A side of Mirage. Na'Vi are 1 map away from collecting the Intel Extreme Masters title here in Rio de Janeiro. This is a team that have had the best year of their careers as individual players. We've seen Alexi B come into this squad, a new challenge, having to lead an international. Na'Vi, Blade had to deal with a new international squad, and they have come together. They've won a major title this year. Here in Rio would cement them as the best team of this year by far. You're exactly right, and they have cemented themselves showing that class on the stage. What a tough task Mals have in front of them to come back in this series, but first it's got to start with Mirage. They've got to find a way to break this team, because the first 2 maps, Na'Vi have been comfortable, in control, in command. And they're coming off a Dust 2 in which Mals feel like they probably didn't even enter the server. No, this tournament had the opportunity to be perfect for Mals. The ability to finally beat FaZe Clan, the ability to win multiple playoff games. Okay, so grand final Mouse vs Na'Vi ရဲ့ best of 5 series မှာတော့ game 3 ကိုရောက်လာခဲ့ပြီပဲဖြစ်ပါတယ် game 1 မှာတော့ကျွန်တော်အကျိတ်နဲ့ဆော့ခဲ့တယ်ဆိုပေမဲ့ game 2 မှာတော့ Mouse ကလုံးဝ Na'Vi ကိုဘလို့မှဆော့လို့မရပဲအပြတ်သက်ရှုံးနေခဲ့တာတော့ကျွန်တော်တွေ့ရတယ်။တော့ကျွန်တော်ကဲချင်းနေကြည့်အောင်ပေါ့နော်။ဒီနေ့လေးထပ်ပြီးတော့ game 3 လေးကိုကြည့်အောင် game 2 မှာပြဿနာတက်ခဲ့တော့ မိုက်တယ်ဗျာတဲ့ဆိုင်ကောင်ကိုဆိုင်ကောင်ဘာမိုက်တယ်လဲအဲ့မမရဲ့စနေနေ့ခိုင်နေလေယူဝဲကြီးအတန်းနေဗျာကိုချက်ကြီးဟာဆိုးနေဒီအိမ်နိုင်ချုံသွားနေနော်အဲ့ဒါကြတော့ 6 straight grand finals for Na'Vi. A chance to lift a trophy in front of the Rio crowd. And they could do it in a 3-0 fashion. Best of 5s have been their issue, especially against elite competition. Mals are certainly elite, and right now Na'Vi in control. They'll start on the CT side and Mirage. Mals will be on the T side. And we know this was their slow start against Vitality. We know Mirage is usually their comfort ground, but there was a moment where they disappeared and they lost control of that map.
Okay so ကျွန်တော်10မိနစ်နဲ့45စက္ကန့်မှာပဲ B performance ကိုတော့ mouse ကတည်င်းလုံးရောက်လာပြီဗျာဆိုတော့ game 3မှာ pit ထားတယ်ဆိုတဲ့ကောင်လေးတွေနဲ့ pit ခံရတဲ့ကောင်လေးတွေ CTO တော့ရွေးချယ်ထားတယ်မိုးလုံးတစ်လုံးစားရှင် pit အောက်ထဲတော့ဝင်လာဆိုပေမဲ့ damage ကတော့ hefty တော့နည်းနည်းတော့ထိသွားတယ်62 HP ကျန်နေသေးတယ်ခုန်ကြည့်နေ information ကိုဒီရှောင်းမှာတယောက်ရှိပြီ J က market ကိုရောက်နေပြီ Lexi တစ်ချက်မြင်သွားပြီဆိုတော့နောက်ကိုတန်း forward တယ် back side molly တစ်လုံးစမုံတစ်လုံးချထားလိုက်ပြီးတော့နောက်ကိုပြန် forward ပြီးတော့အတန်ပေးသလိုဘာလို့နဲ့တကယ်မွေးတဲ့ပုံစံမျိုးပြန်လုပ်ထား10မိနစ်နဲ့15စက္ကန့်အေးမလည်းမတုံမင်းမလည်းမတုံဘူး and the pass ကလည်းတုံးတော့မရှိရပြတဲ့ information ကတော့လုံးဝပျောက်နေသေးပဲ J ကတော့ market မှာလုံးဝပတိနေသေးပဲဆိုပေမဲ့ကျွန်တော်ဒီမှာတော့ရွေးချယ်တဲ့ mouse ကတော့ B side ထဲပဲဝင်လာတော့မယ်ဗျ။ smoke တွေကတော့လုံးဝကျွန်တော် market window smoke နဲ့ B shot smoke တော့ကောင်းကောင်းသုံးထားနိုင်တယ်အောက်ထဲခုန်ဆင်းလိုက်ချင်း pop flight တော့ shot can နဲ့ Sasha Alexi ပြီးတော့ Sire Suway wonderful ဒီက pistol round တော့နိုင်ဖို့ chance များနေပြီ C4 ကန်လည်းကောင်းလေး Jing ဖက်နေတယ်မသိဘူးဆိုပေမဲ့ aim မှာ smoke ထဲမှာပတ်ပြေးပြီး J smoke ထဲမှာပတ်ပြေးပြီးပြနေဆိုပေမဲ့ Jing ပြီးဆုံးသက်တဲ့ aim မှာ one top lane နဲ့ USB နဲ့ကောင်းကောင်းကြီးလှုပ်ပြနေတယ် B5 ဘာညာလွတ်လိုက်ပြီးတော့ပဲဒီမှာရှိတဲ့ကြည်လေးနဲ့အော်ကြည်ကုန်နေတာမလေး ဆိုတော့တော့ဝင်နေပြီနောက်နေ့မှန်စားအဲ့ဆိုလေးပဲပြပါမယ်ဒီအမေရိကတွေမိုက်တယ်ဘော်ဒီကအသားနဲ့ညူစစ်စစ်ဒီငါတို့လုံးနေဟုတ်တယ်လို့ဘယ်နာဗီအော်ဒန်မဲ့ easy level ကို fight ခဲ့ဟာမိုက်တယ်လား fight ခဲ့ပါအဲ့ရဆောင်းရကြပါနာဗီရာလာတယ်ကိုဆိုင်ကောင်ဟုတ်တယ်ကိုဆိုင်ကောင်ကျွန်တော်အဲ့ G2 ကြီးတာတင်တာNaviတော့ဖြစ်တယ် No armor picked up for this Navi side in round number 2 not looking to return Okay SMG Mac 10ကိုမှာ rifle လေးလဲဂါလီနဲ့လေဂါလီပဲလေးလက်တော့ပါတယ်ဗျ Oh my god နိုင်သွားတဲ့ mouse ကတော့ဒီ Inferno မှာချိတ်နေပဲပြန်ဆွဲပြနေပြီဗျ Let's think about what was working against Fury yesterday and Mirage in particular I felt like ကောင်းတင်သွားတယ်ဟိုနဲ့ဝင်လုံးပြီပေါ့ဆူကြီးLet's goဆုံးသက်ပေးလိုက်တယ် Okay mouse နေတယ် game 3 that can back cam ဆိုတော့ game 4 game 5ရှိနေပါသေးတယ် busy မြန်ပြတ်မလား 3-1 ပဲလား he afforded the same kind of space he was getting against Furia တော့မိကူတဲ့အဲ့ Well, Navi's done a good job of shutting down some of the power pieces of Mao's point တော့ဝင်နေတယ်ဝယ် point 300လဲပြတ်တယ်ဝမ်းနေမစင်းတော့နာပြီရတယ်ဒါတော့ warren က2 point နဲ့ဟုတ်တယ်ဟော3-2 for ရှိသွားတယ်ဟာဟုတ်လားအဲ့ဖိုးတိုင်းမဲ့လေးတယ်ပူစီလိုက်တော့ဝါတယ်အရှိဘက်နေတော့ American တို့ပူဖီခိုင်းနာပြီဘလားရပူမှာ Not even a single round of Torji's ult that I can recall of note American တို့ဆိုလို့ American တို့ကလူလမ်းစီတယ်တောက်တယ်American တို့ကြီးပါလေ Do recall him going down to Wonderful in the alt battles of Dust 2 That's about it. A positive note. I'll amend my statement. No, I just remember that. I don't know if you do. Lay him up in the window. He's going to look down into the underpass. And look at Navi right now. They're grouping up 2 players coming towards Catwalk. Yet even a bit over in window. JL and Khan. It looked like they wanted to set up a little mid-round aggression piece to shut down mid. Instead, reversive တော့မှာ reversive ဟုတ်တယ်လုံးတော့မယ်နော် JL သာရှင်ဂန်းဝယ်လာတဲ့ကောင်လေးတွေအတုံးယုံမဲ့မြင့်မှာပြောင်းသိမ်းဖြစ်သွားဟဲ့3ကောင်လုံးတေးသွားကွန်နတာဝင်တဲ့ကောင်နဲ့ high mac က2ကောင်လုံးရှော့သွားတယ်ဒီမှာတော့ကတိုးလေးဂျင်မီနေနဲ့ winner full တော့ရလိုက်ပြီဗျဘီရှော့ winner full လေးတေးသွားတဲ့နောက်မှာ6 HP တော့ကျန်နေပါသေးအော်ရောက်တဲ့ပြသွားအိမ်မှာဖြတ်ရှော့သွားဘီရှော့ကောင်ထပ်ပြီးတော့အဖြတ်ကိုကြည့်လို့ရနေသေးတယ်ဆိုပေမဲ့ flat တလုံးထပ်ပြီးဘီရှော့ okay ဘူးဆက်ကောင်လေးကျဲပေးလာတယ်ဆိုတော့ pop flat ကန်သွားတယ် problem ဖြတ်မဖြတ်တော့မသိဘူးဆိုပေမဲ့ J ကတော့ဖြတ်ပြီးတော့ဆွဲပေးလိုက်တယ်ဆိုတော့နောက်မှာ let's see ပြီးတော့ bro လောင်ဆုံးသက်လိုက်ရင်းနေမယ်စီးပဲတော့တက်ကြည့်နေတာဖက်ကွန်ကစင်းညစ်စရာကြီးတယ်ဒီဘွဲဆုံးနဲ့တိတ်မသိတော့စေစုမှာစင်းပဲဝယ်ထားလို့ဒိတ်တူးမှာပြန်ချနေရတယ်နေဘလို့ကြီးလေတော့စနေနဲ့ဟိုကညက်တဲ့အသိမှမသားမသိဘူးလေဘာလို့ဟာအဘိရောဘောတော့လို့ဆိုဘမဆိုင်တာကြောက်မပြောနဲ့လေဒီကနာဘယ်ကိုသိတူဖန်လေးရှိသေးလားဗျာလေနှဝဲဟောစင်တော့ကြောသိတူဖန်လေးရှိသေးလားစိတ်ညစ်တယ်နှဝဲဆိုတော့နှဝဲဆိုတော့ပြန်သေးတယ်ပြီးတော့နှဝဲက10အောင်လည်းမပြေဘူးဒီလိုဒါသိညစ်တာစာချင်းစူဝီပြန်တော့လုပ်နေသေးရဲ့ဗျာပြန်တော့ပြန်ပေါက်နေသေးတယ်ပြီးတော့လုပ်ပြနေသေးတယ်ကောင်လေးတွေဒါပေမဲ့ကျွန်တော်နာပြီခုန round ယူတော့ mouse ပေးလိုက်တော့အားတော့နည်းအားရော့တယ်ထော်စီ big ကိုရလိုက်ပြီဝနာဖူးပဲဂျန်ကမဂျန်တော့တယ် Alexi ပြီးဆုံးလက်လေးလက်မောင်းလေးထွက်နေတယ်တော်စီဝနာဖူးကထက်ရတယ်နေရင်မှာအုပ်တယ်ဂျင်းမီ Oh my god bro မစ်ကအရေးကြီးရနော်မစ်ပဲ bro မစ်ပဲ
3-1, convincing, no hiccups whatsoever. And maybe that could be the thing. Maybe that this round right here where everything works. Everyone gets the exact fights they're looking for off the exertion opening kill. Maybe we start seeing Mao's get into a rhythm. There's been no point in this series, obviously, where Mao's have been able to have a streak of rounds. Even in the first round, it was close. It was right back and forth. But it wasn't qualifier is on my back. 5 rounds straight. So this has the potential to turn into the best performance for Mao's in this final so far. About to go up to a 4-1 score line. Something disastrous happens. တခါလေးဂိမ်းကူးတွေပဲဖြတ်သွားနေပြီ။ဒီကောင်ဟိုမှာ1တက်တွေပါကျုံးနေတာ။ခုနေတော့ထဲတာလေ။ဟုတ်လား။ခုနေတော့ထဲရောက်အိုးဟဲ့ပြနော်။ကဲမောက်စစ်ဒီဇိုင်းလုံးနေတော့ CD ကတော့တိတ်ဆိုးရင်ကြတော့မလို့ USB ကောင်လေးတွေတော့ကောင်းကောင်းပြခွဲပြနေ။ဒါပေမဲ့ကြီးတော့တကောင်ရောက်တာတန်းတော့တန်းဦးဆိုပေမဲ့ဂလော့နဲ့လေးဘောခုံပြီးဆုံးသက်ပေးလိုက်ဗျ။ကိုကြီးနေလို့ဒါမှမသက်ရဖြစ်တယ်ကျွန်တော်ခက်တဲ့ပို့လိုက်ပါတယ်။မဲ။ဆိုလို့ကောင်းအောင်ချင်းလို့မလုပ်တင်တယ်။လို့လေအဲ့လိုနားပြီးလို့မလုပ်ဘူးလေ။ဘာလို့နားပြီးကြောက်။အဲ့ဝိုင်းမရှိရတယ်နားပြီးမောက်ထောင်နေတော်တော်ဆိုးရနားပြီးဟုတ်ပါ။အဲ့ရဒီရီမေဂျာတော့ဘာတော့လဲ။အဲ့ရ tournament တက်တခုပဲလေ။အဲ့ရ tournament တခုပဲ။ ESL လုပ်တဲ့EM in the streaming master တော့တခုပဲ။ဆိုတော့အဲ့ဒါ10ခုရရင် Grand Slam လို့ပြေတော့ရ။ယောFarmers ကိုမှကျွန်တော်ဒါ F4S 3လက် SMG နဲ့နာ V ရှိသလောက်လေးတော့ဝယ်ထွက်လာတယ် F4 တို့တခုရှိတာက Head Farmer တွေဖြစ်နေခဲ့ပြီဟိုဘက်မှာလည်းအဲ့ဒါကိုသုံးသပ်ဖို့ Broland ရဲ့ Gali တလက်တော့ပါနေသေးတယ်ကျွန်တော် AKD ကြီးပဲဆိုတော့ဟိုလီတွေ Counter Smoke တွေအဲ့ဒါဝူဝါဘူးသွားတွေနေပဲနော်Under scrutiny inside a connector, but he gets himself. Eh, minute Bishop control le jiyo. Bama lo de win pi no be kan nai ma le. Two-player advantage. Navi tried to pull off that very same piece of aggression in middle, and this time Mao's is ready for all. No ya de 3v5 ka ni 3v4 ro phit twa ne de so ben Bishop ne be Lexi bi za shin phin le ro ya lai bi. Jimmy ne ne di bak ma big ro pian straight ထားဆိုတော့မှာ 3v2 ro phit twaတယ်. Wonder who အဖြက်က Yangon ကနေထောက်ထားနေသေးတယ်ဗျ။ Jim ဘက်ပဲကျွန်တော် site ထဲကနေလာမလား close fire ထော်စီပဲကျွန်တော်အော်မှာပါသွားပြီလွဲပြီဆိုတော့ပါလေဗျ wonderful ထော်စီရပြီ2 vs 2ပါပြန်တော့အခြေအနေတွေကတော့လုံးဝ Navi ဘက်ကိုပြန်ရောက်လိုက် wonderful ဖြစ်နိုင်သေးတဲ့အနေထားမှာ Bishop ကြီးကောင်းရင် Sui ပလိန်ဆွဲပေးလိုက်တယ် Lexi B wonderful ပဲကျွန်တော်အော်ရောက် Sui အော် Sui နေတဲ့တကယ်ကိုကောင်းနေဗျ to make sure that Mao's capitalized. Yeah, Shui ဒီအကိလိတာကတော့ဒီချိန်မှာတော်တော်ခံပေါ်ထွက်တယ်ပြီသူ့လောက်ကွက်တွေကြီးပဲမြင်ရသူ့လောက်ကွက်မှာတကယ်သူ့လောက်ကွက်တွေပဲ This one is scrappy, trying to find the trades as he goes. Finds သူ့ရဲ့တော်တော်ခံပေါ်ထွက်တော့เสียဒီကောင်ပြီးတာလေပြီးရောပြီးတာလေစောက်ကျင်း to seal the deal on Wonderful. ညဒါရိုက်မရှိတာလားဒူတာလိုပဲဒါရိုက်ပဲမရှိဘူးဒီကြားတစ်နှစ်ကိုနှစ်ခုကျင်းပါတယ်ဒါပေမဲ့အဲ့လိုဒူတာလိုဒါရိုက်ပဲမရှိကိုလုံး qualifier ကနေတက်လာဟိုပူဆိုတာ Valve ကနေပြီးတော့ CS ကိုပြန်ကိုင်းမယ်ဆိုပြီးတော့လုပ်တယ်ဆိုတော့ Valve ranking နေတယ်ပဲသွားတော့ Valve ကသတ်မှတ်တဲ့ ranking ပေါ့ဗျာဒူတာကိုခဏ Valve လာကိုင်းတော့ Division 1 2 လုပ်တယ်လို့မျိုးအဲ့လိုမျိုးအမင်းနဲ့ဂိမ်းသေးနေမှာမျိုးကြည့်နေဝိုင်းပဲအကျဖြစ်နေလာပဲကွက်တွေယိုးနေပြီအေးဆိုအရင်ဘင်းနေကျုံနေကျုံနာတယ်ပေါ်တဲ့နေချခံမှာဟာဒီဘက်ရောက်ရင်ရှုံးပြီနာပြီတဲ့ဒီဂိမ်းမရောက်နေရှုံးပြီဒီကြတယ်မောက်ရဲ့ညူကတကယ်ကောင်းတယ်နော် Best of 5 Grand Final ရော Game 5ဒီကြည့်လိုက်ရတယ်လုံးဝအနှစ်ကြတဲ့ CS Grand Final ဖြစ်သွားမှာဒီမီလို့ဆိုမ sexy ဖြစ်နေ4 vs 5ဆိုတဲ့နေတိုင်းအဝင်လေးမှာဒီကဲနဲ့ကောင်းလေးနဲ့ပြဿနာတက်တယ်မှာစာချင်းတော့အဆုံးတက်နိုင်ကြတယ် Wonderful စိတ်ချခေါင်းကိုချိန်ပြီးဒီကဲနဲ့ခွဲပြလိုက်တယ်နောက်တစ်ထောင်ထပ်ထိနေသေးတာဖြစ်ပြီးတော့ Zoe ပဲ Wonderful ဆုံးတက်နေသေးတယ်ဗျ Performance line တော့ Geo position တော်တော်ကောင်းတယ်ဗျတော့ရနိုင်တော့မစိုးရောက်အောင်ရှိုးရောက်အောင်မြင်မဝင်တော့ပတ်မှန်ကောင်လည်းခုကရမယ့်ဖြစ်နေတော်စီဖေးပါထည့်ရတယ်နောက်ဆုံး Geo ဘက်တစ်မြေပုံလုံးမှာတစ်ယောက်ဝဲကြံတော့တယ်ပဲသူပဲ CD ဘက်မှာတစ်ယောက်ဝဲကြံတော့တာသူရှိနေတဲ့ site ကိုပဲထက်လာဖို့ကြိုးစားနေ MP9 နဲ့ပြေးပြီးအော်ရောပြေးပြလိုက်တယ် Zoe ခေါင်းပြတ်ပါသွားတယ် Oh my god အဘလူပစ်တဲ့မက်လေဟုတ် mouse ပစ်တဲ့မက်ပါဗျ Yeah, and then you feel if he can get into some kind of safety, he might be able to build upon it, but a good job from Broland with the way he was baiting his teammate up and holding down the round before it gets out of control. First time used by Navi
5-round deficit. ဟိုရန်ကလာရင်သူမဲဟိုလင်းနဲ့တော်တော်ကွာ They've been great when they've had these timeouts. Blaze had his say. ပြရလေဘာပေါက်မလဲအနီအောင်ပေါက်အဲ့ဒါ rare ပဲ Hey ဒီဘုတ်ကြီးအာရောက်ကြီးI9 40 what the Certainly will. Lots to celebrate out there. ရောက်ကြီးငါလုံးဝ CPU ရဲ့ CPU ဖြတ်ပေါက်သွားတယ်ပြီးတာပဲတို့ကမဟုတ်ပါဘူးအဲ့ဒါကြတော့ငါတို့လည်းအဲ့လိုပွဲကြည့်ကျင်တာဗောလို့မင်းတို့ကလေ See what Navi have. ဆောင်းကောင်းသွားတယ်ဝိုင်းလူကမောက်လို့နိုင်ဘူးလေအရင်မှနိုင်အောင်ပြစ်ပြီးတော့နာပြီလေဟုတ်တယ် She has been doing this. ဒီမရောက်လေမိုးလေးမအေးမိမပင်းသိမ်းလိုက်လို့လေဆိုတော့ဒီပြပေးမိမနဲ့တူနေကြလားဟာနေဘယ်ဆုံးတယ်မျိုးသွားတာသိမဟုတ်ဘူးတပြည့်ပြည့်နဲ့တဲ့ကောင်တွေကဖြစ်ကြောင်းဟုတ်တယ်ရမ်းဆိုးနေတာအဲ့ကောင်တွေကအချစ်မျိုးတော့ကြီးလုံးနေတယ် You know how he likes to play. He likes to get around this bench, peek up into short. ဒါဒီတဲ့စပိန်စကားပြောကြမလားဟုတ်ပါစပိန်ကတော့ Classic brawler maneuver coming out of No, man, it's just one this time, and it's not going to be able to put his team ahead. It's Navi up into a 4v3. ဒီတဲ့ကြိုးစားနေတယ်ဆိုမှစာချုပ်ဝင်တော့ဖို့တော့ရတယ်ချက်ချင်းပဲ big ကတော့တဲမီစာချုပ်တဲ trade တယ်ဘာလို့ lateral နဲ့မတကောင်ရှိနေမှတည်တော့အရှိကိုစွတ်တိုးရနေပါဒါဘီကြီးအော်ခုံလာဖေးဝါဆူဟဲအားရ cross placement ကြီးပါဖြတ်လွယ်ပြီးတာပဲဘလုံးတစ်လုံးနဲ့အော်ရောက်ကြီးဒီတော့ဒီနဲ့ဆူပြီးဘလုံးကြီးနဲ့ပဲကျွေးစားပေးပါတော်စီတကောင်ပဲကျန်တော့တယ်အာဂျန်ကဲထွက်လာတယ်ရှော့ဟုတ်တော့ And out of a timeout, Navi's back to their winning ways. There's just so many adjustments they make out of these timeouts. အဲ့နိုင်တယ် BBG အမြူစောနေတော့တယ် Your defense to putting up your best round yet. အဲ့နိုင်တယ် BBG အမြူလေးလာတော့တော့မို့အဲ့ဒီတဲဆိုးလာ His Dust 2 performance was lights out. He was the bane of their existence. The play they couldn't find the answer to. And it's a cool setup from Mouse that round. I gotta give him credit. I like the call a lot. That even though it goes against him, they've had so much success. And then you Om နေပဲဒီဘက်က wonderful လဲ om နေပဲ 6-2 ရ mouse ကတော့တော်လေးပြတ်သွားအောင်စော့ထားနိုင်တယ်ဆိုမကြည့်ဒီမစူးရရတယ် Bishop တော့သူအသေးလဲထိပြနေသေးရဲ့ဗျဂျီရဲ့ကြိုးစားမှုတော့အတိမဲ့ပြောမှာပဲမိကိုတော့လာဖို့အတွက်နည်းနည်းလေးတန်ဖိုးကြာသွားတယ် mouse ကိုတွေ့ရတယ်ဒီမှာ control လေတောက်ရှော့ယူပြီးတော့မိုလီရဲ့နှိပ်တွေနဲ့ကောင်းကောင်းကျွေးပြနေသေးဆိုမှဇာရှင်ကတော့ control တော့အပြည့်ရသွားပြီဗျခုနကတည်းကတကောင်ရှိနေမယ် information သိပြီးသားဆိုမှဂျီက letter row နဲ့မှာဖြတ်တိုးသွားတယ်အလိုရှိဟာဇာရှင်ပေါ်ဟောပလေးနေရင်တော့တီးကန် Rune oh ပြီးဒီမစူ letter row what the hell ဘာလဲတော့နေရလဲ10မိနစ်ကြော်တော့ကြံနေသေးတယ်yes ဆက်ပြီးလုပ်ပြီးလိုက်တယ်အောင်ကြီး Should have chimed in for a wonderful and missed opportunity. And now he's under a little bit more pressure because he's got to worry about short flash getting set up. ဒါချင်းကြီးကလည်းကိုယ်တာနဲ့မရှုံဟာစမိုးတဲ့ထွက်မကောတော့ဖေးနေမှာပိတ်ချကန် He's got a second kill in him. Does he have more? He's been so clutch in this tournament so far, but this would be a step up. Player at short, Alexi B takes a breather. He's given an arm. He's given a chance, but Yimpact can't take it. And then the beat comes in. And they don't let Yimpact into it. Navi. Yeah, no, get back up, yeah. Really good job from Alexi playing that very smart, waiting to take his peak. He had his teammate Ima on catwalk, making sure that Yimpact couldn't cross into him. But you're right, this is much better from Navi. Not as many bodies straight up to handle middle, but even with the few they're putting in there, JL and ladder room the past 2 rounds in a row, they're making it costly for Mouse to get control in mid, to get control and space up catwalk. And now Navi have taken the money and the weapons away from Mouse. Okay, P250 Alon လက်ကိုမှအာမာရီမပါတဲ့ကောင်လေးတွေကတော့ mouse ပဲဖြစ်ပါတယ်ဆိုတော့ Navi ဘက်ကတော့ SMG တွေနဲ့ referee နဲ့ဆိုတော့ပိုရောင်းစင်းပြနေပါသေးတယ်ဆိုတော့ 6-4 လောက်တွေထပ်ဖြစ်နေဦးမယ် Jimmy ဘာလုပ်လဲ Yeah. You enjoy that banana. တကယ်အချိန်ဖြုံးနေတာတကယ်အချိန်ဖြုံးတာဒါပြေးသေးတာမျိုးတော်တော်ပေးမလို့ pro တွေကြားထဲမှာလေ9ကောင်လုံးပြေးစင်းပြီးဝါဆိုတကောင်လေးကိုသွားသေးတာပို fine ဖြုံသွားတယ်အဲ့လိုမျိုးရှောက်ချိန်ဆွဲနေတာပိုကောင်းအကန့်မသိနိုင်သွားနိုင်သေးတယ် Goal for Mouse is bomb plant. 3 players. ဘာကောင်းတာမို့နာမီနဲ့ဆိုကြက်ထားတာလေဒီကမင်းလာကြည့်ဦးတော့ငါတို့အောင်တော့ကောင်လားဆိုပြီးတော့ဘုန်းနဲ့ပူကြတော့ပါ This is probably not going to be a round win for Mouse, but if they could get out and get the plant, that counts as a victory. And unfortunately, that's a dead dream. It's over now. Yeah, it is well and truly over. They will celebrate it
Like it was a gun round as they now move forward to ဟုတ်ပါစော်လေးတွေပဲပြနေပါဖြတ်နန်းလိုက်ပြီးအောင်ကြီးတော်လိုက်တော့အဲ့ဒါကြောင့်မကောင်းတော့ previous round. That means they can get the AWP out here for Torji. It's got to start making a difference. သူကြီးလိုက်မယ်ဗျာ Initially a very strong start for 6 ဆိုတော့မဆိုး6လောက်ဆိုရင်တော့ Navi အတွက်ကတော့အခြေအနေကောင်းနေသေးရဲ့ပြောမှာဗျာတို့ဒါ CD ကို round တွေမတာဘူးဆိုမယ်ဒီချိန်မှာတာဖို့တော့မဖြစ်နိုင်တော့6လောက်ဖြစ်ဖို့ပဲများတော့မှားတွေ tweet တွေယူနေကောင်းလိုက်နေမြင်ဝင်တော့ဟုတ်နေနော်ပြပြလိုက်ပါမင်းမယူသေးတော့ယူမှသိနေတော့ဒီကိုဘာပြင်းသွားလို့ရပဲတွင်းမြတ်တော့လေချင်းစရာလေး mainly been the rifles doing the lifting over the last couple, but you know eventually. Yeah, he used all his power on dust too. It's gotta recharge a little bit. Let's take a breather. ဒါလိမ့်မယ်နော်။ဟိုင်းမိကြမှာတရုတ်မလေးချောတယ်လုံးလုံးနဲ့ကိုချက်ကြီးတို့ဒီလုံးနဲ့တရုတ်မလေးအန်ကြီးကြလေးမှလုံးနဲ့ Oh my god ဆူဟေး wonderful ရလိုက်ပြီဗျာ။တော့စီမြင့်မှာဟိုင်းမြော်တကောင်စမုတ်ကက်ကလေးကိုဂျင်မီကတွေ့သွားတယ်အေးမှရွေးချက်ကြရရများနေပုံပဲ3ယောက်5ယောက်ဆိုတဲ့အနေထားဖြစ်သွားပိုးဆိုးတာသွားချောင်းနဲ့ကောင်လေးကောင်းမှပွင့်သွားတယ်ဒီဆူဝီFoxie နှစ်ကောင်ထက်ရ Lexi တယောက်တမြေပုံလုံးမှာကျန်တော့ 1v5 ဆိုတဲ့နေတာအဲ့ဒရုန်းမှာဇာရှင်ထောက်ထားနေသေးတာအော်ဟဲ့ဆူဝီပေါက်ထားသေးရဲ့ဗျ Lexi လက်ချန်တယ် 1v5 1v4 ဖြစ်သွားတယ်ဟိုတော့ခုံထွက်လိုက်စရာမဟုတ်ဘူးတိတိမရှိဘူး အေးအမရှောက်သပန်းနေကောင်ကောင်းခွဲတာ Lexi နှစ်ယောက်တော့ခေါ်သွားသေးတယ် Mouse 7တော့ဖြစ်သွားပြီဗျအဲ့ဒီကြီးကမင်းအနေနဲ့ဒီမှန်းနေပြအားကြတယ်တော့ဒီပြအားကြလဲ do it as a group and they're able to find 3 picks. So the viewကလည်းစိုးဝယ်နေမလားဗျာနဲဦးလေဦးအဲ့ချိုးစရာဘယ်ချင်းချင်းပြောနော်ဘယ်ချင်းချင်းတော့မနေဘူးဗျာစုံလေးဆိုတော့မနေဘယ်တော့အဲ့ဒီတူပဲအဲ့ဒီမြင်ရလို့ကိုမနော်အောက်သားလွတ်ဆိုပြောပဲ Last turn of the half, Navi's money not fully broken. Oh, yeah, and the best ကိုပြေးပြီးဂျေကတော့ဇာရှိုလဲဆုတ်တယ် trigger မိပဲပေးရအောင်ပဲသူတို့မှထက်ခံလိုက်ပြီးဟိုက်မတော့အောင် and the best မှာထပ်ပြီးဥနေပါသေးတယ်ပြဖို့လာတဲ့ဂျီမီကတော့ဂျီမဂျီအရှိသွားတာတော့မြင်လိုက်ရမှာမဟုတ်တော့ဂျီ smoke ကပြီးတော့ဟိုက်မမှာတယောက်မှမရှိရဖြစ်တယ်သူအေးသေးလေးကွန်နတာလေးပြန်ဝင်သွားလို့ရပြီဗျ Yeah, and a little last glimpse jumping on the bench and looking over the smoke and saying it looks 4v5 ဆိုတဲ့အနေထား10 second 20 7-4 7-5 ဖြစ်ဖို့တော့ main advantage တယောက်တာနေပါသေးတယ် Lexi သူမပြည့်ရဲ့ချိန်ညမှာပဲကျွန်တော်တာမိုးလီတလုံးလာပြစ်တယ် The bomb is making its way back over towards A now. Brolin still C4 တော့ကျွန်တော် A ကိုပြန်ပြီး fall လာလိုက်ပြီ A main မှာ2ယောက် Palace မှာတယောက်ကနေပြီး A side ကိုဝင်တော့မယ် A side ထဲမှာဆိုတော့2ယောက်ရှိရယ် Connector တဲ့တကောင်ထဲမှာပေါင်းလိုက် A ရဲ့လုံးဝ3ယောက် crossfire ကောင်းကောင်းထောက်လို့ရတယ် Big ကတော့ side ထဲမှာပဲ hold ထားနေတယ် Palace ကိုပဲတေချာပေါက်ထောက်ထားတဲ့ position So Brolin, this might be the only round where he's thinking in his head, I can have a huge influence on how this plays out. JL, he's got wonderful beside him and bit within the bomb site. Great utility to force Brolin back. 38 second Palace တယောက်ကတော့ရောင်ပြတရေ6ပြနေတယ်စမုတ်တလုံး Connector ကျလာပြီ utility ဘာညာ ဝူဝါတွေ time guide ထွက်လာပြီဆိုတော့ Big ကတော့တေချာပေါက် A side ထဲမှာရှိနေမှသိတယ်ဒါပေမဲ့ Big ကိုလုံးဝမစစ်ဘူးဆိုတော့ကောင်းလေးစူးဝေတေဆုံးသွားတယ်ဆိုမှ Brolin Big ကတော့တဲနဲ့ trade ထားလိုက်နိုင်သေးတယ်ဗျ 4-3 ဆိုတဲ့နေတာထပ်ပြီးတော့ Jungle မှာတကောင် Connector မှာတကောင် CD မှာတကောင်ထက်ရှိနေသေးတယ် B shot step okay Foxie ဂျီကိုတော့ရလိုက်ပြီ Lexi ဒီချိန်မှာအသက်ရှင်နေလိုက်လျက်နဲ့လုံးဝညှော်စီဘော်ကီလုံးနေသေးတယ်ဆိုတော့အင်းမလေးစပို့ထဲမှာကန်တိုးလေးခိုးတိုးနေတယ် surprise ကြီးအင်းမထွက်လာရင်နော် Louis V ကောင်းတယ်အကုန်နှစ်ကောင်လို့ရိုက်ခံမယ် Brolin Foxie တေဆုံးသွားမှာဟုတ်ပါအင်းမ Foxie Jimmy wonderful 2 versus 1ဖြစ်သွားပြီအင်းမတယောက်ဝဲကျန်တော့တယ်စီလေးတကောင်ပါတယ်အင်းမအော်ရော fully HP ကောင်ဖျက်ရသွားတော့တယ်မှာ trouble box မှာပဲသူရှိနေမှတိတယ်ပဲဒါပေမဲ့ Brolin ကတိုးလေးစီတူတော့ဒိုးသွားပြက်လာတာ Brolin I don't fucking care ပြောပါပြီ Brolin CD မှာပဲ hold လိုက်တယ်ရောဒီချင်းကိုလာပဲ CD trouble box တေးကြပါမရှိတော့ဘူးအင်းမှာ reaction ခက်မြန်မြန်လေးတော့လုံးကြည့်နေသေးတယ်လုံးဝမစစ်ပလိုက်တာဟမ်အေးမှာကောင်းကြီးမောင်းတယ်ကတော့ဒီချိန်မှာတော့စူးစမ်းပါသေးတယ်မရတော့ပါဘူးဒါဆိုဘယ်ကိုနမ်းမလဲကျွန်တော်မွေးလေးတစ်ကောင်ရှိတယ်ဟာဒီရုံပါဘယ်မှာဗျာကိုကျော်အဲ့နေမှာကျင်းတို့မလေးကနှင်းချီနေပြီနော်ရပါတယ်ကျွန်တော်တို့နှင်းချီတယ်ဖလားလေးလုံးမရော့အောင်ဆိုတော့ကဲ
အခုတော့2 minute 80 break တော့ချိန်ပါဗျာဆိုတော့ကျွန်တော်ဘယ်လိုပဲပြော game 3မှာတော့ mouse အခြေအနေကောင်းနေတဲ့ပုံပါပဲဒါပြည့်လဲ grand final တွေမှာလို့ပြတ်သက်နိုင်ဖို့ထက်စားလို့ရှိရင် 3-1-3-1 ဖြစ်တာလည်းများတယ်ဆိုတဲ့နောက်မှာ mouse ကတော့အခြေအနေကောင်းနေပါသေးတယ်နေ့တော့လည်းနောက်ပြနဲ့ကောင်မြတ်တော်တို့ကတွေးပြောက်သွားလူတွေကွာဒီမဲ့နိုင်เนาะနောက်ရတခါလေးဖြတ်ပြီးတော့ဖလားရတော့မှာပြီးသူမြတ်မှာဆိုလို့ချိန်နေနောက်ပြီးဖလားရမှာလေအော်အဲ့လိုမြတ်မှာဆိုလို့အဲ့လိုလုံရင်းနဲ့เนาะတတိသူတွေပဲဖြုတ်သွားတက်တယ်เนาะအလကားလေးကြီးတယ်ဗျတဲလေးတွေပေးပါတဲလေးတွေဒီဘယ်လိုရှိတယ်ဒီနေ့ကတော့တော်တော်ရိုက်ခံနေရတယ် A4 ဖြစ်နေအဲ့ကောမဘေကူရှိရဲ့တင်ရတယ်ဘာလို့လဲ10 round တော့မပြည့်ရလဲတဲ့ဘေကူရှိအဲ့ဘေကူမဟုတ်လို့ပေါ့ချင်းနေရပဲငါလည်းဖြည့်ချင်တဲ့တော့တချင်းနဲ့ချင်းအောင်ကကြည့်မရဘူးလားဗျာပြူဝတော့ဒါပြူဝကွာအဲ့သူစီပဲခံစားနေရဟောမှာအေးဟုတ်တယ်နော်ပရိုမီယာလေးပြောနေကြတယ်တက်စုက Oppo ဝန်းဘူးပြန်ခေါ်ပြီးတဲ့ပြောသွားလို့တဲ့ဒီလိုက်ရောဒီဘက်မြက်တွေလည်းကုန်ပြီထင်ပါတယ်ကွာတဲ့အေးဟာမဆော့တယ်လေဒီလူလေးပေါ့နော်ဥပကလန်းဖိုင်နေကလန်းဖိုင်နေဒီမှာလည်းဟိုတင်းပေါ်မှာဒီတင်းမှာချမ်းစီးကြတော့ဘာဖြစ်လဲဒီလူလေးပေါ့နော်ဟုတ်တယ်ဒီလူလေးပဲဘုမလည်းပြရတယ်ငါတင်းအဆုံးကျင်းနေတယ်ဘောမမအောင်လို့မျိုးသူဒီဖြင့်တော့အေးမရတော့ဟာသေးရောဘယ် YouTube မှာလည်းစတင်ထားလာတယ်ဟုတ် using တာကိုရောကြာ YouTube မှာဆွေးနွေးဗျာလင်းအောင်လို့တိလာကိုရောကြာကျွန်တော်လင်းပေးမယ်အဲ့ဒါလေးကိုနှိပ်ပြီးသူတို့ဆိုပြီးတိုးသွားလို့ရတယ်ကျွန်တော် comment မှတ်လိုက်မယ်ဗျာယော့ဟုတ်လေဆိုင်ဝင်ဆိုတော့ဘာလားအဲ့နင်းကြီးရုံးဝဲကြက်ထားပြီဒီဖလားကြတန်းပြုတ်တယ်တော့လက်ကလည်းကြက်ကမ်းမှန်းတီးတာအာနားမဆိုင်အကိစီဇူးလေးရှာလဲပေါ်တယ်ဟဲ့ 4 rounds is what Na'Vi were able to muster from their defense. They now move to the T side with only 4 rounds to work with. Let's see what they can do with the pistol round. USB နဲ့ထွက်လာလိုက်ပြီ mouse တွေနဲ့တော့ pistol round သာနိုင်သွားမယ်ဆိုတော့ Na'Vi ကိုတော့ကောင်းကောင်းတော့ဒါဖိပြီးကစားလို့ရသွားပြီပေါ့နော် A4 ဆိုတော့ကျွန်တော်ဒါ9 4တွေပါပြတ်ပြစ်သွားပြီးတော့10 round 7 round 12 round နဲ့အရင်နီးသွားပြီဝနာဖူနှစ်ကောင်ရတယ်ထော်စီနှစ်ကောင် double kill ပြန်ရတယ် over နှစ်ကောင်တော့ pistol ကောင်းကောင်းပြတ်နေဂျီမီလိုရင်းနေဆိုတော့မတော်စီကတော့ပြေးပြီးဆုံးသက်ပြီးလိုက်ထော်စီတမီဘုံတသေးလုံးရိုက်ခွဲနေတာဒီကောင်လုံးတေဆုံးသွားပြီဗျဒီကြောင်ကောင်လေးဒီမှာခြေတန်းတိတ်မှရတော့ပဲကြီးရဲ့ဂျန်ကပေါက်တာမပေါက်တာကြည့်မှရတော့ဗျဘယ်ဒါရောက်မရောက်တော့ကြည့်နေရင်းနဲ့ပဲ lateral oh my god lateral ကကြည့်သွားတယ်သူဘက်ကလိုင်းကောင်းကောင်းရတာဆိုတော့ဘာမှမလုပ်နိုင်ဘူးပြောသွားတယ်ထော်စီ ace ပါရသွားပြီဟိုက်ဂျေး grand final က the first ace ကိုတော့ mouse အတင်းက over ထော်စီတော့ပိုင်ဆိုင်သွားပြီဗျ oh my god crowd ကဟိုက်အတန်တော့မထွက်ဘူးစက်ကြက်မကောင်းတာကွာအဲ့ဒါကြီး It's with the pistol. မဲ့ပုံမှန်စတင်လာဟိုပါပုံမှန်ဟုတ်မယ်ဒါဥနောက်ပိုင်း over တွေတပွဲလက်မငြိမ်လို့သူတို့မဲ့တွေပိုင်းမဟုတ်တာလားအဲ့ဒါလည်းပါတယ်ပွဲမှာပွဲပြင်းနေစတင်နေပဲ Na'Vi
Brolin, one of the more stoic teammates. ဟုတ်မှာလေဟိုနေ့ကတကယ်ပြန်ပြီးချန်နေတွေ့လိုက်တယ်ဟုတ်လားဟုတ်တယ်တစ်ပေးရလေဒီစတာမင်းလေပြန်ပြီးချန်နေတယ်မင်းကစမှုတိုင်းတမင်လာယူလေဂျုံပြရပါတော့ပြည့်တယ်ဝါတော့လေဒီအဲ့ဒါ over တဲ့တာဟိုလေဘလို့ For the rest of us in the back of our minds, it's like, well, it's still a long series for Mouse. Yeah, even if you get through Mirage, you have. ဒီမီနေနဲ့ခုံကြည့်တာလေးကိုပဲအသုံးပြုထားတယ်ပြီး format မှာ information ယူထားတယ်ဗျ။အင်းမအနေနဲ့ information ပေးတယ်လို့တော့လုပ်လိုက်မယ်နဲ့တူတယ်။ဒီရော A side ကစေဘိုးသမား A ဝင်မတင်လို့သူကလည်း B ဝဲပြန်လာပေါင်းတယ်။ပြောမယ်ဆိုတော့ glow လေးလန့်တော့မှ winner who D ကတက်လည်းပဲရှိရဗျ။ကျန်တော့ glow တွေပဲ 10th round queued up. Chance for Alexi to just have a conversation because the comeback begins in the next round, and he's making sure this first go round that Navi brings to the table. Everyone's on the same page. စစက50ဂျင်မီမကြည့်ရဲ့ချိန်တွေမှာဟိုကအင်းမအရှိချက်ဖြတ်တိုးတာ Full ecos. စက္ကန့်45စက္ကန့်မြင်သွားပြီဗျာဟိုဂလိုးကြီး what the fuck ကောင်းကြီးဂလိုးကြီးဘယ်နဲ့ကြိနှကောင် oh my god ဇာရှင်ဒီ shot မှာအကောင်းဆုံးလုပ်ပြနေဆိုပဲ big ကတော့ DK နဲ့ဇာရှင်ကိုလှမ်းဆုပ်တယ်မပြစ်နိုင်တာကောင်းကောင်းလုပ်ပြနေ3 vs 2 ready နေတာတော့ပိုက်ဆိုင်သွားပြီဗျာ MP9 တက်လက်ကြံထားတဲ့ LSB တေဆုံးသွားတဲ့ Tozy ပဲ big ကိုပါထိတ်ရလိုက်ရင် Tozy တော့ K Tozy ရဆိုးနေပြီဟုတ်တယ်ပဲဟေးလေလုပ်ပေးမလား I mean, they weren't expecting that. No, also, I don't know if I've ever seen Yimpat run down like that by on a Suddenly. Yeah. I mean, he's just such a good Bianca. You really see him step up. He is human after all. Ema just gave him 5 dinks to the dome. He gave him the beans. 10-4 and a timeout used by Navi. So after the chat from Alexi, it's a chat from Blade. Damn fool. 6-round deficit. Mouse ကတော့နိုင်ဖို့အတွက်အရင်များနေပြီပဲ To get Navi to start storming back into this third map. In there AMD. We've seen improvements almost every time. စာတိကျရေးတဲ့ကောင်နေရတာ Blake calls a timeout. Navi with a few extra rounds. Yes, bless PG. He always blood on ball man so. Oh, boy, bless on by PG allowed to look at me. Bless go me. Yes, in a bless. No AWP in sight for the hands. Do not do job, man. Production thing sabonia. Bless got pull you a target. Yes, I am boy. This is one. Hello, take me out. Let's go. So yeah, my. Yeah, greater than less than it. I don't believe that Jimbo said, where are you? Very tentative opening to the round from Navi. Okay, performance and we went as late. Don't let the performance not let it. One mouse for the actual like mouse got around it. Had to chop round or daisy yard. You're late after the round of 10 like Lucy, your daddy, but when I want to mark. So now we got a mouth and they don't look because I'm a jam. I lost a bigger say on that. The down a gon leave. You want sheep in it. She got a Google. Emma Google. Rich Emma and a pass here position. Your twably. Yeah, you should learn it all. Damaging Alexi. Yeah, man, now we decide to go using it. Oh, your big police got the common policy or sandwich my position. How you ever wish be a mere body? Here it would take me war. Geo Sue, but a less visage. What the hell? The young bitch general, the me won't know my Jimmy. Lexi B. Jimmy Lexi Blue, and if we want as a Pierre later, don't say a legend. The trouble box will be a jungle. My email, like you, the email was out there. 1-3 need that. We go Peter is a call here at them. What kind of job is that? Oh, Louis, we fit at Jimmy Legend, but they so want Geo. Oh, yeah, see my team. You are high hand. I am Geo, but not paying honest. You Geo do it who are paying gallon. Also, they were a hope. I wouldn't think about River Villa maintaining. What is it? One of Woody or Neil Lemonade? How dare Woody or the Biolumia data? Why you never do wish him? Look up, need Samala. Woman, I don't have a peppy whitey. He not away when they go with him on a water. If you know, Yemiado, it won't peppy like his own. These are the water. I want to see what. Avi come. They got 2 years ago, we made a pink and yellow. Do you see that? Go on, Mama. I'll give you that. You know, Navi all in here. What they can into the mix here. Ah, yeah. Torchi's glass cannon. Yeah. No armor behind this whatsoever. Well, better work out. How you find me out of you, huh? This time, Navi take mid control decisively right out of the gate.
They've swung very wide. That AWP without armor is going to be positioned relatively safely back at the ticket booth. Brazil ကနေအဲ့လိုဝူဝါလောက်လို့ဟိုဖြစ်တာ outsider VB ကခါလေးဖြတ်ပြီးတော့အဲ့ crowd ရှိမှယူပြသွားပြီးတော့ outsider ပဲကောင်းမှလည်းမကြံဘူးတိုင်းပတ်သွား For both teams, this decides whether this comeback continues or whether စီးပါနဲ့မပါပါစီးပါ third map victory. No money on Na'Vi either. Losing team is going to have to drop down and take an eco round. ရော Smoke into the window. JL is going to push through underpass. Alexi be out top mid with him. Putting the utility in place for the A site again. Na'Vi look to try and attack this A bomb site with 3 and JL. Okay တက်ကြည့်ဖို့ကြီးလုံးတဲ့ကောင်လေးကိုပဲဇာရှင်နဲ့ဂျင်းဘက်ကနေရင်တီးပေးလိုက်တယ်ဒီမှာထပ်ပြီးတော့အော်ပါထက်လွယ်တယ်လို့စူးစမ်းမိတယ်ဆိုပေမဲ့အင်းမာနေနဲ့လုံးဝ sexy ပါထပ်ဖြစ်နေပြီဒီစားတော့မကြိုးတန်း stairs ကြီးကဘုံကလွတ်နေတာရပြဿနာကြီးရဖြစ်နေရဗျဒီကဲနဲ့မစူးဘူး bro လည်းမထက်ရတယ် what the fuck ဒီကဲနဲ့ကောင်တက်တော့ခံရတယ် proper box ရောက်လို့ရှိရင်ကြည့်စရာဒီ stairs ပဲရှိတော့မင်းရုပ်ပြန်တယ် wonderful 1v3 1v5 3ပဲကျန်တော့မရဘူးအခုအဲ့ဘက်မှနေရတယ်မင်းတင်ကြားတဲ့ဘလောက်လုံးယူလိုက်တော့ရှိကလူလူပြောင်းသွားတာဟုတ်ပါ Now he can pick up armor. You got to invest in head armor now if you're Mouse, because you know the weapons are going to be busted for Na'Vi. And with this scoreline, with the 6-round deficit at 5-11, Na'Vi choosing to just buy with whatever they possibly can. နှစ်ပြောင်းလေးကဘာကျိုးလေးလဲလေးကျိုးလာတယ်လေးကျိုးမဟုတ်လေကိုကြီးနှစ်ပြောင်းလေးကအချမ်းလေအခုအသစ်ထွက်တာလေဟိုတော့ကြိတ်လေးတွေလေအဲ့ဒါဟို battle pass ဝယ်ပြီးတော့ရှင် point စုပြီးအဲ့ဒါလေးဖောက်လို့ရတယ်အဲ့မှာအဲ့လေးတွေကိုပြီးတနတ်မှာကြိုက်တဲ့နေရာချိန်လို့ရတယ်ခုနောက်ပိုင်းဟို Valve က random drop တွေထဲမှာအဲ့ charms ကိုပြန်ဖြုတ်တဲ့ဟာတွေပါထည့်ပေးရတယ်အပတ်စံတော့ပေးရတာပေါ့နော်အဲ့တော့ကြိတ်ကတက်ပြီးတော့မကြိုက်ပြန်ဖြုတ်လို့ရတယ်ဗျာပတ်စံတော့ပေးရတယ် Bits holding his nerve. ဒီနေ့ကဘုံကြီးပဲတော့မျိုးနာတာဟုတ်ပါဟုတ်ကဲ့ဘယ်တော့မှာတမတ်တွေရတယ်တမတ်တွေ Asian new new jam ရဲ့ Asian new 11-5 ဆိုတဲ့ Broland bit ကိုဖြတ်ခွဲလိုက်ပြီး CT မှာဆင်းပြေနေတဲ့ mouse ကတော့ oh my god Na'Vi 3v အိမ်မက်ကတော့ဝေးနေပြီလုံးဝမဖြစ်နိုင်တော့ 3v5 ဖြစ်နေပြီဒီ round မှာတော့ပို့ဆိုတော့သူတို့ force fighter ရဲ့ round ကြီးရှုံးခံနီးဖြစ်သွားပြီဗျာ pistol 2 လက်နဲ့ rifle 1 လက်ပဲကျန်တော့တာစီဘောလည်းမိမချထားသေးတယ်ဒါကောင်လေးခုလုံးပြနိုင်မှရမယ်ပို့ဆိုတော့အချိန်ကြီးကလည်းဆွဲခံထားတယ် utility တွေနဲ့လက်လီမပေါဆိုတော့အဲ့လောက်တော့လုံးခံမှာ Prop boy ရဲ့ CD ရဲ့ jungle ရဲ့ကျွန်တော် stairs ရဲ့4ကောင်တော့ရှိတယ်အေးစားကြီးလုံးဝမဖြစ်နိုင်ဘူးစက္ကန့် 40 If Na'Vi are to fight back into this round, they've got to earn it. They've got to push themselves into this battle. Alexi B's got one. Now, Wonderful picked up that AK. He waited all round long to finally come out of ramp. But with 30 seconds left, how much can they really nothing? 12 on Mirage. အဲ့တော့မပိုင်ဘူးနာပြီဟုတ်ပါနောက်ပြဒီတော့ဝင်လိုက်တာပါဟုတ်ပါ VG တော့မခွဲပါနဲ့ AP တို့လိုရှိတာပါသူပြလည်းသူလေးလည်းရ crowd အားနာစရာcrowd အားနာတာ crowd ကနာပြီအားပေးနေတာညပြပြထည့်ပြီးလိုက်တာမနေ့ကြတယ်နေ့ကြနီရဲ့အေးဆိုဟုတ်ဆိုအိမ်မို့ဝယ်တော့မင်းကတော့ရုံးနေဟုတ်တယ်လောက်မအဲ့ဆောင်မအထားလေးပြောစကားလေးချိုးအောက်ကလာရုံးနဲ့12-5ဖြစ်သွားပြီ scout နဲ့ကျွန်တော်ဒီက3လက်ကိုမှ AK တစ်လက်မရတော့ဘူးအဆင်မပြေတော့ဒီတော့မဖြစ်နိုင်တော့ဒီမြေရှိပဲတိုးတာဒီကနဲ့ကောင်ရုပ်ခွဲ That certainly will be successful. Immo to fall in the apartments. And now this is the follow-up play. Over the wall. For Na'Vi. Exertion pushing up the stairs at the moment. That frees up Yimpat to move towards Catwalk to rotate back towards the A bomb site. Exertion has just basically cut the map in half. Well, we know how powerful this position can be. We've seen it in the past. Exertion ပင်နေတဲ့စားရှင်ကိုမြင်လိုက်သေးတယ် over the 3 ကဖြစ်သွားတယ်ဒီချိန်မှာ3កောင်ပဲကျွန်တော်ရဲ့កောင်လေးတွေကတဲ့တန်ဟိုပြင်းဒီပြေးဆိုပေမဲ့ round နေထားရတော့တော်တော်လေးတာနေရဆိုတော့ round တာနေတဲ့កောင်လေးကတော့လုံးဖြစ်နေသေးပါ And Yimpat playing together over at the B site, but eventually Torji's going to have to take his gaze away. And Na'Vi picking exactly what their final move is going to be. One player on ramp here. ဟိုတရားမိလားသူတို့ပိုင်တယ်မဲ့ဆိုမောက်ကငါလုံး on တာပဲအဲ့ဒါချန်ပီယံတော့ငွေတက်ဟုတ်တယ်ဟုတ်ကမိပြီး all လို့ပြပြသွား The information that she was gathering doesn't matter much because you ဟောကောင်နေရရကြည်လာတာဂန်နေရနာဗီစတေကာတွေ but it's giving him safety. And
if they come out halls, he can bide his time. အဲ့ဒါပဲပြောလို့ဟာဖက်ပြီးဝိုက်ဗမာလေးတို့ငါတင်တာတော့အဲ့ဒါတက်ပြီးမပေါ်တော့ထင်တယ်ပြန်မဲ့လို့မက်အားကြနေရလားတဲ့မရတော့ဘူးကိုငယ်မရတော့ဘူးအမကြောက်ဘူးငယ်ချုံတော့မှာမဲလေကိုငယ်ဒီမက်ကိုချုံမှပြီးသွားမယ်ကိုငယ်တော့မက်3မ4မ5ရ Alexis going to clear it. Alexis going to have a look. အော်လက်စီဒီဂိမ်းနဲ့စုရပလိန်ပြုတ်ခွဲသွားဒီဖိုးပလန်ပြီးတော့နာဗီဒီခါမှတော့ကျွန်တော်6 round မြောက်9 round ရောက်သွား12-6ရောတဝက်လောက်ထိရသူတို့ရားလိုက်သေးရဲ့ဆိုတဲ့သဘောပဲဗျလက်ထဲမှာမအောင်ပါအခွန်နေတော့9 warriors တွေနေထားဖြစ်သွားပြီဗျပေါ်စီနဲ့ချင်းဘက်ကတော့လက်ထဲမှာရှိရတဲ့ safe ပါမယ်လက်ထဲမှာပတ်စံတော့3100 3450နောက် round တော့ဟဲတော့ပါလာကောင်းပါရဲ့ပေါ့ဒီခိုင်မှာဘာမာရီဖြစ်မယ် ability နဲ့လာဖြစ်မယ် farmers တွေ SMG maybe ဖြစ်နိုင်သေးတယ်တော့ no what တော့ break wire ဆိုတဲ့ဘောဆိုတော့အဲ့ဒါ break wire round မှာထပ်ပြီးတော့ရှုံးသွားရင်တော့ equal round bonus ထပ်ရမယ်ဆိုတော့9 round 10 round ထိရမယ်ဗျာ8 လောက်ထိဖြစ်မယ်ဆိုတော့ break ပြီးမှတော့ Yeah, and it still hurts a lot. And I mean, Navi doesn't exactly have the money to go for those kinds of hunts. Yeah. Then baby like This is taking the economy away, so it's worth the risk of that hunt to try and take out one extra weapon, force one extra rebuy, so we can get that relief a little bit earlier and try and close this gap. ဒီအောင် online တွေ point စစ်တာဟုတ်တယ် Good clear from Bit. ဒီမှာလေတနာတော့ဝယ်ပေးပါလေတနာလို့ That one secures it. နာလို့ And Mao still have 6 chances to close out Mirage and take us to Ancient. Foxie ဆိုဖြစ်သွားပြီကျွန်တော်ပြောလို့ပဲ SMG တွေပါလာတယ် Half Hour မှာ2ယောက်ထိပါလာတယ်ပြီးတော့လက်တီဆိုသားရှင်မှာအခုဆိုမကြံတော့အနေထားတွေပါဖြစ်နေပြီဆိုတော့ကျွန်တော်မောက်ကတော့ဂျိုင်နေနေပြီဒီ round ကိုတော့ဖြတ်နိုင်သွားမယ်ဆိုတော့ equal round တောင်းထက်ရမယ်ဖြတ်မနိုင်တော့ LSB တော်ဒီ on နဲ့တေဝိုင်းဇာရှင် big ပါထက်ရတယ်နေရာဆုံး point ဆုံးကလောက်ခံနေရတယ်5 with 3အနာဘက်ကအေးမာတဲ့ဘက်က fire ပေးတဲ့ဝင်သားဘူးတဲ့။အောင်ငင်းပေါင်းတယ်ရောပေးပြုတ်တယ်ရောပါရှောသွားပြီဗျ။သူ့ပြီလား။ပြီးပြီ။အဲ့လီလိုညင်နေရလားအသက်ဘာလို့ပိတ်တာ။ကိုမဖက်တဲ့ဖုန်းဖီးနဲ့ကိုမမသားကိဘုတ်ဖိမိတာဖျားပြန်ပြီ။အဘီရှုံးပါပြီ။တူစီနဲ့တဲ့နာဗီကလည်းဘယ်နှပွဲရှိပြီလဲမသိဘူးတဲ့။သိနေတာ။အမေတူစီနဲ့အဲ့လေ။ဟုတ်တယ်နာဗီကဟုတ်တော့တယ်။တူစီနဲ့တော့3Z ဆိုတဲ့ reset တော့မဖြစ်သေးဘူး။တော်တော်လေး under နဲ့တော့ဖြတ်လိုက်နိုင်တယ် mouse တွေနဲ့ grand final မှာပြန်လုပ်ပြနိုင်တယ်ဆိုတဲ့အနေထားကိုပဲကျွန်တော်ကြည့်ရတာဗျာဆိုတော့ဒါပေမဲ့နာဗီကလက်တကန်းအကွာနေထားနေပြီးတော့ mouse ရဲ့လက်တကန်းအကွာနေထားတော့မပေးလိုက်ဘူးတော့ game 4ကအရင်ရေးကြည့်တယ်ဗျာဟိုဆောင်ရေးကြည့်ပါရဲ့အေးမရေအကွာကနူအော်စလိုလေးပဲမောက်ဆိုတာလို့မဖေးအားပြန်ပြီဘယ်နှခါတက်အဲ့ကျစိတ်ပါ3 4ခါ5ခါလောက်လို့ပုတ်ကြရတယ်ဟေးပုတ်ကြရမှာဝင်းသိဟာဟဲ့ငါဖုန်းအားမရှိတော့ဟာမကြည့်ပဲမျောနေသည် Sons of Gaben. I am Chad Birchall. Chad Birchall is 30k elo. Yes, I've heard. Frags by the hundreds, and if he were here, he'd consume these guns with spray downs from his ass. And I come to frag free men. ဟိုဖြစ်တယ်နံပါတ်1ကကောင်လည်းအဲ့လိုပဲမောက်ဆန်ကောင်နာပြီးနှစ်ကောင်ပဲကိုတင်တော့ရိုးရွေးတာမှန်ခဲ့လို့ရှင် easy ဖြစ်အောင်ပါပြမယ်ဇာတော့မကြီးမြားလို့ဒီဟာဟာမဟုတ်ပါဘူးဘာပြောချင်တာမဟုတ် stop ဒီမှာမကြည့်တယ်လား mouse နှစ်ကောင်နာပြီးနှစ်ကောင်ပဲဟိုတစ်ပဲတွေ့လားကျုံးဝိုင်းတော့ဒါနည်းနည်းရော့ပြီဒီကတက်ဒါဒီကောင်လည်းကလည်းနော်တော့ဘူစာတွေက successful ဖြစ်တယ် black ကန်တော့ carry trigger ဒီကောင်က yes ကွာကစ်ချော noob ထားပြီးတော့ကြက်ပဲတက်ခိုင်းတဲ့ row ပါဝါ
တော့မဲ့ကြမှာရှုံးတော့တယ်ဟုတ်ပါကိုငယ်တီးတီးရမှာကိုမဲ့ရဟုတ်ပါကိုကျော်ရေးညနေလေးနောက်လာတာပဲရတယ်တဲ့ဟုတ်ပါအကုန်ပြီဗောအဲ့ဒါဆိုပြောချင်တယ်ငါညွှန်မြောင်ဝင်ဖွင့်မှာလားဟုတ်ဖွင့်မှာပါလဲအေးရီစုပြီးတော့ပြန်အောင်စားမလို့လားဟာဘိုးကြီးညစ်ပတ်ပြီးသွားရဒီနေ့နေစုဒီပဲစော်လေးတွေရှိမှာပေါ့ဖို့ဘယ်မလာရတော့ဒီကောင်တွေတော်ညစ်ပတ်တယ်ပဲထင်ပါလဲนะကြော်ညာကြီးဖြက်ကြည့်နေအေးဖီဘီနောက်လက်ကြည့်တစ်ချက်ဆိုတာရုံလေးညိုမြဝန်းရှင်ရဲ့မင်းပေးသွားတဲ့ရင်ဝေဒနာလေးစက္ကန့်၍များပါပဲကလေးငယ်လိုလာမှုများစွာနဲ့တောင်းခံသူကိုဒါကလောက်များခဲ့ပါချစ်လန်တွဲဖြစ်ကျင်နာနိုင်တဲ့လောက်ရင်းနှမ်းမှာချစ် What the fuck out there game best of 5က game 3ကို game 4နဲ့ game 3ကြားတဲ့ရောက်သွားရင်အဲ့ဒါဖြတ်ပြီးနိုင်ဝက်နားပလဲရောပြီးတာပဲတခါတည်းကောင်းတာသွားပြစ်လိုက်အောင်ပြောလဲပါဟောလဲပါချစ်တရားတစ်ပုံနာလို့သူပါတွေ့များစွာနေတချင်းတော့ငါဆောင်းအိတ်ချင်လာပြီဟာပြင်းနေရအဲ့လိုမလုံနဲ့လေညအပုတ်ချင်းပြင်းနေပြီမဖိုး wish ပါတယ်မဖိုးကကျွန်တော်တို့ Asian ပါဗျအကန်းများပေါင်းတာတာကန်တယ်တော်တည်ရွက်သူ့လိုကောတနာဘာတာ3 3ပြင်းမကောင်းမှဆိုဆွဲခေါ်ပြီးလိုက်တာတဲ့ပေါက်စီက0ဦးတော့ပေါက်တာ0ထက်သက်သွားစီဟာကိုငယ်ဟုတ်လိုက်လားပြမဲ့တက်မိုင်းလေဝက်ဖိုက်အော်တိုမောက်ဆွဲတယ်အေးဆိုဟုတ်တယ်တော့1296မှာနမေတော့ဖက်ပြကွေးမယ်အဟုတ်ကို296တော့ပဲသွားမှာ1000လားဖြစ်နိုင်မဖြစ်နိုင်296မဖြစ်နိုင်အခုတော့ဒီမှာအဲ့ဒါတက်ပြီးတော့ဒီဟာပဲရှိသေးတယ်ငါအစင်5000ပါဖြစ်နိုင်ဟဲ့အဲ့လိုမကြော်နိုင်တော့အိတ်ချော24မိနစ်တော့ပြုတ်တယ် West by the weather ပြစ်မှာနော်ဒီ3 game 4ကြကျွန်း400ကျော်တယ်ဟုတ်လိုက်လားဒေါ်လာဈေးနဲ့ဆိုရောတပည့်နေတိတော့မသိမျောနေတာလေအေးဆိုရော update တယ်တေးရော rate တွေရောကြာပြီကြာဟုတ်ခါလို့ပါဒီစလာမြကံဘေးကဒီနာချင်လန်းသေးနဲ့9000နဲ့ကြရောတဲ့ပြန်လာဒီပွဲပြီးကြည့်လိုက်နင်းကဘူးပုံများတယ်ဒေါ်လာ60လောက်ပေါ့60မစိုးပဲကုန်ငယ်မစိုးချင်းကောင်းတယ်ပေါက်တဲ့ဟာကြီးပါဖက်ဖြစ်သွားကုန်ငယ်ဒီပေါက်
Not the What base winner? Copy. What best jar in not in you or heck of me. Hold there. Hold there. Không em lừa về chiều mà qua. Dạ đâu. Dạ đâu. Đâu là mấy chiều tôi qua base rồi. Ê, ngáp gì mà chị, cũng mấy nấu cho rồi về. Tôi phải mà tao này còn plan luôn mà là. Có được bao nhiêu luôn đấy. Bây giờ mà bây giờ cháu bên này đấy. Bây giờ mà hoa đi quay sao mà được à? Bố bà chạy đấy, bà thấy làm đấy, bà phú là. Bà phú cả rồi. Ý xem chuyện này à? Ai vào mà nào nó, Navio thấy chạy này thì, rồi bà chạy đã, ý xem chả rồi. Over lý số, bây giờ nó xuống bây giờ mà, lý phiền. 79%. Bây giờ mua rau cũng nghe. Cái này có lý à cũng nghe à. Cứ quên này mà lẽ cũng nghe. Mà quên biết lý. Có biết là biến bà là đấy. Có biết biến mà bảo tôi ăn được nhiều số gì mà biến bà số gì tôi số quân sĩ. Ăn được nhiều nên bà đấy mà. Cũng đi tiếp thế mà bà rồi. Cũng đi rồi biến mua gì mà biến là. Premier bà mà nên mua. Nhưng giá phiền này à bà đấy. Mà này phiền này rồi biến nó giàu à đấy. Bà đi phiền. Ủa đấy mà miêu là hết. Ê mà miêu rồi. Nè ấy sao đi về ngõ bộ nè, ngõ về hà tôi phải mà đi. Tại bây giờ cũng ấy lúc sai rồi miêu. Mà cái ý chứ tôi ấy bị vậy, bây giờ chạy khăn suy qua về. Cô cái gì à đấy, bây giờ khăn suy qua ra đi. À, 我被把这你标呢，那把票坏的，哈，谁那讲哈，啊，谁东讲哈，哇，当谁嘛啦，啊，多骗嘛啦，多龙骗来了，当谁了？အောက်က 4 match win straight အတူခါမှာမောက်ဆွဲ8ခါနိုင်ထားတယ် overtime တစ်ခါအားပွဲလည်းနာပြီးပြန်နိုင်တယ်တော့ကမှာ73တင်နဲ့မှာမောက်ဆွဲထူထားသေးတယ်ဒီသိန်းကဖောက်ပေးပေါ့ငါကောက်ပေးဖောက်ပေးမလားအေးအခုမှမြင်ရတယ်မလုပ်ပါနဲ့ဒီချက်တော့နိုင်နိုင်ဖို့များတယ်မနိုင်နဲ့မောက်ဆွဲနာတော့မှာမဖိုးပြီးဖြတ်ရမှာတဲ့နိုင်မောက်ဆွဲနာတယ်ငယ်အမှန်ဆုံးကြီးဒီချိန်မှာဆော့ရလူနဲဝါကြီးအိတ်ကြပြီစီးတာပါ165ပဲလေရပဲ session တဲ့online 2,46000တဲ့လေယာ online 9သိန်းတဲ့ဒီမဲ့ search တာ5မိနစ်ကြည့်မယ်နော်5မိနစ်ပြည့်တော့မရရင်တော့ကိုယ်လည်း wingspan ကိုအမြင်အဲ့လိုမလို့5မိနစ်19စက္ကန့်ပင်ဟို mass ပင်တော့တိုးလိုက်ရင်တော့ဝုန်းတိုင်းတော့တွေ့ပြီပဲပင်အများကြီးပဲဆော့အောင်ဒလာမြေကန်ပဲဖြစ်နေနေမယ်โอเคလေအောက်ပေးမယ်လှုပ်လိုက်တော့လက်တော့မှာ graphic စိုက်လို့ရလားမရဘူးလားရတယ်ပြတ်တစ်မျိုးပါဟိုလိုမျိုး graphic ကြီးတော့ပဲရမှာကျန်တိစံရှိသေးလားအကုန်စုံနေစိတ်ကောသူရောတောင်စိတ်ရောကြီးကြီးဆိုတော့ထည့်ပြောလိုက်တယ်အမှန်ဘာတော့ဟောလဲလိုက်တာတက်မြန်းတွေ့ပြီလား191တဲ့ဘယ်ကောင်စဖိုင်းနေမသိဘူးတော့များလာပြီဟာဟုတ်တယ် Christian's Grand Final နဲ့ကြာမယ်ဆိုတော့တည့်ရချိန်မှာ Winsman တပွဲတော့စော့ချင်တယ်တိုးလာရောက်1000လောက်ဖိုင်းလိုက်တိုင်ငါလည်းလာတွေးလိုက်4ယောက်3ယောက်ပဲတွေးရမှာ3ယောက်ပဲ
လို့ဆက်ရမလဲပြင်မှာ star နဲ့ graphic card ဆိုတဲ့ဟာနဲ့တွဲတော့မှာလားဟာအဲ့ဒါကိုလည်းမသိဘူးစိုင်သွားလုပ်ကြည့်လေဟုတ်ရဲ့မသိတော့F4 face လေးပေါအောင်ကောင်းမယ်တဲ့ကိုငယ်မရတော့ကိုငယ် blue jet တခုပေါက်သွားကိုငယ်နောက်တစ်ခုမရတော့ဘူးလေကျွန်တော်ပြောတယ်ဘောက်ကနောက်တစ်ခုမရတော့ဘူးလေပိတ်လေးပေါတော့မိုက်တာဗောပိတ်လေးပေါမိုက်တာဗောလို့ဘယ်လိုပြောလိုက်တာလဲပြောလို့အားလိုက်တာ shit bro ဒီတော့လေအဲ့လောက်မရဘူးလို့ပြောထုတ်နေဆိုင်မလားတက်ထဲမှာပြလှလိုက်တာပိတ်လေးဒီက blue jet တချို့ပေါက်ကြတယ်မဟုတ်ဘူးကွာ limited edition ရံပေါက်တာဟုတ်တယ်5မိနစ်ကျော်သွားပြီ6မိနစ်56စက္ကန့်ပြောသွားCome on man come on အဲ့လိုပဲအမြဲတမ်း win back ဆော့မယ်ဆိုဆော့မရအောင်ကြာကြီးတယ်ဘယ်လောက်ဆော့အောင်မ6မိနစ်6မိနစ်ထောင်လိုက်စိုက်လို့မရဘူးတဲ့မပါတဲ့ဟာဆိုတဲ့မပါတဲ့ဟာဆိုစိုက်လို့မရဘူးတဲ့ပြုဒါဖလိုက်လေးပြန်ပြီးဒါဖလိုက်လိပ်ပြာလေးကိုပြောလာဘတာဖလိုက်ဆိုကျွန်တော်အင်္ဂလိပ်လိုတိတ်မကျွမ်းဘူးလိပ်ပြာလေးလို့ပြောတာတင်နေဘာစကင်ရှိလေပြတာဩငါထွက်လိုက်ပြီဓာတ်တွေတော့ရှိတယ်ဓာတ်ရှိနင်ကဘိုးဖောက်ပြီးတော့ drop လာ vlog အကောင်းသုံးသားရပြီးစီသင်ပေးမယ်ဟာနင်ကလည်းအဲ့ဒါကြတော့ဟုတ်လေအဲ့ဒါတကယ်တော့ရပါမလားဟဲ့ဩအမမကန်နိုင်လုံးနေတော့အဲ့ဒါကြတော့ vlog ကဖြစ်ပါပေးလိမ့်မယ်အဖိုးနောက်မှာဂါလီလေးလေတဲ့ဟုတ်တယ်စနာစကားဒဲစက်ကြမလာဘူးအင်ဂိမ်းပါဘာကိုငယ်ဝဲဝိုက်လားကိုငယ်အဲ့ဝဲဝိုက်လားဟိုကချိုးကြတော့ဝဲဝိုက်လားတောင်းမလဲလားbigger than bigger Yeah, I'm okay. Top four. မနေ့ကလည်း DJ drop ကလည်း mouse drop တယ်တဲ့အေးမနေ့ကမအခုလည်းခုန mouse drop သွားတယ် mouse ကိုမှလုံးချစ်တဲ့ G Pro Happy ကိုတော်မိုက်တော့ဗောလို့အဲ့ဒါကြီးလို့အဖြူလေးကအရင်တော့နားပြီးတော့သတင်းလုံး bonus တို့ဟိုဟာတော့ကင်တဲ့ဟာမျိုးတောက်ရမ်းမိုက်တယ်အဖြူ mouse ကြတယ်ဒီနေ့ mouse ပေါက်တယ်နောက်တစ်ခါနောက်တစ်ယောက်ကပို့ဆို CPU ကြီးပေါက်တာဘာလဲ i9 လား i9 40Gen shit တနောက်ပေါက်တော့ဟိုနေ့ရတယ်တနောက်ပေါက်တော့ဟိုနေ့ရတယ်အကြောက်ဘုတော့ပြန်တိကျတော့မသိကြောက်မထင်နဲ့ဟုတ်လားအဲ့လားကျေနော်တော့ရတာမနေရတယ်ဟာဟုတ်လားဘလူရရလဲမိုက်လဲလားမိုက်သွားပြီအဲ့ဒါတော့မိုက်သွားပြီ share ရပါ share ဖြစ်သွားပြီတော့ live ကိုတော့ဘာကြာနေ team ဆိုတာဆွေးနွေးတယ်ဒီစလာမြေကံပေးကမျက်စီရယူကိုင်းကြီးရတယ်ဟာကိုငယ်ကလည်းကိုယ်လောင်းတော့နော်ကိုအဲ့ဒါလေကိုငယ်အဲ့ဒီကဟို limited ဆိုပဲလောက်ကောင်းတာတွေ blue gen နဲ့ဘာညာအဲ့လိုမျိုးရှိတယ်ဗျKadem bigger တဲ့လားမြန်မာလန်နဲ့တွေ့လားမက်ဆိုတာရှိရတွေ့လား9498မှာလေတောက်ချင်တော့မဟုတ်ဘူး9သိန်းက9ရောက်ရွေးတာတခါတည်းပြီးတာပဲ
Really talented and smart. What did you do about you? I'm about to say, town, did I go to Ramadi? Bale never. A mobile jam, oh, you jam. Come with the never a bone where we are near our boy, man, like the puppy. Give a puppy, man. Maybe I could not meet them indeed. What did you move with it? Move with it. A food leader. Okay. A food gala, okay. Well, that over look in a dally. Mouse Asian, you know, do you get a you? There's do complexity separate over in a show me though. Fecos you nine, Fecos you the Bahama Mochito de Nina. A man, Navie, Jorda, Asian Garo, Palace or Joro, Demla, in a Joni Java. So, no, over a show never 9 and an Epian 9. I won't call it. Now we went 9 minutes. Okay. เนี่ยပုံပြောသွားတယ်ပြန်အေးပုံပြောတော့မဟုတ်ဘူးမနေ့ကအဲတနားကြီးကျော်မှမီးပြတ်သွားတယ်နေကင်းစနစ်မှပြန်လာတယ်မပြုတ်လားဒီလိုမီးပြန်လာလို့အမေကိုလည်းငုတ်တို့ဆောင်အပွဲလာတော့ဘာညာ9မိနစ်ပဲလို့တော့ဘာဖြတ်သူထိုင်လိုက်တော့ဖတ်သူပြောပြီးပေါ့ဖော့ဟိုဘာကြောင်ပြောက်သွားပြီးတော့ချင်းကလည်းစောင်းကအိတ်လို့ပါမရဘူးပေါ့နော်လည်းမလာ9နာရီတည်းမလား12နာရီသုံးနေတယ်မရှိပါဘယ်လိုလဲကြောင်ပြောက်တယ်လားကြောင်လားလုံးလုံးနဲ့ကြောင်อ่ะဝဲမှာတော့ဟိုဘက်ဒီဘက်တယောက်စီကျန်ပြီးကြည်လဲကုန်ဓာတ်နဲ့ထိုးနိုင်တာမျိုးရှိဘူးလားပို့အဲ့တော့ကိုကြည့်တဲ့ပွဲတွေမှာတော့မတွေ့ဘူးချင်တော့ကြည်လဲကုန်ဓာတ်နဲ့ထိုးကြရဲဆိုတော့ရှိလို့ကြည့်ကြလိမ့်မယ်လေပွဲတော့တရားဝဲမှာကြည့်အသင်းလူကိုဒီပုံစံကြောင်းလေးသိတော့ပြောပါလားတဲ့ပုံစံအဲ့တော့တေချာမဖတ်ဘူးဖတ်ပြီးတော့ဗီဒီယိုတစ်ပုဒ်နဲ့တက်ရှင်းပြမှာမင်းကဖြူရကတော့ရုပ်လိုက်တာဖင်းမပြောင်းဟုတ်ပါစသုံးနှစ်ပွဲတယ်ရုပ်ပြတယ်သူပေးပါမှာဒီအရင်သေးမကြည့်တာတွေနဲ့ပေးယူလိုက်ပေးမယ်โอเคပါနော်တီဗီနားလိုက်ပါချစ်ဆုံးရင်ဒီနေ့ဖိုင်မှာမြင်ရတော့မှာလေမြင်ရတော့မှာဘာတွေပြောနေမြင်ရတော့မှာမလေးအားရောက် legendary line တဲ့5ကောင်တဖလားတဲ့သိလား and trying to manipulate the map with how many years Device has been playing like of course his work ethic is up there everyone who's been around him knew that already for me also focusing on the KDN ပြောမှာပဲ KDN တို့ဆိုဘာမှမဟုတ်သေးချိန်တော့ Device တော့ဖလားသိနေပြီဟိုနေတော့မပုတ်တွေချွေးကြပြီနေမှာတင်းနီတုံးနေဟာIslamic Bega Janachelante hood, flipping the bear. Should have been in prison, it's nice. I've been living like half of my life. Shit's like a summer home. Pretty soon I'm gonna go. Leave you in the gutter though. Got nothing to lose. Hand me the blues. Y'all can see me on the news. In terms of reigniting and return glory, which I'm sure Astralis are looking for as an organization to be the winningest of all. This Cadian move is a step towards that, and how this goes down, it's up to them. There's no doubt there's firepower, there's no doubt there's good leadership, there's no doubt there's good AWPing. If he's in a system where his voice is heard and it's acknowledged, it could take shape into something quite beautiful. Hello, I'm a video. Did you have a booty? Hala. What did they get over the Jenny Mood? Revive her. How do revive her? I'm Yonia. I'm Yonia. Well, you're less young, man. Be GKS and Bruno dream, man. The movie.
trust you. Come play with us forever and ever and ever and ever. Hansi, I'm scared. Mr. Richardson said, it's like Bogdan's law. It isn't real. I'm Torji, and this is Play Like Torji. အဲ့မနေ့မိမသူ့မေပြန်မယ်ပြောလိုက်တာဗျာတဲ့ဟမ်သူတို့ကျတော့ဝယ်ပေးလို့တဲ့ဘယ်ဝယ်ပေးလို့ရဘယ်ဝယ်ပေးလို့ရဗျာဒီမှာကိုမသူသိမ်းလိုက်ရကျွန်တော်ပေကဝယ်ပေးရမလားပေးလိုက်တော့သိဆိုးရတယ်ဟဟလားပေကမဝယ်ပေးရပါလားနေမပတ်သက်တဲ့ကိုသိမ်းမကဘာဝယ်ပေးရပါလဲပြည်ကိုတီအဘောအဲ့ဒါပြောတော့လူကျင်တာပါတယ်လေဝယ်လေးလို့တော့သူ့ပတ်သက်တယ်အဲ့လောက်ကြီးအကုန်လဲအပ်ထားသေးတယ်မှန်တယ်ကိုရေးမှန်တယ်အဲ့ဒါကိုရေးဘက်မှာကျွန်တော်ရှိကိုရေးဘက်မှာကျွန်တော်ရှိ I still think it was a good play. Like, played it. I think he deserved what he deserved here. We're gonna learn here a pretty important lesson. Like on Inferno, you know you have this chicken lover, and actually if you put a gravity here, then the chickens will come around you, and now you can pick them up. Really important. Like if you wanna rush B, you know you can just collect your teammates like here in the spawn. Then you just go to B with them and rush them instantly with the chickens, you know. It's like 9 guys are rushing B. It's a good tip, good tip. Okay, so here's a pretty important clip. It's 14-14. We play this in Cologne, and again we end up in a clash situation with Sershan. He's always beating me, as you could see on the clip as well. Make a crossfire with me, but now he's just sitting behind the other box, basically doing nothing. Like I think he played it pretty bad. I don't know what is he doing. Okay, so let's see. Sure, obviously is one of the best IGers now. That's happened. I'm just interested. Then he just. What is this? Oh my god. Because he'll do what the team needs. He works hard. He understands the grind that comes with it. But also he can do all the content, all the interviews, all the media. This guy can do it all, and I'm yet to see anything he can't do. But maybe that's something I should test him with. JL, aka J Legend. He's also making banger content. At JL Sisti on YouTube. There we go. Now running him down. He doesn't have the bullets, Chad. He has one, and that's great. But now Sershan goes down to the Glock. Good God! If he knifes him, I'm gonna lose my marble. Gets him up, and it's a clutch from JL. 1 HP. We don't have a lot of personalities in CS. Some people try to shy away from social media, maybe keep their comments to themselves. I try to do that. Champion new out there was CCT person. How dare? Sometimes people have you ever met good to them? Each of count and also to add some extra pressure. You know, the young I don't be there. You know, the young I don't be there. Tell they were don't move. Originally says us. A lot of they live with the even though when they are. Maybe for the person Korea that day claim Korea I don't think they do a see the Yahoo where they shall all do la.
And I'm like, I don't speak Russian that well, which is the language they used back then. But I'll still give it a shot. So we go into the interview, we talk, he asked me about the game, how do I see the game, what I feel like I could bring to a team. And we did this interview in English, and I kind of understood that he wants to make an international lineup. I asked him about it, he said yes. Yeah, that's how it all began. But now he looks to me as an individual. Sometimes I need some guidance and sometimes I don't, and he trusts in my ability to defend the site or make an aggressive lurk. What can you do, JL? What can you do? Isolates, missed shot from Foxie. Zentaris to provide the covering fire, pushing in. 2 of the 3, and now it looks like JL's done it. I think the people that didn't believe in JL didn't really fully understand his story or know his work ethic. But when you hear about his story, when you hear about the background he's come from and how much he wants this and how far he wants to go, he understands more than just playing the game. He understands what it takes to get to the level he wants to achieve, and he follows his path the way he sees it and also listens to the right people around him. He needs to get out of the bomb site. He needs to get out right now. Oh, he goes forward. JL! Actually, I have no idea what makes JL so special. Maybe because I respect people around me. I try to give them not as much attention, but treat people with positivity. I always say hi to fellow players or fellow staff workers at ESL, Blast, whatever tournament we're playing in. I try to give respect, and maybe that's why people respect me back. The bomb down, pushing through his Ima. What they like? If you had left, Madame Mayana, see me find out. You just do a bit of that, do you? What the hell? Come on, little red jacket, the thing where no guy down the moon, who shed the wood on the Johnny, Blue need I sat down. Oh, really? Look what we are doing. Blue need out there. That would don't know if you pass Aja. And I'll go away. I know. Yeah, look at Piana. We are the only thing I'm going to do. I don't remember now you put it out of him. I don't know. Steve. Needing just one, and we know how solid this team is. Don't they have a time to do it? I remember who don't allow you by being a bit through the meter at Abby and would you leave about no one? Approach to counter-strike, this playbook changes they've made coming into IEM Rio have worked wonders for them, but this trophy on the stage in the championship seems still just too far out of its reach because it's the best team in the world on the other side. Okay, so Navi versus Mouse grand final, best of 5 points in the air. Don't game 4 or Jaula. Game 3 be Maro, I will out Piana like this really Tama, game 4 Garo, I ain't been a piano less Saturday, no Yahweh, best of 5 the other way. 3 4 Jamaro, Miena, Jaina, Siva, our root one. You just do that, my city man. I hope I don't know if I do the little Canada. Allah, go to Piama. Every time we might do the even oh, believe party joy like party joy. They come into this and say this might be the best chance. Last 2 maps remaining. Ancient now, and if Maus win it, we go on to Nuke. And Navi wants this win right here. Yimpat against the corner has won. Okay, Yimpat wonderful. Oh my god, Emma is what is playing a Tozy Pet show or the Geo in the end. County Yahweh. Tashi, Pisodona, Gaupo, and the end of the play pet de while your close one. The county testing is actually not going to appear for like the 4 of the trees when it we got a maybe a play Sue here, Yale. Who called on Jimmy or just moved at 12 the Mouth Motel, go Emma away. The year old like a few Jody my pit. I don't tell you, I'm not choosing a bit. Let's see. No one believe Jimmy Ro, totally tout across every policeman. We tout across every policeman, you Geo, big a team. Oh, Got that double swing at a really nice timing where Bit didn't have any room to slide left or right, had to back up to try and get into safety, and just not enough time or space. You don't know yeah, hiding in Donut and shutting down Navi every time they attempt to break through. Wonderful's attention away. I'm going to show you and Yimpat just delivers the goods each and every time. Pistol round from I'm muted out. Do I book out pound him out? Mouse in there, huh? Pistol round now, being so bad. This is my Kaloli in the equal layer and Navi to Yarabia. Navi in a easy out to roll Kalmar, Mouse
ဒီ Asian mouse ရဲ့ဟို reset တွေကအရင်အားရတယ်မရှိနေခဲ့ဘူးဗျ It absolutely would be an event of special. အဲ့ဒီဆိုင်လူဝဲမစားဘူးသူတောင်းတာနာပြီးတော့ဟာတယ်အပြည့် CD တော့ကောင်းတယ်နော်ဒီဆိုင်မှာလူဝဲမဖြစ်ဘူးဗျ SMG နဲ့တယောက်ပဲရလိုက်တာဟာအားနည်းတယ်လို့ပြောမယ်ဗျနောက် C4 တော့ sub plan အဲ့ဒါမိုးလီပါချက်ကြလာတော့ဂျင်းပြီးဟို drop โอเค C4 plan သွားတယ် Molly never spread to Lexi, so Navi will take that bomb plant obviously around. ဒီကျန် CD မှတ်လားဗျဟုတ်ပါဗျ CD မှတ်ပါဗျ A bomb plant though gives Navi extra cash to play with going into this first gun round. There's a player in particular I really love watching on this. ကျွန်တော်အောက်ကြီးဖန်မိုးတယ်မကြည့်ပြီးအောက်ကြီးထိုင်တာဟာမွိုင်းတယ် I think he's such a problem for so many teams. Emma can just be almost unstoppable when he gets aggressive around the elbow. When he has to play passive and donut, he's so good for a multi-kill there. မဖိုင်ကညှို့မလားဟုတ်ပါမဖိုင်ကညှို့ပဲဗျအဲ့မိမကြောက်တယ်ဆိုတာသိပြီးညင်းဝမ်းမြော်ထိမ့်သိမ့်နေတဲ့ဘောပါအမှန်တယ်ဗျာကဲငါတို့မနိုင်နဲ့မိမနေတိုင်းရခွေးဖြစ်တော့ပြီလောင်းသားတော့စီဘာမှမလုပ်ဘူးလေနိုင်နဲ့မိမနဲ့ဆိုတော့စိတ်တော့ချမ်းသာပဲအသက်တော့တူဟိုအဲ့လိုပြောလို့မရဘူးအာရငါလို့မိတဲ့တင်းကပြောင်းနေကြားလာပြီတော့ဟုတ်တယ်ဟုတ်ပါပဲဒီနေ့စဉ်းစားနေရတယ်ဘလောက်လဲဘူးမတိကျယူသင့်တယ်ဗလားလားမြူသင့်တယ်ဗလားလားကြောင့်ရင်းဖက်နာပြီလဲဆိုလက်အကျက်ထားတယ်ဟာ5 3ပြသွားဂန်လေးဝယ်လာပါတယ်ဆိုမှနာဗီကလှုပ်ခံလိုက်ရပဲ 3v5 ဟိုဆိုတာဘီမာတောင်းညမ်းနေတာဂျေရကောင်နဲ့ AF ဘုံမှာ2ယောက်ရှိနေသေးတယ်ဂျေအနေနဲ့လက်စီကBack to Donut, likely one of the A bomb site playing passively, so they just realized. မပြောလို့မတည်းတဲ့ချောင်းစီတော်တော်မိုက်တယ် That defense slides it back into Donut. It means you've got some real estate in mid to work with, so some space for Navi. Let's be wonderful Geo 3ယောက်တည်းနဲ့ 1v 3v5 ရင်ဆိုင်ရအောင်ပါဗျအ wonderful တော့ကောင်းဆိုင်ရပါတယ်အဲ့ဒါဟောရ wonderful နှစ်ကောင်လုံးရသွားတယ်ဆိုပြီအော်ဘရိုလိုင်းရစောက်ရမ်းကောင်းသွားအဲ့ဒါကြီးအဓိက G က rank ကမရောက်နိုင်တော့တာပဲတက်လုံးအော် yo what the fuck G ပလဲကျွန်တော်နေရကြီးမှာဖောက်ပြီးပြက်ခွဲပေးလိုက်တာ73 seconds ရနေတာမစီဖို့ plan လို့ရတယ်ဆိုပေမဲ့ plan ဒါ plan မိသွားတယ်နောက်မှာဒေါ်စီရောက်နေရင်းနဲ့ပဲကျွန်တော် nice try 3v5 ကတော့တုံလှုပ်သွားပြီဗျ G5 တုံโอเคလေဒီသူအိတ်ပါမလားမတော့ G5 အော်ဆိုလို့ရောက်ရင်လည်းပွဲလုံးမလားပဲဘာပွဲလဲနစ်ပါပွဲမလို့ကိုရအဲ့လိုမလို့ဒိမတာမှမကြိုက်ခဏနဲ့ခိမရောလေးအချင်းချင်းချီမရှိဘူးသူတင်လာပြီးပြေးထည့်လိုက်တော့ Okay yeah what is that show ဟုတ်ပါဒီကတော့တကယ်တမ်းကြလို့ရှိရင်ခုနဘော်ဒါတကောင်တော့မသေးသေးဘူးသူကလည်းနောက်ကျတယ်လို့ပြောရမယ်ဒီလား RAM ကလည်းလာတယ်ရဲနောက်ကျတယ်မဟာတော်စီ smoke တဲ့မှာစပန်လာဟေးအောင်ရေးโอ้ bro ဘေးတကောင်ထက်ရပြီဂျင်းဘတ်ဘေးကိုစုံးတက်လိုက်နေတာနောက်ဆုံး winter full ပဲကျန်တော့တယ်ဗျ Okay, headshot ပွားရတော့တာတယ်ဗျတက်ကနိုင်လေးရတော့လှုပ်ဖြစ်တယ်ကိုယ်ဝက်လေးရပြီဗျကို We're going to hang on to the M4, goes into the peak, Torji falling. Look at the money on Mouse. Any kill that Wonderful's able to get is massive. In fact, like ဒီမှာ C4 draw နေဖြစ်တယ်အိမ်မှာရှိနေမှတော့တီသွားပြီဗျ Wonderful ကနောက်ကနေတပတ်ပြန်ပတ်နေ Oh my god CTO ဒီ angle ချင်းလေးလည်းကြည့်အောင်Oppa ဆိုရတဲ့မှာ Oppa တကောင်ဘယ်နာပြီးနေလဲပြီးလေးရှိတယ်ပြီးနိုင်တဲ့ possibility များလဲဆိုတော့တခြားဘောပြန်ပြီးတော့မှသူ prefer တော့လွတ်ပြီးတော့ရှောင်နေသေးတယ် Wonderful ထော်စီစမုတ်တဲ့အတွက်အားရတေးသေးတာကန်အောဘကောင်းတယ်ထော်စီကဘယ်နားချိန်နားလို့လည်းမသိဒီချိန်လေးမသေးသေးနားအောင်ဘကောင်းပါတယ်အားရတော်စီအော်ရလွဲရတာအော်တက်နိုင်ပြောင်းလဲမသိဘူးဟာအေးစိတ်မကြည့်ဘူးလားဒီနေ့တဲ့ကြည့်ပါလေဗျ 4-0 start for Mouse on the CT side. Navi obviously have rifles to play with coming into this. ကျော်ဝေးလေးမရမလားဆိုရောစိုင်းပို့ကြည့်ပါကင်မရာရှိဖြတ်ကင်တာ First gun round they tried to just kind of pop out middle on a delayed timing.
But Now's defense was set up close behind the smoke, so it got shut down with ease. Mouse ကတော့ 4-0 နေထားပြီးတော့ Navi 0 ဦးတော့မကွဲဘူးဆိုတော့ကွဲဖို့တဲ့သူစူးစမ်းမယ် round တစ် round ကိုရောက်လာပြီဗျ။ကြောင်လေး Jimmy I'm missing everything. Let's go. On the high နေပြီ ဆောင်း high နေပြီ Mouse ကတော့ Navi တီမတိုင်ပတ်နေတဲ့အကြီးကျယ်ပဲ 3v5 တက်ဖြစ်နေပြီ။နှစ်ယောက်က ever ပြောက်တယ် let's see ဝင်တော့ GF ပဲဒီသုံးအောင်ပဲ။အော်ကြီးနဲ့သွားပြီအဲ့ဒါနှစ်ကောင်ပဲကျတော့ 2v5 ဖြစ်သွားလိမ့်မယ်။ In terms of getting back into this round, and Torchi has eyes on the correct position. It's just about patience. There is some utility for Navi, but they haven't elected to use it towards long. So likely to have a try. ယောက်ကြီးပလိမ့်ပြီးထောစီရောက်သွားတယ်။ 2v5 တော့မဖြစ်တော့ဘဲနဲ့ 3v4 ပါထပ်ဖြစ်သွားတယ်။ဘူလီတလုံး KF ကိုချထားတယ်။ KF ကောင်နဲ့ကောင်းတားတယ်။ဘူလီတလုံးထပ်ပြီးတော့ပါ City back ကိုချထားနေသေးပဲ။ဒီတော့နည်းနည်းထပ်ပြီး hold နေသေးတယ်ဆိုမဲ့တော့ KF position တော့ကျွန်တော်လက်ထမစမှုရှိတားလိုက်တော့ let's see use your fucking smoke bro use your fucking CD ကိုဖျက်သုံးလာတာပဲ။အဲ့မှာတော့ You can see him kind of flicking in between both of them. ဟိုတဲ့ထွက်လာတော့မယ်ဆိုတဲ့ထွက်လာတော့မယ် Gold Fire တော့ကောင်းလည်းမကောင်းလည်းစားရှင် GL ကြီးတော့ရလိုက်တယ်ဆိုပေမဲ့2 versus 2ဆိုတဲ့အနေထားထပ်ဖြစ်နေတဲ့နေကောင်လုံးက low HP အကောင်လုံးက low HP နောက်ကောင်လုံး low HP ပြဿနာပဲရှောက်စပန်းတော့ဘာညာလှုပ်ထားနေသေးတယ်ဆမ်ဆုံထဲမှာပလိန်ဥနေတယ် Wonderful မဟုတ်ဘူးလေဟုတ်တယ် no time ဆိုတာနောက်ကောင် short Oh my god ဒီကောင်ကြီးကစကရီနဲ့ဝင်တော့မယ်တိုင်းပဲဟုတ်ပါတော့မမြသေးဘူးတော့တဲ့အေးဆိုနောက်ပြီးဒီမှမနိုင်တော့ဘူးတဲ့ He has to pick one up off the ground when he starts that defuse, so he couldn't stick it. Couldn't even give himself a chance for it. Man, what a round from Navi. Good read. JL with this opening kill. He feels so safe and comfortable in this position to set himself up for a really powerful jiggle. ထောက်တဲ့နေရာရဲ့လမ်းတပည့်စကုတ်ကြီး close ကိုမှ6ထောက်ကြီးထောက်တာပေါ်ပြောပါပြီးတာ Exertion has to play it patient, and nothing the Cave players can do in the meantime. Now, there's a timeout called by Navi there first, and I'm curious, how important is this EMA and bit play in middle to the game plan? Navi want to try and execute. How important is it for them to get out and get that control? They ran it twice now, one fast, one a little bit delayed. Both times shut down. Impressive that Navi's able to recover in the 3 versus 5 here. And right now they're at the brink of breaking Mouse. You got UMP here for Pro, and the M4 for Exertion is the only rifle in sight for this defense. Yeah. SMG နှစ်လက်ကိုပါ rifle တစ်လက်ပစ်စုံနဲ့လက် Oh my god စားရှည်အမကိုတော့စားစားရလိုက်ပြီအမမရှိတော့အခွန်နဲ့ mouse ကနိုင်သွားရင်တော့ Navi ရဲ့ဆောင်းနေမျိုးတယ်ကောင်းတော့မှာခဏ 3v5 တွေရေးစားရတယ်တစ်ခါမကတော့ဒီဘက်မှာတော့ AO ချက်ချင်းဆိုလို့ rotate ကမင်းမတကောင်ရှိနေဆိုပေမဲ့rotate ဝါရဲဆိုတဲ့ခြေတန်းတော့ကြားသလိုတော့ရှိဘူးဒီကတော့တန်သိပ်သွားတယ် B side တော့ smoke တွေ set တွေလုပ်ပြီးတော့ဝင်သွားတယ်ဆိုတဲ့အနေထားကိုရောက်နေပြီ B shot မှာ3ကောင် stand by CD မှာလည်းတကောင်ထက်ရှိနေတယ် GA ကတော့တရုပ်ဆောင်မရတာပဲဟုတ်တယ်အော်အုပ်ထားတာတကောင်မှမတူဘူးဆိုတဲ့အနေထားမှာ B clear လို့ information ပေးလိုက်တဲ့ပုံပဲ C4 သမား B ကိုပြန်ရွေးလာတဲ့နေတာတပည့်တော့ပြန်စောင့်နေရောက်ရေးအကောင်နေကတိတယ်တက်မဲ့အဲ့လိုမျိုး rotate တာတိတယ်လို့တက် B side ကို clear ပြအောင် fake လုပ်ထားတာအဲ့ဒါကို fake ထဲဝင်သွားရင်တော့တွားပြီ There's a timing here they could warn JL operates so well in this position. He actually gets behind the cover. It's a perfect play. Now bullet goes out. He's gonna have a little look into the B-bomb site just to make sure it's clear. He's got info now. 5-7 အေးတက်လက်ရပါပြီဆိုပြီးဝေးမရတော့ Lexi ကလေးနဲ့လမ်းဆုပ်တယ်ဒီဘုတ်ပလက်ကို35 second ဖြစ်နေချက်ချင်းတော့မပလက်ဘူး bro နဲ့မနောက်ဘူးကထက်ရအောင်ဆိုမဲ့ Lexi စီဘုတ်ကဖြတ်ပလက်နေပြဒီမှာ spam လို့ဘာညာလို့တော့မရဘူး and Alexi B having to close out a 2v4. This was their chance to break Mouse's money, but it looks like Mouse will withstand with Alexi B going down and Bit now detected. ဘစ်တရားလုံးရှိနေတဲ့ cave တဲ့ကိုသွားကြည့်နေတာအရင်မလို့လားသေးကုန်ဘစ်ရှိရလေတော့အဲ့ cave တဲ့သူသွားဖို့သွားတယ်လုံးအောင်လည်းပုံနေနေရတယ်ပါ choice in that round they've got Bit secure in the A bomb site seeing no presence of defenders they've got JL in the B bomb site seeing no defenders and on some level they might have just gotten too spread out with how much success each player had of getting into the bomb sites because you didn't have a pack whatsoever to protect against the mid control of ကျွန်တော်ချမ်းသာရင်လည်းလိုက်ဖို့ပြင်မယ်ဟုတ်လိုက်လား
mean, we are starting to see some of that ဟို frustration that we ကို see ရီးယားကျန်း from တိုင် the group ဒီ stages, နောက်ပဲ right? ကိ It's စ္စ something they ပေါ့ had to work through. ဘုကဒီကမကောမဒီကျန်းနေတယ် In that final game against Furia, and they had a big conversation about ဘလိပြော communication. လိုင်းကြမောက်ကြတော့ကွက်ပြတယ်ဘယ်တိုင်းမှမတော့ပဲနေမိကနေပြတ်တော့တာဟုတ်တယ်စတူဝင်းနဲ့ပေါက်ပန်းတာပြီဒီဒီစားတော့မော့နေ ties into this long run of finals that they've been in. ဟိုဆိုတာရှင်းနေဆိုတာ A side ကြီးပြအဲ့ဒါကိုရှင်းတာ B ချင်းပြီးသွားလိုက်တာမှာ cut off လောက်ခံရတာတွေရောဒုသုံးဖြစ်ကုန်တာပြီးတော့တကောင်နှစ်ကောင်ကလည်း ever အစိုးကြီးပေးရမဘလိကအဲ့ဒါကိုပြောချင်တာတကောင်နှစ်ကောင်စိုးကြီးမပေးနဲ့လို့ပြောချင်တာ 3v5 ကမနေတော့ရင်ဆိုင်ရတာ 2v5 တွေ 2v4 တွေကကောင်တစ်ကောင်သတ်သတ်ပေးရတာရဆိုးတော့ဘယ်ကောင်မကြည့်မိဘူးစမှုထဲဟိုမှာဖြတ်ကျိုးတာ 5-1 at the moment. We still have that. ရှေ့ကိုလုံးမှာနောက်ကဝင်လောက်တော့မှာ Fighting through the cave, it's Shuei to go down, Brolin to peek into the open. Effective trade, and he doesn't. Oh, he doesn't need to fight because look at this exertion. He climbs up behind. Alexi B. Oh, Zashi Alexi B. And it works out so well for exertion. Bomb is locked at the B doors. Navi have a huge issue that's in the middle of the Let's map see me right AP. now. How Navi one night Ema and Bit trying to gain control of that, and entries that they're failing is one thing. No, But Zashi. Mal's having complete 3v3. control of mid whenever they choose to take it. They get really quick and easy rotations. They get flank opportunities. And Navi's got to solve that puzzle. 3-on-3 with 33 seconds left on the clock. Good trade. Good Two off of this somehow for Navi. And it opens up access for Navi to go back towards ဒီ middle. မလား back towards 25 the second ဖြစ်နေ outside. Navi They က make ဆောင်း that ရေးရဲ decision. မှု It တွေ has to ဖြစ် be နေပြီ right now. ဟိုကနေမကနေ Aero တွေသွားတယ်မိကို Aero သွားပြန်ကြည့်နေရေတော့ Broden နေနဲ့ကောင်တဲ့ defense အောင်နေထားဖြစ်သွားတယ်ဒါပေမဲ့သူတော် defense နေထားမှာဟော you should do ဝေးတယ်မလုပ်ဘူးရေပုံထဲမှာ minimum မှာ GR ကောင်တော့တွေးလိုက်တဲ့ပုံပဲဗျာ K ထဲမှာတကောင်မှကျတော့ Dona close မှာတကောင်တက်ရှိနေသေးတာနော် Wonderful's going to go down to the hands of Brolin. Just JL, and no way. No way into it in the end. 6 rounds as this streak continues from out. ချင်းနေကတော့ game fight ကြီးသွားမယ်နေထားဖြစ်နေပြီ Smart game right now on Ancient. Complete control. Op is out in the hands of Wonderful. And a second time out from Blade because things are going horribly wrong. ဘလိကပြောရတော့မှာပြောတဲ့နေ Usually when you see teams ဘယ်ဘာလုံးနေမှမသိဘူး this လား level ဗျာ of mid control on the T side, this aggressively, this consistently, and it's not working ဝဲ out ချုံ for နာနဲ့ them. စိတ်တက်ပြပြနေရလား A မ lot of times they'll just choose to go passive, don't even mess with middle, don't even waste any utility, throw out your red room smoke. But save it for later. Let them burn their utility taking that deep control. Let them burn their utility peeking down lane. Take everything a little bit later when you have the utility advantage and can play the late rounds. You mentioned how difficult coming back into best of 5s are when you lose the first 2 maps, but if you win them, ဒီမှာမဖြစ်တော့ဘူးမဟုတ်ပဲချစ်မယ်ရလာတယ် not a lot of energy in 6:30. ဟိုကတော့မရအောင်တော့ဟိုကတော့ရလူပဲပြအိတ်လိုက်တော့လေ G-Fan ပြပါနေတော့လူပဲပြပြီးဩ no fight နဲ့ no fight လို့ပြောမှာပေါ့နော် no fight နဲ့ပြပြီးတော့တခါတည်းအေး Taking this victory. And this He's is not the even behind passive it. No setup. fight There's behind the it, red room smoke. Yima throws a Molotov to the jump up just to ရရ show တာ us မရှိ they တော့ wanna ပေါ်ပြ take ဖြစ် it လာ away ပြီ short တက်တာ aggressively, လားမ make သိ sure ဟုတ် the ပါ B defenders use အေး Asian their team lanes ဆော့တ to က်တာ stop. F1 တို့ team ဆော့တက်တယ်ဟုတ်တယ်အတူလေးမင်္ဂလာပါမင်္ဂလာပါကိုတူ He's got the bomb alongside of him this time. အဖေကကျွန်တော်ခွဲပြီးတော့ဖင်မနိုင်ပဲရင်စားတယ်မြုပ်ကိုဖိုင်လဲဖိုင်ပြီးဝိုင်းလဲဝိုင်းဘလိုဒီလိုနဲ့ mouse ကသူ့နေရင်ရိုက်တာခံနေရဗျာ strategy ကတော့ airport ဝင်မကြိုးစားတယ် B side မှာ airport ဝင်မကြိုးစားရဆိုရင်ဘာဖြစ်တယ်လဲရှိတော့ back side နဲ့ကောင်းကောင်းလှော်ခံလေးရှိဗျာဆိုတော့ဒီ back side မိုလီကျဲမကျဲ Late mid control. Another red room smoke. Nobody's home. From Mal's behind it. It's a push down the ramp. အမ and တော် it's the တ ult န that နဲ့ nets စ the နေ first တော်ကြီးအော်နဲ့ပြ kill. ခွဲလိုက် Shuei, တယ် instead ပြီ of pushing forward off that kill though, backs ဒီ up. side တော့ကတော့ရေးကြီးလာဆိုတော့ဒိုနာကောင်ကဖြတ်ပြီးပြေးကူတယ် back side ကောင်လေးကြေဆုံးမှုတော့ winner ဖူးပြီဒါကောင်တော့ပေးဆက်လိုက်တယ် winner ဖူးကတော့ Donut fight. Alexi B exertion, kissing inside of the smoke. Oh, Brolin, he's taking Emma down as well. And Alexi B just walked right past, walked right by. And Alexi B taking Torsi out. That must be so confusing for Torsi. But exertion now knows what happened, and he'll make up for it. Leaving Wonderful 1v3. 25 Oh, yeah, seconds. 1v3, He's won Wonderful. Torsi. Oh, yeah, flip it. Big shot. Oh, yeah, no scope. He gets a no scope. Wonderful. Down into the sight. He's going to fake it. He's gone to the right. အော်ဆူရင်ကျူရောက်နေလို့ကွာ nice try man အင်းတို့လားကျွန်တော်ကပြောနေကိုယူမှုသေးလားမမဟုတ်ဘူးငါလည်းပြက်ပြောက်နေလို့ They could have used it, Navi. They could have used that energy. Really close affair. Wonderful. Almost making it work.
He must have ran out of ammunition. Yeah, he only had 2 bullets. This was the last one in the op, so he had to switch out to the goal. A frustrating clutch. He's just wishing he had one more. What a wonderful sequence that was. Beautiful, but not to be. And as you said, Na'Vi really could have done with that injection of energy with that round win. But as it stands, 7-1, money still an issue. It's an issue for both teams still. And that's ကျွန်တော်တက်လို့မျိုးကိုတော့ဖြတ်သွားလိုက်တယ် KC 4သမားပါနေဆိုရဲ Na'Vi ကကျွန်တော် B ဘုံကိုကြိုးစားမယ်နဲ့တူတယ် B side ထဲမှာ mouse ကတော့3ယောက်ထိအောင်စောင့်ထားတယ် 1 mid 1 mid 1 A မှာ 3B နေထားတဲ့စောင့်ထားဗျာ K ထဲမှာလည်း close ကောင် trash ရှိနေတာဖြစ်ပြီးတော့ Ninja မှာ Brolan ပြီးမှတော့ဇာရှင်ပဲကျွန်တော်ဟိုလိုဒီလို FOU ရင်းနဲ့ပြင်နေပေါ့လေ Showing they want mid control Na'Vi. They could potentially have it. They wanted to force a rotation away from the B bomb site. But Maus isn't really budging. Torji's walking it. Now creeping closer. Shuhei's back as well. And actually, all of a sudden, it feels like Na'Vi's gotten everything they wanted. Massive defense at the B bomb site. Na'Vi လက်ထဲမှာ Tech 9 နဲ့လက်ကိုမှာ Tech 9 တက်လက်ကိုမှာ DK နဲ့လက် P250 ပါသေးတယ် ညတော်မကောင်း Tech 9 နဲ့ P rush ကိုကြိုးစားနေတူမှာ counter ချင်စုရလက်စီရဆုံးသက်တယ်ဟိုထဲတော့အုတ်ခံလိုက်ရတာဖြစ်ပြီး lane 1ရလုံးဝဖင်ပြောင်းတော့လွတ်တယ်စီပူတော့စပလက်လိုက်ပြီဗျ Oh my god စမောက်စပန်းနာတွေဘာညာတွေနဲ့ပဲဒီဘိုးပလက်တော့ completely ဖြစ်သွားပြီဗျ P250 ထွက်ရတဲ့ pop flag စောက်ကောက်တော့ winner full pay G 3ကောင်လုံးရပါတယ် Jimmy တော့ 1 versus 2ဆိုတဲ့ data ဖြစ်သွားတယ် Jimmy winner full တော့ lane ဆုပ်တက်လိုက်တယ်ဒီကျွန်တော် square ဆောင်ပါဘာညာဟူဝါတွေရှိမလားခဲသွားကောက်တယ်ဆိုတော့နောက် Jimmy ကိုစောက်ခွတ်သွားပြောင်းတယ်ဗျ G အတုံးကိုအကြာကြီးပတ်ပြေးမှရမယ်အတုံးကိုအကြာကြီးပတ်ပြေးဆေးပေးလိုက်တိုင်းစောနေတယ်အော် USB နဲ့သိတော့မှာပဲအတုံးကိုအကြာကြီးပတ်ပြေးဘာညာခလီရန်စိတ်ပေးလိုက်တိုင်းအော်မီလောင်တယ် defuse သွားပြီ oh bomb defuse ကွက်တီပဲသွေးပြေးချန်နေသေးရဆိုတော့ Oh yeah, mouse in here, low quite a bit. That's a god tier clutch. How many more does he have in this tournament? He's been stellar. No one I went to look down there. Yeah, now we had around when I like only 9 people out there. 3 Saturday like it. I said, oh, yeah, who don't imagine a queen. Now we definitely he decides to defuse and he just sits in the fire. This is an unbelievable player. One that has a bright future. Look at that smile too. Look at that little smile. You gotta do it in a things he's done. Oh God, Yimpat again. Oh, good adaptation from Na'Vi. You can see they want to go back to this mid control, but this time the flash is coming from the players up B lane because the defense has been so close. Changing the angle of the flash. That is the low marker around him. I might have the SMG rifle. Don't let her any time. Safety as the smoke clears. Islam you can be chilla Okay ချိန်10မိနစ်တော့ပြည့်လာပြီ Red House တော့စကတ်လာတယ်ဗျဒီဆိုင်နာဗီတော့နည်းနည်းလုပ်လို့ရမလားအေးမှာ lucky လုပ်ဖို့ပဲချောင်းလိုက်တာဖြစ်ပြီးတော့တော့က view utility စကျဲပြီ Hey, the view ကျဲလိုက်တော့ဝင်လို့ပြောလို့မရဘူးပြီးတော့ utility view ကျဲတိုင်းဒီမှာခိုးတော့လုပ်ပြနိုင်မယ်တော့ထင်လို့ရတယ်အခုကအခြေအနေတော့မတူနိုင်ဘူး Oh, wonderful on the let's see video တော့ကောင်းကောင်းလှုပ်ရှားနေစက္ကန့်30တိုက်တော့ဝင်လို့မရသေးဘူး smoke တွေပါအုပ်ခံထားတယ်ဗျ This game is completely flipped. The momentum is solely in the hands of Mouse at the moment. Na'Vi trying to fight their way out of this hole, but it's going to take something ridiculous. Bit inside the side, it's a nice shot. Sexy လေးဖြစ်နေရ19တန်းနဲ့ဘာမှဆက်လို့လို့မရအောင်ဆိုမှနောက်ကောင်တော့ဒိုးနဲ့ကိုသွားဖို့ကြိုးစားနေ line up ကြီးဟိုတော့ဒီ line up တော့ရောက်လိုက်တယ်မှာအော်နာမည်ဆုံးတတ်တယ်ဗျာအရှိပါလေးတော့ဝင်နေငူးမသားတွေဟုတ်ပါဘောနဲ့နောက်ရတယ်မလုံးလောက်နေဟုတ်ပါပြီနာဗီအုံနာတယ်လည်းပြောနေရပဲနာဗီကတော့ဘာလို့တော့မဖြစ်နေဟုတ်တယ်အဲငါလာမဲ့တော့ဘာလို့ချုပ်သွင်းနေရလဲဟုတ်ဆိုတော့it is a body time to change that. Inferno could have been cleaner. Here on Ancient, it's Yimpat. Triple kill on the pistol, 1 versus 3 clutch. Massive double kill round here in Donut. He's been effective down middle, trading whenever a kill does come out, helping save Exertion's aggression. He's been everywhere for Mouse.
They're getting fucking lucky, guys, but we can fucking bring it back. 4 rounds only what we need here, okay? Okay, có lại là. Well, You're fucking coming they back. can only get 3 now. But That's unfortunate. I think the speech still works. I'm not gonna lie if to you you. just change the number to 3, then perhaps yes. The speech still works. Navi က Asia ယူအကောင်းယူဒီဇိုင်းမှာစော့ပုံကတော်တော်လေးကိုရွေးပြဲနေပြီးတော့အရင် round ပေးမိမှလည်းစိုးရတယ်ဗျာမှန်မှန်တော့တော်တော်လေးဒုက္ခရောက်နေတဲ့ Navi တွေ့ရတယ်အဲ့မှာစားပြီးစားရှင်တော့ရလိုက်တယ်ခုန motivation စကားတွေတို့ဘာမှလိုပဲပြေးပြစ်တော့မယ်နဲ့တူတယ်ဘာလို့ပြေးပြစ်ပါဂျင်မီနေအိုးရောက်ရေးနှစ်ကောင်ရောက်သွားပြီမစိုးဘူးစင်းပြေးတယ်အေးဆိုင်ကနှစ်ယောက်လုံးရောက်သွားဒိုးနှစ်ကောင်အပြီးတော့တွေးစင်းလည်းမဟုတ် You don't have money. You don't have any money. No need to go for that. Although Shuhei is going to bring one back. And his teammates are just so far away. There's no way. တော့လည်းကိုဝဲလို့ချင်းနေကြတာဘယ်မှအားမပေးဘူးဟာဂျင်ဘက် player တော့ match တယ်အခုကိုတပွဲပဲဝင်းနေတာမှန်နေရတယ်အော်နှစ်ပွဲဒီပွဲရှောင်းတော့မယ်ဘယ်တော့ကွာတင်တယ်သူ့မိတဲ့ဝင်ပြောမှာဟိုကောင်ဆိုင်နဲ့ဝင်လို့နေတယ် Alexi says they're getting lucky. Would you agree with that, or do you feel ဒီပွဲplan လိုက်ပြီးနာဗီကန်တော့မစိုးဒီ round တော့ရတယ် 4v3 It always feels like luck when you're the losing team, but certainly Mouse has gotten away with a couple. A lot of these rounds have been very, very close. Yeah, they're making their own luck. Which is why losing one round has this kind of an impact on the economy of Mouse. They've been ကဲနိုင်တူအဲ့3လောက်ဆိုတော့ cost နေတယ်နော်ဘာမှမဆိုဖြစ်နိုင်ပါသေးတယ် So you can understand the sentiment from Alexi for sure. You're gonna be play ကိုလည်းအဲ့စာရက်တွေကိုဖိနေထိုးလိုက်တော့လို့တော့ကိုဝိုင်းတယ် Reverse sweep is pulled off. Doesn't seem that crazy anymore. If Mouse can close out this map in the ခုနကောင်တော့တက်တာဂျင်းပေါက်လေးပဲ Pro နဲ့14ကောင်နှစ်ကောင်နဲ့ပြစ်တဲ့အသေးဖြင့်တော်စီနေနဲ့အင်းမော်တော့ရတယ်တော်စီကတော့ကောင်းတယ်ဗျာဒီခွန်စားရှင်ကြီးကပြန်ပြီးမေးလိုက်သေးတယ် of exertion, Navi faulted 2 players because Shuhei catches Alexi just walking right in front of him, and it's the easiest kill of his half. Wonderful in a bit. Will attempt this round win, but where do they have to go? And do it. There's a slight opening, I suppose, towards the Big A shit side. now, Donut, but I can't wonderful do gets it. called off if he goes through main. 2v5 here now. So he decides to go middle instead, and even now he's being watched by Exertion through Red Room. This is a round I think Navi might save in a different circumstance, but obviously the last round of the half. တန်တူနှစ်ပွဲလုံးအဲ့ဒါရိုက်ခံရတော့နာဗီကမလာတော့ဘူးနော်အဲ့ဒါတော့ Find any kills before they really decide we want to plant at this bomb site, we want to finish at this bomb site. And they still don't know where Yimfat is. They're going to hit tab and be like, he's still alive. Yeah, and that gives them the indication A main is a point of contention. Yeah, well, they molly that off. That allows them to ဒီမှာသိလို့မသိဘူးလားဒီဗီဒီယိုစီဖိုးကဖြတ်ပလက်ပြီးရောက်ရေးမှန်ကန်ရေးဆိုင်ဖို့ကြိုးစားနေတဲ့ပုံပဲဒါပေမဲ့ရာသေးတယ်ဟဲ့နောက်တစ်ခေါက်ရှိသေးတယ်ဝင်းသားကြီးအော်နောက်ကခြေတန်နေကြောင်းဖြစ်ပါတယ်တိတ်တိတ်စိတ်ရှိတဲ့ပုံမကြည့်မိဘူးမတူတန်တူAI over မိတာပါ round လောက်တဲ့ survive ဖြစ်အောင်ဆော့ပေးပါလို့အေးမောင်ပြောပေးပါအေးပြောပေးမယ်လုံးကလာမသိဒီတဲ့ဟိုလိုငယ်လေးသူတို့ပေါက်ပဲမဆော့ဟုတ်ပါအခင်းလေးမနိုးလာခဲ့လာပြီးလောင်းပြီးလောင်းနေပြီလားဒီ night တွေမှာ4နေတာမဲ fight တွေမဟုတ်တယ် 2-minute break ရတယ်စောဆိုးရနော်ဘိုးပေါ်တော့မယ်ပေါ့လေ
ဒါကြည့်ရနော်ဘောလုံးနဲ့ချမ်းသာနော်အဲ့နိုင်ငံကဲမလာတာအနေများတယ်မိုရီးယားတက်လာပြီဟုတ်တယ်ကိုရီးယားတနေ့မောက်ကိုရုပ်ပြီးမှန်းလာတယ်ဘယ်အတင်ဆိုင်ကကြည့်ကိုတင်မှာဆိုလို့တဲ့တည်တယ်ကိုစောတယ်မသိနိုင်နာဗီကဒီမဲ့မစောဘူးသလိုပဲအေးဆိုတော့ဆက်နှစ်ခါတည်းကိုမဲ့လို့လူဆုံးရင်တော့အဲ့လိုမသားငါလို့လူမဖြစ်ရသေးဘူးနာဗီကကောင်းဆုံးမှပါအေးရှင်ဟဲ့အောင်ရေးအောက်ကထုနေရ10နှစ်တည်းရဲဆက်ပဲဒီဝက်ရှုံးဝိုင်းတော့သေပြီနော်ညူရပြသေပြီသူပြစင်းပြရအေးဆိုဟိုနေဘုံဖောက်ပေးနေဖောက်လိုက်ပါတော့လို့အောင်ဆုံးလက်မှတ်ပါတိကြာကြီးတွေကမစော့ချင်လို့အဲ့ဒါသူတို့တော်ပြီးလာတာငါတောင်ပြီးသားအဘိကိုရတတိတိလို့နေရှုံးမယ်ထင်တာတတိတိလို့မဟုတ်ဘူးလားကွာဘယ်လိုပြောလို့ကျွန်တော်ဒိုင်းချီကောက်တာအခုရီယိုမှာတော့နေရတယ်2000နဲ့စတာပြောလို့ချင်းမိတာပါအမိုက်လိုက်တာချင်းရဝဲချုံငါကောင်နေစိတ်တရှိမှမဟုတ်တော့ဘူးကျိုးစားလိုက်ပါအောင်ဟာစိတ်တက်တော့ရှိမှမဟုတ်တော့ဟုတ်တယ်အဲ့လေကမနေ့ကတော့ဆီမီဖိုင်တော့ဂိမ်း2မှာတောင်းပန်သလိုတွေတောင်းပန်မှရမှာတင်တယ်ဟမိုးပါပဲနဲ့ငါကောင်တွေနိုင်လိုက်ပါဆိုရလေโอเคမြဲတယ်မဲ့နာဗီက2-0တော့ပြတ်တော့မဲ့ထင်တယ်ဘာညာချင်းနေမှာမြဲတယ်လုံးပြတဲ့ကောင်လေးတွေရှိခဲ့ဘူးတယ်ဆိုမဲ့ဝနဖူဂျွယ်ဘရက်နဲ့ကောင်မရတယ်ဘရိုလန်ဝနဖူ10တော့ trade လိုက်သေးတယ်do what he can with that P250. Navi settle back into this one. They know they at least still have the player advantage to work with, and Miles realize they've got a lot of time. Smoke at short will start to fade away. No one using it. It's their turn to hit the pause button. Pump the brakes. See if Navi's going to shift it all. See if Navi's going to get curious. But Alexi and JL just slide back. They can spot the information. They can pay safely. Go for one kill on Miles' entrance into the bomb site. ဘုံပေါက်စရာမရှိလို့အာမာရီပတ်ဆွဲလိုက်တာအဖြစ်တယ် reverse full grenade တာ pistol 3လက်ပဲကျန်တဲ့ကောင်လေးတွေပြီးဝင်လာဖို့ကြိုးစားနေဂျေရောကောင်းကောင်းရောက်တစ်ဖက်စီပဲလိုဝဲနေဂျေရဲ့အိနေရတော့တယောက်ကမထိပဲနဲ့သူကပြဿနာတက်ပြီးနေတူပါတယ် C4 စားပလိုက်ပြီး3ယောက်က CT ကလာမယ်တယောက်ကအော်မလိုက်တဲ့ flag ကြီးရောက်ရေးအဲ့ flag ကြီး timing ကိုက်ကြီးရောက်ရေးအကုန်ရိတ်သိမ်းတာဗောအော် pistol round နိုင်သွားပြီ nice 10-3 Well, Mogale do show you with the nine less solo down. How dare you didn't go to live a little down. I don't got a Conazano or Mokvena. So, these are at the you know, these are no everything. 3-10. And with the bomb plant, Miles is going to invest. As we all know, the extra money goes a long way. Mac 10 on Shuey, really nice man, so as well. This will almost show why I cheated him down. So they can bring in utility. Who's my lara view of mouse stream at 3 years mouse in the SMG Daganai. He gave Magali in the land and playing the Pevia Midiva trouble Jordan is actually in a busy man. Zershin going out first into mid. And I control the Yara Muko on a truck of 5 years. He doesn't spot anything, so he'll climb up heaven and join with the rest of his forces. Navi wanted nothing to do with that fight. Wonderful, Anima both backing up into Donut into safety. Smokes deployed. There's one remaining on Imma.
ကိုသားထဲမလို့တသောင်းတပိုးစစ်ပြီးပြီးစလို့ဆိုလိုက်တယ်ဖြူတယ်ဟာလားစလို့ဆိုတသောင်းတယ်နော်စကတ်တာတော့ဖြောက်ဝယ်ပြတာလားလို့လားပွားလာလေဘာနဲ့ကောင်းပါဖင်မဲတာလေလူတိုင်းသိတယ်လို့ပေါ့ဟာမသားဟုတ်တယ်သူကလေသားတင်နေရတယ်ကိုမလည်းလောင်းလာဝနာဝနဲ့အေးပါတယ်ဒီမဲ့ဘလူသေးများလို့ဖြစ်မလဲဆိုတာအေးမှာပေါ့မောက်ကတသူကလွယ်ကျန်တာဘော်ဒီလိုက်မယ်အဲဥအောင်စင်းရ So Bidd'll take attention and a kill, and hopefully they swing on him because that's when JL can pounce. ပြန်ပြီးတော့ကမ်ဘတ်တွေတန်းပြီးတော့4ဆိုတဲ့နေထားတွေပါဖြစ်နေပြီ3တန်း4တွေပါဖြစ်နေပြီ Now this is a huge disparity that Navi's trying to make up in this half, but we've seen incredible comebacks from Navi throughout this year and certainly at this tournament as well. That's why they've earned the title of CD advantage ဆိုjust စင်တက်လာ CD ကလုံးဝဘလောက်အားတာချက်ရှိတယ် being able to find the solutions when they look down and out. ဒါရှင်တို့မိုလီနေတွေစားနေတယ်အင်းမှာဒါရှင်တို့ရလိုက်ပြီဗျာနောက်ထပ် SMG နဲ့ဘနားလိုက်ပါဖြတ်ဖို့ရှာနေ And I mean, let's be real, they're getting everything they need at the moment to make this one a reality also. Haven't taken a whole lot of damage in these past 2 rounds. MP9's farming up some bonus money, so cash is going to be nice for Navi. They almost bought it. Don't be that. You want to don't know not anyone over out there. Shui's not even. The new one 5 just realizing this round is one that will be cast to the wind. A moment to settle in and group up as they go in towards A main. It's now going to be wonderful out towards Donut, who has the opportunity to clean up these eco kills. I'll tell you what, Dinko, if you want to have a little foreshadowing of something sad for the mouse side, you know, it sucks losing in best of 5 finals. It sucks getting deleted in best of 5 finals. But if you get beat on a map where you went into the second half with a 10-2 lead and let them come back to lift the trophy. Yeah, Navi's dream was stay alive. That would be kind of brutal. I am beyond it. Yeah. Let's hope for Mouse to force it to 5. Don't be done. Em mà về mà em mà medrio mà phù bám luôn nè không bảo. Chúng ta thì dạy chính rồi, beli cái ống nôn này vui thế này thì nè. Rồi biển beli cái khả năng à, pi mà biển pi mà. Nhập pi à mà. Không khả năng à. Thì ống nôn bay ra để ngà này. Trời ơi, mà đâu quay lại đây, bro lên chi 1 for 1 trade ရဖြစ်သွားတယ်ဒီမှာ close fight မှာနေတဲ့ကြီးကြီးကတေသွားတယ်ဘာမှမလုပ်နိုင်ဘူးတေသွားတာရဆောင်ပြဿနာဖြစ်သွားပြီဒီချက်ဒီ gun round ကိုကျွန်တော်ရှုံးဖို့တကြိုးစားနေနေမှာပဲ play ပါတော့လိမ့်ဝမ်းကောင်းလေ utility 3ရောလောက်ပဲလုပ်နိုင်တယ် back side molly ကြတာဖြစ်ပြီးတော့ ninja ဘက်ကနေကောင်းကောင်း jimmy ပြီးပေးလိုက်တယ်လက်စပြီး lane နဲ့ bro လန်တော့ရတယ် 3 vs 2ဆိုတဲ့နေတာဒီမှာထပ်ပြီးတော့ ding မှာထပ်ဖြစ်နေပြီစာရှင်အင်းမှာထပ်ရတယ် smg close fight နဲ့တော်တော်လေးရွယ်တဲ့နေတာပါဖြစ်နေပြီလက်စပြီးတရားပွဲချန်တာ 1 vs 3ဆိုတဲ့နေတာ That plan is now being locked in on the safe side. Alexi getting out of the cave. Oh, Tozy, you're trying to level wrong. Will peek him confidently, fights him, and Mouse up to 11. Don't know when to look. I go wide in it. Once again, it almost feels like Too much about the general, but news from Mocha. I'm so sorted. The draw sorted. Navi might be getting unlucky. That round feels like very much a product of Navi's success in the first two rounds or so. Yeah. They still have SMGs. JL gets exploited, not able to double up. If he has an M4, that's a different fight. They chose not to upgrade because the wins were so clean. And now Mao's going to try and deliver the knockout blow. It's fast-paced towards the A site. Malo biye we ပြခွဲတွေပါလုံးဝကြိုးစားနေတယ်တူပါတယ်အင်းမနေတဲ့ smoke တက်ထွက်လိုက်ဘရိုလဲယူမျိုးလုံးရှိတဲ့မှာရလိုက်တယ်နောက်တော့ကောင်ရမလားဆိုကြိုးစားနေဘစ်ကတော့ CT smoke ထဲမှာပဲသုံးသက်သွားတယ်ဒီ test spam ပြီးတော့စာရှင်မှာထက်ရသေးတယ် 4 vs 2ဒီရဲ့ back side position တော်တော်လေးလုံးတော့ဖြစ်နေသေးတယ်အင်းမထက်ပြီးတော့ pre-fire ချင်းဖက်ကိုလွတ်ပေးတယ်နောက်ဆုံးတော့တော်စီပဲကျွန်တော်တော်စီတည့်ရဲ့အတိုင်းပဲ oppo light hand နေနဲ့အင်းအောက်ပါသူပြန်ပြစ်သွားပြီဗျ Yeah, this is lovely from Navi. Whenever you take this A bomb site against them, especially if you do it fast like this, you have to be able to expect that Navi players are going to be playing behind those smokes, swinging into the bomb sites. They don't like playing full-blown retake. They want to challenge you as or before you're getting the bomb planted.
Brolin even beat the timing on the supportive flashbang to activate ဒီ him, ပြ but တော့ still တော် couldn't သေး handle ရဲ့ the လို့ fight. နော်အဲ့ပေါ်ရပေးရမယ်ဂျင်မီတော့ပြဿနာတက်နေပြီ11-6ဆိုနေတာဒီဘက်ကလည်းတက်လိုက်ကိုလည်းဒီမှာလာပြောနေတယ်တော့တမနာနဲ့တက်ရတော့မှာဟုတ်လားကိုရီစိတ်ကြောကိုရီဒီကြောကိုရီရန်ဖြစ်ပြီးစုပ်ပေါင်းဟိုပေါ်မှာတောင်းလေးနဲ့ဆိုကိုရီစိတ်ညင်သွားတို့ချင်တဲ့လို့ကိုရီစိတ် relax ဖြစ်ဖို့ပဲဘယ်ပြလိုက်ကျွန်တော်တို့စိတ်ယုံမှုလို့လူသားလို့လည်းလုံနေရတော့အဲ့လေတော့ကတော့ဒီကြီးကဲတဲ့လို့ပြီးတော့မောက်ဘူးလို့ကျန်နေလေးလာတယ်ဟာမိုက်လိုက်လာပြီးသားကဲတဲ့တော့လုံးအောင်နင်လုံနေလိုက်ကင်မရာကုသိုလ်ရလူလိုက်ပါကိုကြီးတို့ ဘလုံးချမ်းသာတာတော့မဟုတ်ဘူးလေဘလုံးချလူတီမိုက်ကော်ဖီကြောင့်ချမ်းသာနေတာဟောအဲ့လိုလားဟောအဲ့လို thanks for knowledge ရောက်တက်ကနိုင်နေစူးပြီးတော့ပြစ်ခွဲပြစ်ခွဲနေတော့ဒန်ဆဲမှာဖြစ်နေပြီနာပြီကောင်းကောင်းပြန်ကမ်းပတ်နေရဗျကောင်းကောင်းပြန်ကမ်းပတ်နေတယ်ကဲဘယ်ကောင်ပုံဖောက်နိုင်မှာအော်ဆိုလေးလည်းပါတယ်ရောက်ရေးအဲ့လိုကောင်းကောင်းမုံမုံကျိုးတာကိုတော့မေးလို့တရားကိုမလို့ပြီးပြီမဲ့ဒေါ်လာနဲ့ပင်ကောင်းခြင်းသေးတယ် So Cyclone trying to take some of the pressure of calling off Shuhei, give him some more time to think, give him an idea. ဘာပြောလဲအင်းမင်းညာပြတယ်ဟိုမှာကိုမနေတယ်အမေရလို့တယ်မင်းတို့လေးကိုတဲ့အေးဆိုရင်တယ်တာဆိုတဲ့တင်ဘယ်မှာဟိုကနေအော်မြန်မာယူလို့မယ်များတယ်အေးဆိုတော့ယူလို့ဝါဆိုကောင်းတယ် The idea for Shuhei, it's about making sure the team is still playing together. For Alexi, it's ဝယ်တယ်ဖိဆိုင်ဘလောက်လဲကို49 already done the hard work. Keep it အဲ့ကောင် up, လွဲသွား and we will cruise in to မဲโอเคဘေးနေတဲ့စားရှင်မထက်ရပါတယ် 5v4 ဆိုနေတာ 5v4 ဆိုနေတာ will transpire here on the server for Navi. Vanti siding with him for the time being. ကြောအမှထပ်ပြီးတော့အေးမှာဂျင်းဘက်ကိုပဲပြက်ခွဲပြတယ်3 vs 5ဆိုနေတာမှာထပ်ပြသွားပြီစားရှင်ဂျင်းဘက်တိတ်ဝိုင်းတော့နာဗီရော CD ဘောတော့ဖိပြီးတော့ဘယ်ကွန်ထရိုးနဲ့ကောင်းကောင်းယူပြနေစပို့တော့မတိုးလို့ထင်းနေဆိုပေမဲ့လည်းအော်ရတစ်နေပြီဟောပင်းနေနေတော့စွတ်တိုးနေဘေးရဲ့မင်းကလည်းဟုတ်တာပဲဟိုကောင်း POV မှာတစ်တောင်မပြောဘူးဘေးရဲ့ POV မှာသမုတ်နေမှာတစ်နေတယ်ခံစားအောင်လားဟိုဆက်မသွားတော့ဘူးလေဘေး still in safe positions. Alexi monitoring B ramp. ဒီကနေရတွန်းနေတယ်နော်နေရကြီးဆိုပြီးတော့နေတက်သွားကြည့်တာပါနေရကြီးကသူ့ချသွားနေရကြီးကလာလေးခေါင်းကိုကြိုက်ခွဲတာဗျာသိချင်နေပြီလားမေ့ချင်သေးပါဗျာဥမာလည်းသုံးသွားကုန်ပြီဟုတ်ပါတင်ရဟနော်သိချော်လေတွန်းနိုင်တယ်ဖက်မလို့ကိုတွန်းနိုင်ပြန်သွားလေကဲအင်းမနေနေတော့ A side ထဲမှာတကောင်နဲ့ဒိုးနဲ့ကိုကြီးလိုက် A မိုင်းကို A အဲဖို့ကြီးလိုက်နေသူ့မစောင့်နေရတယ်တိုင်မင်ဟာရဲဆွဲတာများပါရဲဆွဲတာများပါသူကလည်းဟုတ်တယ်ပြေးချင်တာဟိုသူဆွေးနေတာလည်းတခုရှိတာဟို14စက္ကန့်ယူပုံပြလိုက်ဟိုကြိုးစားတော်ဒီမသေးဆုံးဝိုင်းနေနာပြီးတောက်ရှော့ခဲပဲနေသူကလေတဲ့ကောင်နေတော့သူကြိုးပြလာမသိဘူး All of a sudden, Alexi's The words have a Dojo lot more meaning behind him. They've already lost. They go on to win this. If they go on to lift the trophy after Ancient, that speech will become legendary. (11-8), and Cyclone starting to burn these timeouts. He was able to hang on to all three because of how dominant they were in the first half. 30ရက်နေကြရင်လည်း bless မှာလေဟိုတင်းလေးကအင်ပြည့်တင်းလေးပဲမိုက်လိုက်လားဟာတင်းလေးအောင်ပြရတယ်ကိုတည်းတိတ်တော့မှပဲမလီဘူးဒီလောက်တယ်ထဲတယ်မရှိဘူးထဲတယ်လည်းထဲတယ်လည်းစိတ်ကောင်းနေရတဲ့ဒီကနာပြတဲ့လားဒီမိုးရနာပြန်လာတယ်ကဲ A11 ဖြစ်နေအခုဒီ match point မရောက်သေးတဲ့ mouse ကတော့ပြဿနာကြီးချက်တက်
အင်းပါတယ် 1HP နဲ့အသက်ရှင်သွားတယ်ဒီမိုလီအမလေးဟဲ့ Oh my god banana control ကြီးတော့ဖျက်ရသွားတယ်ဆိုပဲကျွန်တော်စမုတ်တွေမိုလီတောက်ချက်3နေကောင်လေးတွေတော့ဒီဘက်ကတန်နေချားနေရတယ်ဒါပေမဲ့ B ပဲထက်ထင်နေတော့ပဲ banana မှာရှေ့မှာတယောက်ရောက်နေတော့ဒီမှာအိမ်မှာတကယ်အများကြီးပဲဒီမှာခွက်ပြစ်တောင်ခွဲရော winner တယောက်ပဲရပြီးတေးဆုံးသွားတယ်အိမ်မှာ 1HP နဲ့ Gene ဖတ်တော့ရလိုက်သေးတယ်ဒီမှာ side ထဲမှာ C4 plan ပြီးနောက်ကိုပြန် forward တယ်ဒီကောင်ကလည်း TPS ကနေပြီးတော့ mid ကိုပြန်ပတ်နေတယ်ဆိုတော့3 vs 4ဆိုတဲ့အနေထားဒါပေမဲ့အိမ်မှာနေတဲ့ 1HP ပဲရှိရပြန်သူ့လက်ထဲမှာသွေးနေတာအိမ်မှာကူမလာနေတော့နှိပ်တယ်မော်လီရဲ့သူ့မှာနှလုံးတောင်ရှိနေသေးတယ်ပဲ damage ရှိတယ်လေသူ့ရဲ့ damage ရှိတယ်သူ့ကိုပြန်မစင်ဖို့ပဲကြိုးစားမယ်ဗျဒီမှာလည်းစင်ကျင်နေတယ် Okay ဒီကောင်ခုံပြပိတ်ပေးတဲ့ J အပစ်နဲ့ကောင်တက်ရတယ်အင်းမှာ1 versus sorry Tossy 1v3 ဆိုပေမဲ့အင်းမှာ 1 HP နဲ့နှစ်ကောင်ရသေးတယ်ဗျ What the hell ခဏမမနဲ့ဗျဒီမှာဖျားတဲ့ယူပြီးတာနေရဟမ်ဒီတော့ဘောတော့ကျူးမိရမဟုတ်ဗျဟုတ်ပါ Because that utility thrown out towards the B bomb site is meant to be a fake. And Ema has the information. He's in front of these smokes. He's in front of the utility. But you know, long and show not do. There's like yes, only a genie jacket or lazy. There's a low moment that a gina de gina me louder we all la. Louder no cannot lila level, which is on. Then who appear now? Oh, almost easy over. Come on, man. Come you know? That's all I'm balling. I go up in the end of the balloon. A true test of Shuei's leadership now. All the momentum gone. And he must out of this pit of despair. Try and get this series to a fifth map. Yeah, he did me. He knows what's coming his way. Sheruria, so no. Sheruria don't have to return. Then they fix all the you know, woo, the trolla. Jesus, I've been a bull, so I don't want to be a Johnny. You only die. The only yelling out David losing around she did now we need a camp and a crowd up in the local and the South Young Jelavi. Some mode alone, man, as a Nesco smoke live. Simon Nesco Chalavi or a little bit of win over there. Now, go down with the Loma Tachara, Simon Nessiani. You might have you all young, no? You might see you do right, but then you will even never jam, let's shout at them. Either than one, ya pop the long to no jail like that, Dimachi, the natural pack and a jar like that. Side him a window full Eddie, oh, tempo, ma, good old box from ball. Oh, when I will pop like game or pep your yummy. Now, one could do the cool like a call you, but you see, Maro, Congo Tonkan Island, told the Tommy, no, right for Lamu over Pine. Oh, Tozy, lay we were aim or so that the C4 sublet over the force of Nita. This is a Moscow boy sloping in the Congo CC cash in the Tommy Sony or 2 years. C4 plan we change below sweat and a Leo or 5 pennies or over your town can I mean it too. Una de the contest in the city Mawa Panya Samu in the Sashi, Mape, Sui, oh my god, pin in the Nakolo Sashi, what have you highlighted? Yeah, we pick out Rochini Congo Tozy, Piao me in the other. And I can I think I'm Javis or any Dama. Now, so Jimmy General. 1 versus 3 ဆိုနေတာ Jimmy လုံးဝမပြီးတော့ဘဲနဲ့ကစ်တဲ့ပေးဖြုတ်လိုက်ရင်းတယ်ပဲ Channel 11ဆိုတဲ့အနေထား Oh my god စီဖို့ပလက်လို့ရလိုက်တယ်ပြီးတော့ကျွန်တော် losing for round စောက်ရဲများလို့ဒါ mouse နဲ့ထပ်ပြီးဂန်းဝယ်လို့ရမှာဆိုပဲ mouse ကတော့တောက်လျှောက်ကြီးဂန်းဖက်ခံနေရပြီဗျကျွန်တော်မိနစ်စောကစားကံပဲပြောတယ်တဲတယ်ပြီးရပဲဟုတ်ပါလုံးလို့ရပြီဥပမာသွားပြီတဲ့It's me, man. It's me, man. Oh, it's me, man. Me, man. Wait, do that. It's me, man. Navi. Now show you can be consistent people. You know, so be like that. Say rounds or 2-digit round it had to go by shout now. The pack of mouse are okay. It's a pala home. You did the pala home. I made your losing our hope and domination right now for Navi. Both team CT sides on point today, but Navi's is on a different level. Of the 8 rounds that they've won in this half, none of them if I believe have they lost more than 2 players. Okay, Navi say raw. The round shut down tell no mala. The war broke the beautiful can. Only match point to be one of the most that is for so by man. The night she love in a danger. C4 spawn from my child. I would take a big town in the C4 paying people than the town to yare. I've been near 2 PO 2 me.
မိုက်တယ်ကွာအပေါ်လေးကို bounce လုပ်ပြီးတော့နော်ခိုင်းတန်းကြည့်ရလေ share မိုက်တယ်ဘာလို့သူမြေလုံးကြီးရှိတော့ကန်းလာမျိုးသူရှောင်လို့ရတယ်ဆိုတော့အဲ့ဒီတော့မိုက်တယ်ဒီချိန်မှာ push ဘာညာမတွေ့ရဘူးဗျာနာပြီး passive ပဲပြန်ကစားတာကျွန်တော်ဆိုဖေးနေပါလေပြန် push နေသေးတယ်ဒီနေ့နေသေးလို့တော့မသိဆိုမဲ့တော်တော်လေးကိုကြည့်ရမယ်ဆိုပြီးတော့mirror house မတက်လာရ mirror လို့စောင်းနေတာ mirror လို့စောင်းနေတာတမနဲ့စမုတ်တလုံးကြလာပြီဒီကနေကျွန်တော် B shot ဒုံးနဲ့ကိုဝင်มาလား B shot တက်มาလားပဲကြည့်ရအောင်မယ်Okay လွယ်သွားပြီဆိုနေသားရှင်ကဝန်နောက်ဖို့ရေးကြီးရ round မှာအင်းမှာနောက်ကနေဇာရှင်နဲ့အင်းဘက်ကိုဂျင်းဘက်ကိုကောကောနှိုက်စားပြီးတယ်စီဖိုးသမားဒီဘက်ကို cave ကိုပြန်ရောက်နေတယ်ဒီ side ကိုပြေးဖို့မကြိုးစားမ cave ထဲမှာတကောင်ထက်နှစ်ကောင်တော့ထက်ရှိနေတယ်စက္ကန့်30တော့ထက်ကျက်နေတယ် GL နဲ့စူးဟဲ over ထက်ရသေးတယ် GL နောက်တော့ထက်မရတော့ထောစီ GL ကိုဆုံးသက်လိုက်တယ်မလို့ wish တော်တော်လေးဖြစ်သွား bro နဲ့လိန်တို့ထက်ကြည့်ဖို့ကြိုးစားနေတယ် C4 sub plan ထားရဆိုတဲ့အနေထားမှာအင်းမှာ bro နဲ့ C4 plan နဲ့ကောင်လေးငိုးတုတ်လေးပဲဆုံးသက်လိုက်တယ် C4 ကမ plan ရအောင်ဆိုတဲ့အနေထားမှာလူသစ်မှာ round ပဲထပ်ပြီးထွက်လာရအောင်မယ်ဗျတော့မလည်းမေးမှလည်းဒီဝဲပြီးတော့တယောက်ထွက်ပါသေးတယ်ဟုတ်တယ်ဘယ်လိုကုန်နေကြည့်တော့အခုလို final မှာပဲကပတ်တရားတွေ့ရတာဟုတ်ပါဥမဝင်တော့အေးမှာကဲသွားနေသိမ်းမှာခွေးသားတယ်ဟာဒီနေ့နာပြီးတည်လာဗျာဟောအစ္စမီကဂျီလူပဲမို့လို့လားအစ္စမီမုန်စီဘာညာပူပီဆိုဒါပြီးကမှဒီကြောက်ဖို့ကောင်းရဟုတ်ပါဘယ်မှာစော့တင်လဲဟိုကွိုင်းလေးရဖို့ဟိုကဓမ္မတ်တို့ဘာလို့မစော့လဲဓမ္မတ်စော့ပဲဒီစော့မယ်ကြိုက်တာစော့လို့ရပါတယ်ဟိုဒီဓမ္မပရီမီယာကြိုက်တယ်ဆိုလို့ရကဆွဲရရတယ်ဟိုနော် level အေးပတ်တယ်အချင်းဘက်ကြောင်ရေးဒီချိန်မှာနာဗီနေနေရတော့တောက်ရှော့ကမ်းပတ်ပြီးတော့ crowd အားနဲ့ကောင်းလို့ပြန်လာပြီးကြည့်နေမြင် face to face ပြရရှားတယ်နီးစနစ်ကောင်းတယ်လို့ပြောမှာပဲဒီနေ့ပြတော့ mouse မစ်သေးအပြင်နဲ့သင်းလုံးနဲ့ကျုံနေဘောကုချတာမစ်သေးအားပြရလားကျွန်တော်ဖဲကုန်များကျွန်တော်ကွဲသွားကျွန်တော်ရအင်ဂျယ်မတက်စေချင်ဘူးလေအလုံးမတော့နားပြီးရတယ်နားပြီးတယ် There's so much cash on Navi's side of things, and yeah, they descend using the timeout called by Navi and Blade. Run boost up onto the ledge. ရောက်ရေးဒီမှာ Tech Knight SMG ကာလီနဲ့ကောင်ရပလိဘက်ကတက်ပါရိုက်တာရောက်ဟောင်းပေါ်မှာစမှုတဲ့ထွက်ပြီးလူဝပျောက်နေဂျင်မီတော့အင်းမောင်ရတယ်ဆိုမှကျွန်တော်ဘယ်နှနောက်မှာစိုးသွမ်းနေတဲ့ page ကိုဂျင်မီလာပြီးတော့ပြေးပြီးဆုံးသက်ပေးလိုက်တယ် 2v4 ကနေ 2v3 တော့ဖြစ်သွားပြီမစိုး let's be sexy နဲ့ဆိုရင်တော့တွက်ကြည့်လိုက်တော့မစိုးတန်လေးလို့ပြောရမယ်ဒါပေမဲ့ကြီးတော်ကြီးကိုပလိဖြတ်ရိုက်ပြီးလိုက်တယ်ဂျင်မီဘီရှော့မှာရှိနေမှသိတယ် 1v3 ဖြစ်သွားပြီအရှိနဲ့နောက်ကလည်းညက်နေပြီ wonderful ကလည်းရှေ့တက်မပြီးတော့ဘူး passive ပဲပြန်ထောက်တာ wonderful လေးမြန်စားမလားဆိုပြီးဂျင်မီထောက်ထားရဆိုပေမဲ့တယောက်မှလည်းထွက်မလာတဲ့ point တစ်ခုဖြစ်နေခဲ့တာဗျတော့ cave ကလည်းအနေရများနေပြီကျွန်တော်ဝနာဖူးရလုံးဝမထွက်လာအချိန်ရှိနေအရေးကြီးရေးကြီးဗလိကတော့ပြုံးနေပြီရောက်ရေးနောက်တစ်ရောင်းလေးကတော့ပြုံးနေပြီဗလိပြုံးဖြစ်နေဘလုံးပြိတ်ပွိုက်နေမြရောက်ဘလို့လို့ရလေ physics ကလားဟမ်physics ပွိုက်နေမြရောက်ကိုကြီးအဲ့ဒါကြောင့်နိုင်အောင်စို့ဟာမြင်နဲ့မြင်ရတာမြင်နဲ့မြင်ရကျင်တော့တစ်က9ခုဝယ်လိုက်ဝယ်ပြီးလို့ရှိရင်ပွဲမှာ top frag ပြအောင်ပြအဲ့ဒါဆိုများရဒါပေမဲ့ခဏတားအောင်မယ်ဥမဲ့ဒါ1 comment ကိုတို့ဝိုက်နဲ့ရနေနဲ့ချမ်းသာနေတော့ပြီအေးဆိုဒီလိုမှအဲ့ပြနာပြီးပါပဲကွာတဲ့ဟုတ်တယ်ကိုဆိုင်ဘယ်နာပြီးဗလားမြောင်းOh my god နောက်တော့တော်ဝဲကျန်တော့တယ် mouse ကတော့တောက်လျှောက်ကြီးကိုကဲအဲ့မှာလုံးဝဖိကစားထားတာ Asia ရဲ့ CD advantage တာနေချက်ကြီးကလည်းနာဗီအတွက်လုံးဝဟိုတက်မှာကွက်တီအဝင်ခွင်ကြဖြစ်သွားလုံးတယ်လို့ပြောမှာဒီရနေတာလုံးနေရှာမဲတိဘယ်ကြောင့်ကမ်းပတ်နေတဲ့ကောင်လေး mouse ကတော့ဘလို့မ struggle ဖြစ်နေပြီး crowd R တွေလည်း pressure တွေကပြိနေပြီး Yangon squad နေတဲ့ cost ကိုဖျက်ဖို့အတွက် game တပွဲလောက်တော့နိုင်သွားတယ်ဆိုပေမဲ့နောက်ပွဲမှာတော့ပြဿနာကြီးကျယ်တက်သွားခဲ့ပြီဗျာနာဗီခြေတံပေးတာဖြစ်တဲ့နှကောင်လုံးက B shot ပဲထက်ကြည့်နေတယ် game ထဲမှာနှကောင်ထက်ရှိနေသေးတယ် let's see B left or right ကျွန်တော် gamble လုပ်ရတဲ့နေရာI'm right ပြီးမှ left ဆက်မှာဗျအဲ့နာမုံတလုံးကျွန်တော် lane 2ကိုကြာလာပြီးတော့မိုလီတလုံးကိုကျွန်တော် ramp ကိုတော့ကာထားလိုက်သေးတယ်ကေထဲမှာတကောင်အစားတိုးချင်လို့ခံစားနေရတယ် Oh my god ဆူဟေး timing ဖြစ်သွားတယ် let's see B ဆူဟေး point စင်နေတော့မရှိ play စင်းပြစ်တာဗျ
time ရန်ဖြစ်သွားလုံးလိုက်ပြီ25 second A side ထဲမှာတယောက်တည်းဖြစ်နေပြီ A side ရနေပြီဆိုတော့ information ကြောင့်သိတာ wonderful တော့ဒီမှာ လိုက်ရှင်းမကြိုးစားနေဇာရှင်ကြီးကတော့ Elizabeth ပြစ်ခွက်ပြီး19 second ဆိုတော့နေတာမှာတော့ဒါ wonderful ကတော့အရှိနေနောက်ပြီးတော့ညက်တော်မယ်နဲ့တူတယ်ဘီကလည်းဖြတ်လောင်နေတယ် oh my god တကောင်မှမရဘူးသေဆုံးသွားတယ်ဇာရှင် wonderful တော့ထက်ရပြီး toss ဘစ်ကိုပါထက်ရထားတယ် A side ကြီး clear ဆိုတော့နေတာမှာလမ်းမှာခက်ခဲတဲ့ကြမ်းတမ်းတဲ့လမ်းတွေကိုဖျက်ကျော်ခဲရတယ်ဆိုပေမဲ့လည်းရအောင်ပဲတပြစ်ခွဲလိုက်ရင်းနဲ့ပဲ GO ဇာရှင် toss GO ဆိုတဲ့နေထားမှာနောက် toss နဲ့အင်းမှာပဲကျန်တော့တယ် 1v1 situation ဒီချိန်မှာ Navi ဖလားမြောက်ဖို့ကအေးမှာပေါ့အများကြီးမူတည်တယ် damage utility မူတည်တလုံးတော့ back side ကိုချလိုက်တယ်စမုတ်တလုံး C4 ပေါ်ချလို့ရနေသေးတယ်အေးမှာနေတဲ့စမုတ်ကိုမသုံးမဲ့နဲ့စမုတ်ကို main ကိုတုံးချပလိုက်တယ်အေးရောအဲ့လိုနှစ်ခါလုံးတော့မှတော့တီးပြီပေါ့အိုးအေးမှာစမုတ်ကဖျက်ပစ်လိုက်နေပဲ Navi IM Rio အဲ့ရောက် Blake ကမယုံနိုင်ဘူးဖြစ်နေရဲ့I am Rio ရဲ့ကျွန်တော် Best of 5 series winner တော့ Navi ဖက်ဖြစ်သွားပြန်ပြီဗျာနော်Best of 5 course ရှိတဲ့တော့ဒါ XCB လေးကတော့ဖလားသိမ်းရင်းနဲ့ပဲတက်တည်ထပ်ပြခဲ့ပြီဗျာဆိုတော့တို့အနေနဲ့အကောင်းဆုံးပါပဲနောက်က Grand Final တက်ပြီးတော့ဒီဒူးနဲ့ကျွန်တော်ဒါစပရစ်ကိုရှုံးတာလွဲတော့ကျွန်တော်ချီ Grand Final တွေမှာခြေနေကောင်းသေးပါပဲနားပြီးအမေအေးမာပြေးသူပြောတာမလို့ပဲပြရောင်းကြမှုတော့ဗျာအေးမာပဲပြရောင်းခိုင်းIt looked like they had a mountain to climb, but it's in the foothills of Rio de Janeiro that Navi claimed their 4th title of 2024. And for Mal's, another progression, another step forward, but not able to claim it just yet. Massive progress. 6 grand finals in a row. This is a team that was built to win. This is a team that was born to win. The champions of IEM Rio is Navi! Navi have done it. IEM Rio champions. Wonderful. What do you want to say about that victory? It was a good victory. A man of few words with this. Not just a good victory, but an impressive performance from you. How did it feel to do it in the way you did, starting off by winning the opening 2 maps? I didn't hear what you asked because the crowd are screaming, but can you repeat? How was it winning the first 2 maps, then struggling on Mirage and coming back the way you did? Actually, first time I think we win first map in both best of 5. After we win second map, I was so surprised, and I was happy. On third map we lost because we didn't play like we played on first 2, and I was a little sad. Everyone was sad, but after we did a great comeback on Ancient, it was amazing. You did do a huge comeback. Ima, you're down 10-2. It looks like you could be going to a 5th map. We heard a bit of Alexi's comms. At what point did you realize, okay, we can do this? I mean, we said, Alexi said before, like after in the FaceTime,
I mean between sides, that everything can happen. We take pistols and then we take first. အဲ့ဒါပဲငါတို့ကပ်ပဲလိုက်ဖလားမြောက်တော့နော်ပေးတကယ်ကောင်းတယ်တို့ရတူမီတူတဲ့ IM ရီသုံးခုနဲ့သိဟုတ်တယ်ဒီကမားတဲ့နာဗီပဲပြန်သိပြီငါတို့နာဗီကပ်ပဲကျွတ်စီအလားခေါ်လိုက်တော့လားဟာဟမ်ကဲတဲ့သမိုင်းမရှိနာဗီမှာသုံးပြီးသုံးလို့ဟောသမိုင်းရှိလို့လားသမိုင်းလည်းမရှိဘူးသမိုင်းရှိလှန်လေရှောက်ပြောမနေနဲ့ဒီဖလားတွေကပုတ်ပန်းနေကိုရီဆိုခဏခဏရတယ်ဒီပါကိုကျော်ရေတူးစီပေါ်ကြီးဟိုက်ချက်ပဲဟုတ်ပါနောက်ပြောတာအများကြီးလည်းမတွေ့ဒီချိုးနေဦးမှာပဲတဲ့အဲဒီကဘက်တွေယူလောက်ကောင်းလုံးပါတယ်10 10 to 11 30ဟုတ်ပါသူရက်တက်မှလေဗျာရင်းနေနာပြီမယ်စေးဖို့လေးကျော်တော့မယ်တင်တယ်စေးဖို့လေးတော့ကျော်စေးဖို့လေးဘာကျော်ဟွာမေဂျာရမှာဘောဝင်တာဒါတွေကဘာမှမဟုတ်ဘူးဒီကဲဆိုရင်မရပါဘူးတဲ့ဦးငယ်မအိပ်ဘူးနော်တမိုင်းနဲ့လည်းမရှိတော့ဘာသက်လို့ပဲသင်သားလားတမိုင်းနဲ့လည်းမရှိတယ်အကြောင်းမရှိဘူးဘယ်ကောင်းမှမမိဘူးဟုတ်တယ်ပဲဟုတ်ကောင်းတယ်နားရချောင်းနေနားရရောဖိုင်နေမောက်ကြီးနေတယ်ဘလို့ဖြစ်မလဲသူ့ဘက်ဘိုးရလိုက်တယ်ကွာတန်လိုက်တာဟုတ်လားပိုင်နေလေချစ်ဆုံးတော့လိတ်ကလည်းဘီယာဘိုက်ဟာလေဟာပီဇာဘိုက်ကိုတစ်ချက်ရှိုးလိုက်ရုံရှိုးဘနောက်ဘက်ကြောက်လေးနဲ့တူတယ်ကလေးတက်ကိုမန်တယ်တီအောင်ရိုက်မှာဒူနာတို့မန်တယ်ရိုက်ခွဲပြလို့မရဘူးလားသူငယ်ချင်းတွေမရှိတော့မှရလိုက်တဲ့ဖလားတွေကွာလို့တော့လေသူငယ်ချင်းတွေမလို့တော့အတန်းဖလားတွေလည်းလဲရဟိုသေးတယ်မကိုချောက်သီးအဲ့သူလည်းဟိုသေး training ကလည်းကိုချောက်သီးရတယ်လားပေါ်လာတယ်ငါအများကြီးစူးစက်ပါဗျာလောက်နေအဲ့တော့မောဘူးလို့ရသူဟိုသေးပဲရင်းနေရတယ်ဒီနေ့မှာငဲ့တယ်ချောက်ပြောနေတော့ကပဲဗျာချောင်းနဲ့ပွဲချောင်းဘုကောနဲ့သောသုံးလည်းမကြောက်30နှစ်ကြီးကို73ဖြစ်အောင်ဆိုအဲ့ဒါကြောင့်ဟိုကလည်း vitality နဲ့သွားတူသွားပြီအဲ့လိုပုံစံပဲ Rio မှာ vitality လေး30နှစ်တဲ့73နဲ့ရိုက်သွား hero တကဆောက်ခေါ်ဘနာမို့လေတို့ကပူမပြီးတော့အခုမှအိမ်ပြန်တယ်ဟောလားညနေကွက်တီသူအိပ်ပြီးတဲ့မျက်နာကတဲ့ဘုံဝေးဟိုဟာဖင်းကတော့ဘောမွေးလေနှကမ်းမွေးမသားရဲ့ကဲဒီဆိုတော့ grand final နော် best of 5ကတော့နာပြီပါပဲ3-1နဲ့ရသွားပြီဗျဒီကတော့ G2 မဟုတ်တော့လေရသွားတာပေါ့လေ Okay ဆိုတော့ congratulations ပါနာပြီနော်ဒါပြီးတော့ကျွန်တော်တို့ October 25ရက်နေ့ကျမှပဲ simple ယူကြည့်ရဖို့အတွက် IEM Challenger Cut of Visa ဆိုတဲ့ပွဲကိုပဲကျွန်တော်တို့ထပ်ကြည့်ရမှာပါဒါနဲ့မှာတော့ခဏလေးတော့ပျောက်ပါမယ်ဆိုတော့ကျွန်တော် play stream တွေဘာညာတွေလုပ်ဖို့တော့သိပါတယ် Counter Strike တွေပါဆော့ပြအဲ့လို play ready ပါဖြတ်တင်ပြပြောရမယ်ဇာတာပါလို့နေမှာဟုတ်တယ်ကိုချောက်သီးပေါ်လာတယ်မသိဘူးလားငုံပြောခံဝစ် depending on the map different guys have different performances but a true team effort everyone having their moments ဒီလိုလဲ MVP လာသေးဘူး wonderful လာမသိဘူးကိုလည်း MVP သိပေးပါမယ် MVP ကကြာတက်တယ် HDV MVP နဲ့ DH MVP ဆိုနှစ်မျိုးရှိတယ်အဲ့နှစ်မျိုးလုံးတည်ပေးမယ်လေဒီမနေ့ကအဲ့တိုင်းလေးပဲကမ်းပတ်တာဟုတ်ပါ MVP ပြအောင် MVP ကမဟုတ်ကြာတက်တယ်ဟဲ့နင်းကလာပဲဒုတိယ MVP ကြာအသေးကြာ MVP က HDV ခါကျတော့အဲ့လိုမျိုးယူတာမျိုးလို့ DH MVP ဆိုရင်ကြော်ညာတယ် HDV MVP ဆိုတော့တိတ်လေးပြီးသွားတယ်ပြီးတော့မှ HDV ကလာပြီးဓာတ်ပုံရိုက်တာဘာညာလုပ်တာthe moment right now, but there's so much work going into building a foundation, so much work going into building a team with this kind of mentality, and I think without Blade, Na'Vi wouldn't be where they are today. He's a big part of the reason as to why they're playing so well and why they're so strong. Oh, DH MVP က GL တဲ့ GL ရသွား MVP က without him, and I think that goes without saying. HDV MVP ပဲကျန်တော့တယ် in these important moments for ကိုတည်းကနေအတူတူပဲဒီမလေးမလေး opener in some situations, the point guy in different situations. He's really important in the mid round, not just in terms of his calling, but in terms of his playmaking as well. And he was also frustrated in the first half, getting shut down by Exertion and Mouse. Stepped up in the second half though, had a couple of huge rounds. You could tell that the team was still believing in the comeback, and man, that was just incredible. You know, yesterday against Heroic, it's on the T side on Dust 2, today on Ancient, it's on the CT side.
just amazing versatility coming from this Navi lineup. Yeah, just to contextualize it, as we spoke about yesterday, there was a lot of conversation ငါ about နေပွဲဘာသာပြောမောရနေကောင်းတာနောက်ကြောမတော့အကောင်သုံးမကြောက်ဘူးပြောမှာပဲအဲ့ဒါတော့ guys were saying that maybe they should bring in Simple instead of မနေ့ကအထားစားတော့မလဲ MVP ကြည့်ပြီ MVP ကနေမှာအချင်းနေပြီလို့ဂျေကမြင်ရတယ်လက်ထိုးတာအဖြစ်ပဲဂျေကလက်ထိုးချက်ကြီးဖြတ်ပြီးတော့ကဲဒီချက် MVP ကတော့ဂျေကိုပြပါတယ်ချစ်ဆုံးတော့ကဲဆိုအိတ်ပါမယ်ကျွန်တော်မှာ post မှာပါ edit ပြီးတော့ဂျေချက် MVP တင်ပေးလိုက်ပါပြီနော်ချက် TV MVP ပဲကျွန်တော်တို့နည်းနည်းလေးကြာတတ်တာပဲအဲ့ဒီဗီဒီယိုကြီးရပဲထင်ပါတယ်အဲ့ဒါနောက်ကဟာတလေမတူတဲ့ပေမဲ့တူတာတော့ဟိုပါဖြစ်ပါတယ်ဘာဒေးချာ MVP တွေ့လားကြီးရပဲတွေ့လားကဲ MVP ကြည့်လိုက်အဝါကြီး MVP. It's JL. အားရပွဲခံတာကဲလက်ထိုးတာတို့ချက်တွေသုံးကြရချက်နေစီဒီမှာသုံးဆမ်းပြန်ဖင်အားပြန်ပြီ You could be here forever doing that with this crowd, but a hard-fought event. ကဲ What's your feeling now standing here with ဘယ်မှာအားလုံးပဲကျေးဇူးများတင်ပါတယ်လာကြည့်ပေးလို့မနေ့မိုးလင်းတဲ့ဒီဂျီလီချန်လေးပါတယ်ကိုရှောက်သီးတော့4နိုင်လည်းထိုးပြီးဖြစ်တဲ့အတွက်အကြဆိုတက်တာပါမာသာကြီးတွေမနေ့တမျိုးတဲ့ပြီးပါတော့ကျေးဇူးများတင်ပါတယ်ကိုမသမီတာ And for you, first map didn't look too good at the beginning, yet you still stayed mentally strong. What did you tell yourself to make sure you could come back and do what the team needed you to do? Just do your job. That's it. Don't think about your stats. You played well or bad. We won the map, so it doesn't matter. I had my team behind me. အဲ့တော့မိမအေးရမယ် Nothing really to think about. We just focus on the next one. ပေါ်တော့ဟာဒါ Congratulations, guys. ဒါခုန One more time, our DHL MVP.